ာဖြစ်တဲ့အတွက်ဧည့်သည်တို့များအနေဖြင့်နေရာယူပေးကြပါရန်လေးစားစွာပန်ချာအပ်ပါတယ်ရှင်ကျောင်းလာကြတဲ့ဧည့်သည်တို့များအားလုံးမင်္ဂလာပါလို့နှုတ်ခွန်းဆက်ပါစေရှင်။ကျွန်မဖူမြတ်သွေပါ။ ISP မြန်မာရဲ့ Media Project Manager ဖြစ်ပါတယ်။ကျွန်မတို့ဘွဲကိုအခုလိုမျိုးလူချင်းမင်းတို့ရဲ့အားလက်ရက်ကိုအချိန်ပေးပြီးတော့တက်ရောက်လာပေးတဲ့အတွက်ကြောင့်မလို့ကျေးဇူးတူပင်တင်ရှိပါတယ်ရှင်။ကျွန်မတို့ရဲ့ရောမင်းကြီးစီရဲ့စကားဝိုင်းဆွေးနွေးပွဲကို DVB Facebook Page ကနေပြီးတော့ပုံမှန်အတိုင်းပဲ Live ကိုထုတ်လွှင့်ပြသသွားမှာဖြစ်ပါတယ်။အဲ့တော့ကြောင့်မို့လို့ဧည့်သည်တို့များအနေဖြင့်ကျမတို့စကားဝိုင်းဆွေးနွေးပွဲကို live ထုတ်လွှင့်ခြင်းများမပြုလုပ်ပေးပါရန်နှင့်လူချင်းမင်းတို့၏ mobile phone များအားလုံးကို silent mode သို့မဟုတ် vibrator mode သို့ပြောင်းချပေးပါရန်လေးစားစွာပန်ချာအပ်ပါတယ်ရှင်ဒီကနေ့ Novotel Hotel ရန်ကုန်ဘောရုံးမှာကျင်းပတဲ့ ISB မြန်မာရဲ့ရောမင်းကြီးစရဲ့စကားဝိုင်းဆွေးနွေးပွဲ Leadership in Times of Crisis အကြအတဲအတွင်းမှခေါင်းဆောင်မှုအခမ်းအနားအစီအစဉ်များကိုဖတ်ကြားပေးပါမယ်ရှင်ပထမအဆုံးအနေဖြင့်ရောမင်းကြီးစရဲ့စကားဝိုင်းဆွေးနွေးပွဲအခမ်းအနားအစီအစဉ်စတင်ခြင်းLeadership in times of crisis အကြတဲ့အတွင်းမှာကောင်းဆောင်မှုစကားဝိုင်းဆွေးနွေးပွဲတွင်ပါဝင်မိသူများကိုဖိတ်ခေါ်ခြင်းပထမပိုင်းဆွေးနွေးပွဲစတင်ခြင်းကြွရောက်လာကြသည့်အပိတ်သက်များကိုအစားအသောက်များဖြင့်အခန့်ကျွမွေခြင်းဒုတိယပိုင်းဆွေးနွေးပွဲစတင်ခြင်းတတိယပိုင်းဆွေးနွေးပွဲစတင်ခြင်းနှင့်တစ်ချိန်တည်းမှာပဲမိဂုံးမေးမြန်းခြင်းနှင့်ပြန်လည်ဆွေးနွေးခြင်းကဏ္ဍကိုထည့်သွင်းပေးထားပါရစေမိဂုံးမေးမြန်းရမှာ15မိနစ်စာမိကွန်းမိခွင့်ကျမတို့ပေးထားပါတယ်။ဒါကတော့အပိတ်သက်များထဲမှာမိကွန်းမေးချင်တဲ့သူများရှိရင်ကျမတို့ကျမခုမက်တရက်နေတဲ့နေရာရဲ့ဂျီဘက်အကြောင်းရင်မှာကျမတို့မိုက်ကိုနှစ်နေရာစီစဉ်ထားပါတယ်။အဲ့နေရာကိုထွက်လာပြီးတော့မိကွန်းမေးပေးရမှာဖြစ်ပါတယ်။ပြီးတော့ကျမတို့အဝင်ဝက်ရဂျစ်တာလုပ်နေတဲ့အချိန်မှာလည်းမိကွန်းစာရွက်လေးတွေဝေပေးတာကိုလူချင်းမင်းတို့သတိထားမိမယ်လို့ထင်ပါတယ်။ဒါကတော့အပြင်ဘက်ကိုထွက်ပြီးတော့မေကွန်းမမေ့ခြင်းနဲ့လူချင်းမင်းများအနေနဲ့အဆင်ပြေအောင်လို့ရယ်နောက်တစ်ခုကမေကွန်းတချို့တွေကတူတတ်ပါတယ်မေ့ခြင်းနဲ့ idea တွေသိခြင်းနဲ့အကြောင်းအရာတွေတူသွားတဲ့အခါမှာလည်းမေကွန်းတွေတူတတ်ပါတယ်အဲ့အတွက်ကြောင့်မို့လို့တူညီတဲ့မေကွန်းတွေကိုလည်းကျမတို့အနေနဲ့ပုံထုတ်ပြီးတော့ပြန်လည်ပြီးတော့ဆွေးနွေးပွဲမှာမေးပေးဖို့အဆင်ပြေနိုင်ဖို့အတွက်မေကွန်းစာရွက်လေးတွေဝေပေးထားဖြစ်ပါတယ်အဲ့ဒီမေကွန်းစာရွက်လေးတွေကိုတော့ကျမ tea break ပြီးရင်ဒုတိယပိုင်းဆက်ဆက်ခြင်းမှာပြန်လဲကောက်ယူပါမယ်ရှင်တတိယပိုင်းဆွေးနွေးပွဲနဲ့မိကုံမေးမြန်းခြင်းပြီးဆုံးသွားပြီဆိုရင်တော့ကျမတို့ရောမင်းကြီးစီရဲ့စကားပိုင်းဆွေးနွေးပွဲအစီအစဉ်ခန်းနာပြီးဆုံးမှာဖြစ်ပါတယ်အဲ့အတွက်ကြောင့်မို့လို့ယခုချိန်ကနေစတင်ပြီးတော့ Leadership in Times of Crisis အချက်အသေးအတွင်းမှခေါင်းဆောင်မှုရောမင်းကြီးစီရဲ့စကားပိုင်းဆွေးနွေးပွဲအခမ်းအနားစတင်လိုက်ပါပြီရှင်ရောမင်းကြီးစီရဲ့စကားဝိုင်းဆွေးနွေးပွဲ Tokyo စီစဉ်ကိုမြမမဟာဗျူဟာနဲ့မူဝါဒလေးလာရေး Institute ISP မြန်မာကမကြခင်မှာထုတ်လွှင့်ဖို့စီစဉ်ထားပါတယ်။မြမလူပေါင်းရဲ့အာသာချက်၊အားနည်းချက်၊တန်ဖိုးထားမှုတွေကဘာတွေပါလဲ။ခေတ်ပြင်အမြင်နဲ့ကြည်ကြပါမယ်။နိုင်ငံရဲ့အနာဂတ်မျှော်မြင်ချက်တွေကိုသက်ဆိုင်ရာကဏ္ဍအသီးသီးကပညာရှင်တွေလက်တွေ့အားထုတ်ဆောင်ရွက်နေကြသူတွေကမြမလူပေါင်းရဲ့ယဉ်ကျေးမှု၊ဓလေ့ထုံးတမ်း၊တန်ဖိုးထားမှုတွေနဲ့ပြဿနာတွေကိုဆက်စစ်သုံးသပ်ရင်းနိုင်ငံတိဆောက်ရေးမှာအထောက်အကူဖြစ်စေဖို့ဆွေးနွေးပြောဆိုကြပါမယ်။ရောမင်းကြီးစီရဲ့လို့ဆိုရမှာရောမင်းကြီးဆိုတာကရောအထွေးဝင်ဥပုလိုင်းကိုရည်ညွှန်းပါတယ်။ရောမင်းကြီးဟာအာဏာရှိသူဘုရင်ကို
ုတ်တိုင်းမှန်ရာမထောက်မညာပြောဆိုရတဲ့တတိရှိသူကိုချင်းသိခါနဲ့ဂုံရီချက်မြက်သူခေပြင်းအမြင့်ထက်တန်သူတူလည်းဖြစ်ပါတယ်။ဇယက်ဆိုတာကတော့ရဲရဲရွာရဲကိစ္စတွေကိုလက်ဖက်ရည်ချမ်းဝိုင်းဖွဲ့ဒုတိုက်ဆွေးနွေးနိုင်တဲ့နေရာပါ။စီစဉ်ရကျမတို့ရောမင်းကြီးရဲ့စကားဝိုင်းဆွေးနွေးပွဲစတင်ဖို့အတွက်ပါဝင်ဆွေးနွေးမဲ့သူများကိုဖိတ်ခေါ်ပါရစေရှင်။ပထမဦးစွာပဲခူးတိုင်းဝေလူဝန်ကျောင်းတိုင်းပန်းပြိုလက်ဖုံးတော်ကြီးတင်ပညာရေးပရာဟိတာကျောင်းရဲ့ကျောင်းအုပ်ဆရာတော်ဖြစ်ပြီးတော့ဆရာတော်ဟာလူမှုရေးကလေးငယ်များပညာရေးဒေတာဖွံ့ဖြိုးရေးတဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးနဲ့ဘာသာပေါင်းစုံချစ်ကြည်ရေးကိစ္စများမှာလည်းလှူဆောင်လျက်ရှိပါတယ်။Shalom Foundation နဲ့ CTNH Center for Diversity and National Harmony အဖွဲ့အစည်းများမှလည်းဗုတ်အဖွဲ့ဝင်ဒါရိုက်တာဖြစ်ပါတယ်။အဲ့ဒီကြောင့်မို့လို့ကျမတို့ရဲ့လေစာချစ်ခင်အပါသောဆရာတော်ဒေါက်တာအရှင်ပညောဘာသာတတမဇောတိကတစားဓမ္မစရိယာ MA PhD ဆရာတော်ဖျားဝါဆွေးနွေးပွဲမှာပါဝင်ဆွေးနွေးပေးပါရန်လေးစားစွာဖြင့်ပင်ဆောင်လျှောက်ထားအပ်ပါရဲ့ဗျာ ကျမတို့အခုတစ်ခါအကြက်တဲအတွင်းမှခေါင်းဆောင်မှု Leadership in times of crisis စကားဝိုင်းဆွေးနွေးပွဲအတွက် video message ပြောပေးထားတယ်။ဒေါက်တာစင်တီယာမောင်ကတော့ထိုင်းနိုင်ငံမဲဆောက်မြို့မှာရှိတဲ့မဲဒေါ်စီကန်ကိုစတင်တည်ထောင်သူဖြစ်ပြီးသူ့ရဲ့လူမျိုးလုပ်ငန်းများကြောင့်အရှိတောင်အာရှရဲ့ Ramen Magsaysay Award ရရွာကောင်းဆောင်မှုဆု2003ခုနှစ်ကအဲ့ဒီဆုပါဝင်မှနိုင်ငံတကာကနေပြီးတော့ဆုတစ်စိတ်များစွာကိုရရှိခဲ့တဲ့သူဖြစ်ပါတယ်။တိုင်းတော်ဝင်မိသားစုကချီးမြှင့်တဲ့လူမှုရေးထူးချွန်စုများလည်းရရှိခဲ့ပါတယ်။2003ခုနှစ် Times Magazine ကအာရှသူရဲကောင်းများ Asian Hero စီးရင်မှာပါဝင်ရေးချေခြင်းခံရပါတယ်။ဆီယမားကမဲဆောက်မှာရှိတဲ့ဒုက္ခသည်များရွှေပြောင်းလူလူများအတွက်ကျန်းမာရေးစီမံကိန်းတွေကိုလည်းဦးဆောင်ပေးနေပါတယ်။စစ်ပြေးစစ်ရှောင်ပြည်တွင်းဒုက္ခသည်တွေအတွက်လည်းကြောပွေအိတ်ဆေးမှုများအစီအစဉ်ကိုဆောင်ရွက်ပေးနေပါတယ်။မဲတော်စည်းကမ်းမှာတစ်နှစ်ကိုလာရောက်ပြသတဲ့အချိန်ရေတသိန်းတသောင်းကျော်ရှိပြီးတော့အဲ့ဒီလူနာတဝက်နီးပါးကမြန်မာနိုင်ငံကနေလာရောက်ကူတာမှုခံယူသူတွေများပါတယ်ရှင်။ဆီယမားရဲ့ video message ကိုတော့ကျမတို့ဆွေးနွေးပွဲမှာပါဝင်တဲ့သူတွေအကုန်လုံးဖိတ်ခေါ်ပြီးတဲ့အခါကျရင်ကျွန်မဖွင့်ပြပေးပါမယ်ရှင်။ယခုတစ်ခါမှာတော့နယ်စပ်ရေးရာဝန်ကြီးဌာနဒုဝန်ကြီးဟောင်းနဲ့ရခိုင်ပြည်နယ်ဝန်ကြီးချုပ်ဟောင်းဖြစ်ပြီးတော့2012ခုနှစ်မှာနယ်စပ်ရေးရာဒုဝန်ကြီးနဲ့ရခိုင်ပြည်နယ်တည်ငြိမ်ရေးနဲ့ဖွံ့ဖြိုးတိုးတက်ရေးဗဟိုကော်မတီအတွင်းမှုဖြစ်တာဝန်ယူခဲ့ပါတယ်။အဲဒီကနေပြီးတော့2013ခုနှစ်မှာရခိုင်ပြည်နယ်ဝန်ကြီးချုပ်တာဝန်ကိုလည်းချက်မှန်းယူခဲ့ပါတယ်။မြမတက်မတော်မှတင်ကဟပွဲတစိမ့်နဲ့နိုင်ငံတော်ကချီးမြှင့်တဲ့ဇေယကျော်ချင်ပွဲတစိမ့်များကိုချီးမြှင့်ခြင်းခံရပါတယ်။ယခုခါမှလည်းရခိုင်ပြည်နယ်လွှတ်တော်ကိုယ်စားလှယ်တိုင်းရင်းသားရေးရာကော်မတီဥက္ကဋ္ဌအဖြစ်ဆောင်ရွက်လျက်ရှိတဲ့အငိမ့်စားဘိုလ်ချုပ်ဦးမမောင်အောင်ကိုဆွေးနွေးပွဲမှာပါဝင်ဖို့အတွက်ဖိတ်ခေါ်ပါစေရှင်။ခုဆက်လက်ပြီးတော့မွန်ပြည်နယ်လွှတ်တော်ကိုယ်စားလှယ်မွန်ပြည်နယ်လွှတ်တော်ဥပဒေပြုရေးကော်မတီဥက္ကဋ္ဌနဲ့အမျိုးသမီးနဲ့ကလေးတငယ်အခွင့်အရေးဆိုင်ရာကော်မတီဥက္ကဋ္ဌလည်းဖြစ်တဲ့ဒေါ်ခိုင်ခိုင်လေးကိုဆွေးနွေးပွဲမှာပါဝင်ဖို့အတွက်ဖိတ်ခေါ်ပါရစေရှင်ခုတ်ခါမှာတော့ထင်ရှားတဲ့88ကျောင်းသားလှူရှားမှုခေါင်းဆောင်ဖြစ်ပြီးတော့
ပြည်သူပါတီကိုတည်ထောင်ဖို့ကြိုးပမ်းနေသူတဦးဖြစ်တဲ့ဦးကိုကိုကြီးကိုကျမတို့ဆွေးနွေးပွဲမှာပါဝင်ဖို့ဖိတ်ခေါ်ပါရစေရှင်ခုဆက်လက်ပြီးတော့မူလကနည်းပညာတပါးတူဖြစ်ပေမဲ့လည်းအခုတခါမှညံကြီးရှန်ကော်ဖီ Genius Shan Highlands Coffee နဲ့အောင်မြင်နေတဲ့လုပ်ငန်းရှင်တူဖြစ်တဲ့မျိုးစေးမှသည် Coffee Quest သို့ Seed to Cup ဆိုတဲ့ Coffee တောက်သုံးမှု Platform တစ်ခုကိုမိတ်ဆက်ပေးခဲ့သူတူလည်းဖြစ်ပြီးတော့ဒီလုပ်ငန်းကိုမျှဝေတဲ့စီးပွားရေး Share Community Economy လို့လည်းဒီ Platform တစ်ခုကိုစတင်မိတ်ဆက်ခဲ့တဲ့TrustLink Company Limited ရဲ့ Technical Director တူဖြစ်တဲ့ဦးငွေထွန်းကိုကျွန်မတို့ဆွေးနွေးပွဲမှာပါဝင်ဖို့ဖိတ်ခေါ်ပါစေရှင်ဆက်လက်ပြီးတော့ထင်ရှားတဲ့အမျိုးသမီးစာရေးဆရာမဖြစ်ပြီးတော့ Pan International အဖွဲ့ရဲ့ Board Director အဖွဲ့ဝင်တူဖြစ်တဲ့ဆရာမမတ်တီရာစန်းချောင်းကိုကျွန်မတို့ဆွေးနွေးပွဲမှာပါဝင်ဖို့ဖိတ်ခေါ်ပါစေရှင်ခုထံထင်ရှားတဲ့ဆရာဝန်လူငယ်စာရေးဆရာဖြစ်ပြီးလူငယ်အမျိုးသမီးလူမှုရေးကျန်းမာရေးနဲ့ခေါင်းဆောင်မှုဆိုင်ရာစတဲ့စောင်းပါများစွာကိုရေးသားနေတဲ့ဒေါက်တာဖြိုတီဟာကိုကျမတို့ဆွေးနွေးပွဲမှာပါဝင်ဖို့ဖိတ်ခေါ်ပါရစေရှင်ခုတခါမှာတော့ထင်ရှားတဲ့ဇာတပင်ပညာရှင်ဖြစ်ပြီးမြန်မာနိုင်ငံတပင်အစည်းအရုံးဗဟိုရဲ့ဥက္ကဋ္ဌဖြစ်တဲ့ပြည်သူချစ်တော်ကြော်ကြားတဲ့အနုပညာရှင်ကုဖိုးချစ်ကိုကျမတို့ဆွေးနွေးပွဲမှာပါဝင်ဖို့ဖိတ်ခေါ်ပါစေရှင်အခုဆက်လက်ပြီးတော့ကျမတို့ ISP မြန်မာရဲ့Communication Department Director ဖြစ်တဲ့ဦးအောင်သူငင်းကိုကျမတို့အကြက်တဲတွင်းမှခေါင်းဆောင်မှု Leadership in Times of Crisis ရောမီဂျီစီရဲ့စကားဝိုင်းဆွေးနွေးပွဲမှာ Moderator အဖြစ်ပါဝင်ဆောင်ရွက်ပေးဖို့ဖိတ်ခေါ်ပါရစေရှင်အဲ့ဒါရောများရှင်အခုဆိုရင်ကျမတို့ဖိတ်ကြားထားတဲ့ဆွေးနွေးပွဲမှာပါဝင်မဲ့အဲ့ဒါရောနဲ့ပုဂ္ဂိုလ်များအကုန်လုံးစုံလင်စွာတက်ရောက်လာပါဖြစ်တဲ့အတွက်ကြောင့်မို့လို့ကျမတို့ဆွေးနွေးပွဲရဲ့ပထမပိုင်းအစီအစဉ်ကိုစတင်လိုက်ပါပြီရှင်အလုံးမင်္ဂလာပါကျွန်တော်တို့ရောမင်းကြီးစရာဆွေးနွေးပွဲစကားဝိုင်းကိုကျူးဇူးပါတယ်ကျွန်တော်အနေနဲ့ပထမဆုံးဒီဆွေးနွေးပွဲကိုဒီ moderator အဖြစ်တာဝန်ယူဆောင်ရွက်ပေးသွားမှာဖြစ်ပါတယ်ဆိုတော့ဒီပိုင်းနဲ့ထဲမှာပဲကျွန်တော်အနေနဲ့မိနစ်အနည်းငယ်ယူပြီးတော့ကျွန်တော်တို့ဒီဆွေးနွေးပွဲရဲ့ဒီသဘောလေးပေါ့နော်ဒါကိုလည်းကျွန်တော်မိတ်ဆက်ကြေညာပေးမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ပြီးခဲ့တဲ့လကရောမင်းကြီးစရဆွေးနွေးပွဲပထမအမှုဆုံးစကားဝိုင်းကိုစတင်ခဲ့ပါတယ်အဲ့တော့မြန်မာနိုင်ငံအနာဂတ်2050ဆိုတဲ့ကောင်းဆုံးတော့အဲ့လိုဆွေးနွေးတဲ့အချိန်မှာကျွန်တော်တို့အနေနဲ့ဒီတုံ့ပြန်ချက်တွေရရှိပါတယ်ဆိုတော့ဒီတုံ့ပြန်ချက်တွေထဲမှာအလွန်ကျူးထောက်ခံတဲ့လူတွေရှိသလိုအလွန်ကျူးကျွန်တော်တို့ကန့်ကွက်တဲ့လူတွေလည်းတွေ့ရပါတယ်ဆိုတော့ဒီနေရာမှာကျွန်တော်အနေနဲ့ဒီမိတ်ကွန်မိတ်ကွန်ဟုတ်ကျွန်တော်အနေနဲ့ message ပေးဖို့ရှိလာပါတယ်ဆိုတော့အဲ့ဒါတခုကတော့ကျွန်တော်တို့ဒီရောမင်းကြီးစကားဝိုင်းကအယူအဆမျိုးစုံရှိတဲ့လူတွေကိုပေါင်းစည်းထားတာဖြစ်ပါတယ် diversity လို့ခေါ်တဲ့မတူကွဲပြားတဲ့အယူအဆပေါင်းစုံကိုကျွန်တော်တို့တင်ပြဖို့ကြိုးစားတာဖြစ်ပါတယ်အဲ့လိုကြိုးစားတဲ့အခါမှာကျွန်တော်မြစ်တာရက်ခံကျင်တာကတော့ကို့အခံနဲ့လာပြီးတော့နားထောင်တဲ့ပုံစံမျိုးမဖြစ်စေချင်ပါဘူးကို့အခံနဲ့မတူတဲ့အခါမှာငါနဲ့မတူငါရံသူဆိုတဲ့အမြင်မျိုးဖြစ်တတ်ပါတယ်ဆိုတော့အဲ့လိုမျိုးဖြစ်လို့ရှိရင်ကျန်းမာရေးစီးခိုက်ပါလိမ့်မယ်ဆိုတော့အဲ့တော့ဒီလိုအမြင်မျိုးနဲ့လာနားထောင်တာမျိုးမဖြစ်ဖို့လဲကျွန်တော်တို့မြစ်တာရက်ခံပါတယ်အဲ့တော့နောက်တစ်ခုကတော့ကျွန်တော်တို့ကိုအလွန်ကျူးထောက်ခံနေတဲ့သူတွေရှိပါတယ်ဆိုတော့အဲ့တော့အလွန်ကျူးထောက်ခံနေတဲ့သူတွေကလည်းကျွန်တော်တို့ပြောချင်တာကတော့ဒီရောမင်းကြီးစကားဝိုင်းကကျွန်တော်တို့96ပါးယောဂပြအောင်အပြည့်ထုတ်ပေးနိုင်တဲ့စကားဝိုင်းမဟုတ်ပါဘူးဆိုတော့ကျွန်တော်တို့ကဒါဆွေးနွေးညှင်းခုန်စရာကိစ္စတွေကိုကျွန်တော်တို့ထောက်ပြတာဖြစ်ပါတယ်ထောက်ပြတဲ့အခါမှာ
နောက်ပိုင်းမှာဒီအယူအဆတွေကစိတ်ဝင်စားစရာဖြစ်လို့ရှိရင်ကျွန်တော်တို့အားလုံးကိုယ့်ဘာသာကိုယ့်နည်းနဲ့ဆက်ပြီးတော့အပြေထုတ်ကြဖို့ဖြစ်ပါတယ်ဆိုတော့အဖွဲ့အစည်းပေါင်းစုံကလည်းဒီဆွေးနွေးစရာရှိတဲ့ပြဿနာတွေကိုဆက်လက်လုပ်ကြဖို့ကျွန်တော်တို့ဖိတ်ခေါ်ပါတယ်ဆိုတော့အဲ့ဒီနေရာမှာတော့ကျွန်တော်တို့ကဟိုအစောပိုင်းမှာကျွန်တော်တို့ပြောခဲ့ပါတယ်ဒီရောမင်းကြီးစရာစကားဝိုင်းကကျွန်တော်တို့ပို့ပြီးတော့ debate တွေဖြစ်လာအောင်ပို့ပြီးတော့ဆွေးနွေးညှိနှိုင်းမှုတွေဖြစ်လာအောင်ပဲဖြစ်ပါတယ်ကျွန်တော်တို့ကအပြေထုတ်ပေးဖို့ရည်ရတာမဟုတ်ပါဘူးအဲ့တော့ကျွန်တော်တို့ဒီဝေထားတဲ့ဒီလက်ကမ်းစာဆောင်လေးတွေမှာဖော်ပြထားတဲ့ကျွန်တော်တို့ဇာတ်လမ်းတစ်ခုလည်းရှိပါတယ်အဲ့ဒါကတော့သခင်ဘသောကပြောခဲ့ဘူးတဲ့အနေထားပါဆိုလိုတာကတော့လူတိုင်းဟာခေါင်းဆောင်ပါအဲ့တော့လူတိုင်းဟာကိုယ့်ပြဿနာကိုကိုယ်သိပါတယ်ကိုယ့်ပြဿနာကိုကိုယ်ဖြေရှင်းရပါလိမ့်မယ်ဆိုတော့အဲ့တော့ကျွန်တော်တို့ရည်ရွယ်တာကလည်းကျွန်တော်တို့ကအပြေထုတ်ပေးဖို့မဟုတ်ပါဘူးလူတိုင်းကကိုယ့်ပြဿနာကိုကိုယ်ဆက်ရှင်းနိုင်ဖို့ရည်ရွယ်တာပဲဖြစ်ပါတယ်ဆိုတော့အဲ့ဒီအနေထားမှာတော့ကျွန်တော်တို့ထပ်ပြောချင်တာကတော့ကျွန်တော်တို့ကဂိုင်းတူရာလူစုပြီးတော့ကျွန်တော်တို့ကိုပြောကြတဲ့ကိစ္စမဟုတ်ပါဘူးမတူကွဲပြားတဲ့အယူဆပေါင်းစုံပါမယ်ဆိုတာလေလက်ခံဖို့ဒါပရိသတ်တွေကိုကျွန်တော်ပထမအဦးဆုံးမေတ္တာရပ်ခံခြင်းပါတယ်အဲ့တော့နောက်တစ်ခုကတော့ကျွန်တော်တို့ဒီအခုဆွေးနွေးပွဲရဲ့ခေါင်းစဉ်ဖြစ်ပါတယ်အချက်အတွင်းမှခေါင်းဆောင်မှုဖြစ်ပါတယ်ဆိုတော့ဒီဥစ္စာမှာကျွန်တော်တို့ပထမအဦးဆုံးအချက်တဲဆိုတာဘာလဲပေါ့ဆိုတော့ဒါကိုကျွန်တော်တို့အဓိပ္ပာယ်ဖွင့်ခြင်းပါတယ်အချက်တဲလို့ဆိုတဲ့နေရာမှာကျွန်တော်တို့ဒီပညာရှင်တွေဘက်ကအဓိပ္ပာယ်ဖွင့်တာကဒီအခြေအနေ၃ရက်နဲ့ပြည့်စုံရမယ်လို့ဆိုပါတယ်အဲ့တော့ပထမတစ်ခုကကျွန်တော်တို့ချင်းချောက်မှုမြင့်မြင့်မားမားရှိနေရတဲ့အခြေအနေမျိုးဖြစ်နိုင်ပါတယ်နောက်တစ်ခုကတော့အရေးပေါ်အခြေအနေဆိုတဲ့အနေအထားမျိုးဖြစ်နိုင်ပါတယ်ဆိုတော့အဲ့ဒီအနေအထားမှာကျွန်တော်တို့မိတ်ဆွေကိုမင်းစင်ခဏခဏပြောပါတယ်ရင်ဝလှန်ဆူငယ်ရိတ်မီးလောင်ဆိုတဲ့အခြေအနေမျိုးပေါ့ဆိုတော့အဲ့တော့ဒီလိုအခြေအနေမျိုးကကျွန်တော်တို့အချက်တဲအခြေအနေလို့ဆိုနိုင်ပါတယ်တတိယချက်ကတော့ကျွန်တော်တို့ net shine နဲ့မရေရာမသေးချာမှုတွေနဲ့လည်းပြည်နေပါတယ်ဆိုတော့ဒီလိုအခြေအနေမျိုးကိုကျွန်တော်တို့ကအကြက်တဲလို့ဖွင့်နေတာပါအဲ့တော့ဒီအကြက်တဲဆိုတဲ့နေရာမှာနေရာပေါင်းစုံမှာရှိနိုင်ပါတယ်စီးပွားရေးလုပ်ငန်းကဏ္ဍမှာရှိနိုင်တယ်လူမှုရေးကဏ္ဍမှာရှိနိုင်တယ်နိုင်ငံရေးကဏ္ဍမှာရှိနိုင်ပါတယ်ဆိုတော့အဲ့တော့ခေါင်းဆောင်တွေကဒီအကြက်တဲကိုဖြည့်ရှင်းနိုင်ဖို့ကျွန်တော်တို့နီလန်ပေါင်းစုံနဲ့စူးစမ်းကြရပါတယ်အဲ့တော့နီလန်ပေါင်းစုံနဲ့စူးစမ်းတဲ့အခါမှာဒီအကြက်တဲအတွက်ခေါင်းဆောင်တွေကဘာလုပ်ရလဲဆိုတော့ကြိုတင်ကာကွယ်မှုတွေလုပ်ကြရပါတယ်နောက်တစ်ခါကျတော့အစဉ်စစ်ရင်ဆိုင်နိုင်ဖို့ပြင်ကြရပါတယ်အကြက်တဲတကယ်လက်တွေ့ကြုံလာရင်တုတ်ပြန်မှုစူးစမ်းကြရပါတယ်အဲ့ဒါပြီးတဲ့နောက်ပိုင်းမှာလည်းကျွန်တော်တို့ပြန်လည်တည်ဆောက်ရေးလုပ်ငန်းတွေလုပ်ကြတာတွေရှိပါတယ်ဆိုတော့ဒါတွေကဒီအကြက်တဲကိုခေါင်းဆောင်မှုစူးစမ်းကြရတဲ့အနေအထားဖြစ်ပါတယ်အဲ့တော့အကြက်တဲလို့ပြောလို့ရှိရင်ပဲကျွန်တော်တို့ကအကြက်တဲနဲ့တပြိုင်တည်းထဲမှာပဲအခွင့်အလမ်းဆိုတာကဖြစ်လာပါတယ်ဒီအကြက်တဲကကျွန်တော်တို့ကအပြောင်းလဲတစ်ခုကိုတွန်းပို့လိုက်တဲ့ဟာလည်းဖြစ်နိုင်တယ်ဒီအကြက်တဲကကျွန်တော်တို့က anotheroption လို့ခေါ်တဲ့ကျွန်တော်တို့နောက်ထပ်မူဝါဒတစ်ခုကိုရေးဆွဲပြထမ်းဖို့အခြေအနေမျိုးလည်းဖြစ်လာနိုင်ပါတယ်ဆိုတော့ဒါကအကြက်တဲဘက်ကပေးလာတဲ့အခွင့်အလမ်းတွေဖြစ်ပါတယ်ဆိုတော့ဒီအနေအထားမှာကျွန်တော်တို့ wake up call လို့ခေါ်နိုင်ပါတယ်ကျွန်တော်တို့မှာပုံမှန်အနေအထားနဲ့သွားနေတာလားတစ်ချိန်ချိန်မှာတော့ကျွန်တော်တို့ကိုထတော့လို့ခေါ်တဲ့နှိုးထနိုင်တဲ့သတင်းစကားတွေကျွန်တော်တို့မှာရှိပါတယ်အဲ့တော့ပထမအဦးဆုံးကျွန်တော်တို့သူတည်သနာလောက်ရသလောက်လိလာရသလောက်နိုင်ငံအခြေအနေမှာကျွန်တော်တို့နိုင်ငံရေးဘက်မှာကျွန်တော်တို့အကြက်တဲတွေရှိနေသလားကျွန်တော်တို့ပြောရမယ်ဆိုလို့ရှိရင်ကျွန်တော်တို့နိုင်ငံရေးအကျဉ်းသားကျွန်တော်တို့စီမှာနိုင်ငံရေးလှုပ်ရှားမှုကြောင့်ဖန်ခံရတဲ့လူ245ယောက်ရှိနေပါသေးတယ်ဆိုတော့ဒီအခုဆက်လိုက်မှာပြလာပါတယ်ဆိုတော့နောက်တစ်ခုကကြတော့လွတ်လပ်စွာပြောရေးဆိုခွင့်ကြောင့်အမှုရင်ဆိုင်ရတဲ့သူ144ယောက်ရှိပါတယ်နောက်တစ်ခါသတင်းမီဒီယာသမားတွေအမှုရင်ဆိုင်နေရတဲ့သူ35ယောက်ရှိပါတယ်ဆိုတော့ဒါတွေကကျွန်တော်တို့အတွက်ကသတင်းစကားတွေလာပေါ့နော်ဆိုတော့ဒါတစ်ခုရှိပါတယ်နောက်တစ်ခုကကြတော့ကျွန်တော်တို့စီးပွားရေးကဏ္ဍနဲ့ပတ်သက်တဲ့အကြက်တဲတွေဖြစ်ပါတယ်ဆိုတော့အဲ့ဒါကတော့ကျွန်တော်တို့စီမှာပြောမယ်ဆိုလို့ရှိရင်မြမစီးပွားရေးလွတ်လပ်မှုကတကဘာလုံးမှာလွှမ်းခြုံလိုက်လို့ရှိရင်အဆင့်135မှာသွားရောက်နေပါတယ်နောက်တစ်ခါကြတော့စီးပွားရေးလှုပ်ခင်းလှုပ်ွက်ကောင်းတဲ့အနေအထားမှာလည်းကျွန်တော်တို့181မှာကြာရောက်နေပါတယ်နိုင်ငံပေါင်း190တိုင်းလာတဲ့အထက်မှာပါအဲ့တော့လက်တလောအချင်းတွေကြည့်ရင်ကျွန်တော်တို့ဒေါ်လာဈေးကတရိပ်ရိပ်တက်ပြီးတော့ကျွန်တော်တို့မြန်မာကျပ်ငွေဈေးကကျလာနေတယ်ဆိုတော့ကျွန်တော်တို့နိုင်ငံမှာ2003ကလည်းဘန်အကြက်တဲတွေဖြစ်ခဲ့မှုတွေအစင်လာတွေရှိပါတယ်ဆိုတော့ဒါတွေကရောကျွန်တော်တို့နိုးထဖို့အတွက်သတင်းစကားတွေမဟုတ်ဘူးလားပေါ့ဆိုတော့ဒီလိုမျိုးမြင်မိပါတယ်ဆိုတော့နောက်တစ်ခုကကြတော့ကျွန်တော်တို့သဘာဝပတ်ဝန်းကျင်ပျက်စီးမှုပါအဲ့တော့ကျွန်တော်တို့ယုံမှာသုတေသနလုပ်တဲ့သူတယောက်ကသူတည်သနာလုတ်တဲ့အခါမှာကျွန်တော်တို့နိုင်ငံမှာရေကြီးလွှမ်းမှုက6နှစ်ဇက်တိုင်လောက်နှစ်တိုင်းဖြစ်လာပါတယ်ဆိုတော့ကျွန်တော်တို့ Nagis ဖြစ်တဲ့တက်ကရစ် 2008 မှာကျွန်တော်တို့လူပေါင်း 33,000 ကျော်သေဆုံးရပါတယ်ပျက်စီးဆုံးရှုံးမှုကလည်းအများအပြားရှိပါတယ်တခါ2015
ကျွန်တော်တို့ရေကြီးလွှမ်းမိုးမှုမှာလည်းကျွန်တော်တို့တံတားပေါင်း800ကျော်ကျိုးတယ်နောက်တစ်ခုကကျတော့ကျွန်တော်တို့တိုင်းနယ်ပြည်နယ်12ခုမှာဖြစ်ခဲ့တာတွေရှိပါတယ်အဲ့တော့2019မှာကျွန်တော်တို့ရေကြီးတဲ့ပြဿနာတွေမဟုတ်ဘူးဝက်တုတ်ကွေးရောဂါ swine flu ဒီပြဿနာတွေဖြစ်ခဲ့တယ်2018မှာကျွန်တော်တို့ရေကြီးလွှမ်းမိုးမှုအခုလက်ငင်းကာလမှာကျွန်တော်တို့မြန်မာနိုင်ငံတောင်ပိုင်းဒေသတွေမှာအထူးရှိနေတော့ပါပဲအဲ့တော့ဒါတွေကရောကျွန်တော်တို့အတွက် wake up call ပေါ့နော်ကျွန်တော်တို့နိုးထဖို့အတွက်သတင်းစကားတွေမဟုတ်ဘူးလားပေါ့နောက်တစ်ချက်ရှိပါသေးတယ်အဲ့ဒါကတော့ကျွန်တော်တို့လူမှုရေးဆိုင်ရာပြဿနာတွေပါအဲ့တော့အဲ့ဒီမှာကျွန်တော်တို့မြန်မာနိုင်ငံရေးတပ်ဖွဲ့ရဲ့စည်ရင်းတွေအရကျွန်တော်တို့ကြည့်ပါတယ်အဲ့ဒီမှာအမှုကြီးတွေလို့ခေါ်တဲ့လူသတ်မှုကျွန်တော်တို့2016နဲ့2019ရှင်လိုက်လို့ရှိရင်လူသတ်မှုက1399ဖြစ်လာတယ်တက်လာတယ်နောက်တစ်ခါမရိမှုဒီမှာလည်းခုနမရိမှုအရေးအတွက်ကလည်းဒီနှစ်မှာတက်လာပါတယ်အဲ့တော့ဒါတွေကရောကျွန်တော်တို့အတွက်အရေးကြီးတဲ့အခြေအနေတွေမဟုတ်ဘူးလားပေါ့ဆိုတော့ဒီလိုအခြေအနေမျိုးတွေရှိပါတယ်အဲ့တော့ဒီလိုအနေထားမျိုးမှာကျွန်တော်တို့ဘယ်လိုမျိုးလုပ်ကြမလဲပေါ့နော်ဆိုတော့အဲ့တော့ကျွန်တော်တို့ခေါင်းဆောင်မှုကိစ္စကိုကျွန်တော်တို့စဉ်းစားပါတယ်အဲ့တော့ခေါင်းဆောင်မှုကိစ္စကိုစဉ်းစားတဲ့အခါမှာအကြက်တဲနဲ့ကြုံရတဲ့အခါမှာကျွန်တော်တို့ပြည်သူလူထုတွေဘက်ကခေါင်းဆောင်တွေအပေါ်မှာကျွန်တော်တို့ညွန်မှန်းချက်ကသိကြီးပါတယ်အဲ့ဒါကဘာလဲဆိုတဲ့ခါကျတော့ပထမတစ်ချက်ကကျတော့အရေးအကြက်တဲနဲ့ကြုံလာရင်ခေါင်းဆောင်တွေကကျွန်တော်တို့ကာကွယ်ပေးနိုင်လိမ့်မယ်လုံခြုံအောင်လုပ်ပေးနိုင်လိမ့်မယ်လို့ပြည်သူတွေကမျှော်လင့်ပါတယ်နောက်ဒုတိယတစ်ချက်ကကျတော့ကျွန်တော်တို့အကြက်တဲတွေတွေ့လာတဲ့အခါမှာကျွန်တော်တို့ခေါင်းဆောင်တွေကကျတော့အဆိုးဆုံးအနေထားကိုရင်ဆိုင်မှုပြင်ဆင်ပြီးတော့လုပ်ထားတယ်လို့ပြည်သူအများစုကယုံကြည်ထားကြပါတယ်နောက်တတိယတစ်ချက်ကကျတော့ကျွန်တော်တို့အပြောင်းဒီလိုအကြက်တဲတွေကြုံတဲ့အခါမှာခေါင်းဆောင်တွေကနေပြီးတော့ကြိုတင်ပြီးတော့သတိပေးလိမ့်မယ်လို့ပြည်သူအများစုကယုံလာကြပါတယ်ဆိုတော့နောက်တစ်ခုကကျတော့ကျွန်တော်တို့အကြက်တဲတွေတွေ့တဲ့အခါမှာခေါင်းဆောင်တွေကနေပြီးတော့ clear direction ပေါ့ကျွန်တော်တို့ဘာခေါ်မလဲရှင်းရှင်းလင်းလင်းပြတ်ပြတ်သားသားညွှန်ကြားလိမ့်မယ်လို့ယုံကြည်သားကြပါတယ်နောက်တစ်ခုကကျတော့ဒီလိုအကြက်တဲတွေဖြစ်တဲ့အခါမှာခေါင်းဆောင်တွေဘက်ကနေပြီးတော့ကျွန်တော်တို့ victim လို့ခေါ်တဲ့ကျွန်တော်တို့နစ်နာရတဲ့သူတွေအပေါ်မှာစာနာနားလည်ပြီးတော့လုပ်ပေးလိမ့်မယ်လို့ယူဆလာကြပါတယ်နောက်ဆုံးတစ်ချက်ကျွန်တော်တို့ခေါင်းဆောင်တွေကပြည်သူတွေဒီခုနဖြစ်ခဲ့ပြီးတဲ့ကိစ္စတွေမှာသင်ခန်းစာယူကြလိမ့်မယ်လို့ကျွန်တော်တို့ယူဆထားတတ်ကြပါတယ်ဆိုတော့ဒါပေမဲ့သူတေသနာတွေးရှိချက်တွေအရာပြောရမယ်ဆိုလို့ရှိရင်ဒီလိုအခြေအနေမျိုးမဟုတ်ကြဘူးလို့ဆိုပါတယ်ဆိုတော့အဲ့တော့ဒီလိုအနေအထားမှာကျွန်တော်တို့ဖြစ်စေချင်တဲ့ခေါင်းဆောင်မှုကဘယ်လိုလဲပေါ့ဆိုတော့ဒီလိုအနေအထားမှာကျွန်တော်တို့က smart leadership လို့ခေါ်တဲ့စမှတ်ကြတဲ့ခေါင်းဆောင်မှုမျိုးလိုချင်ပါတယ်ကျွန်တော်တို့ restructuring လို့ခေါ်တဲ့အခြေအနေတွေကျွန်တော်တို့ဖွဲ့စည်းမှုတွေကိုပြန်ပြင်ဖို့လည်းလိုကောင်းလိုပါလိမ့်မယ်နောက်တစ်ခုကကျတော့ကျွန်တော်တို့ champion လို့ခေါ်တဲ့စွန့်ဦးတီထွင်တကယ်စွန့်စားလုပ်ကင်တဲ့သူတွေလည်းလိုပါလိမ့်မယ်ဆိုတော့ဒါတွေကကျွန်တော်တို့ဖြစ်စေချင်တဲ့ခေါင်းဆောင်မှုဖြစ်ပါတယ်အဲ့တော့နောက်တစ်ချက်ကကျွန်တော်တို့ဒီလိုအနေထားမှာပေါ့အကြက်တဲအနေထားမှာခေါင်းဆောင်တွေကတုံ့ပြန်မှုပုံစံနှစ်မျိုးရှိတတ်ပါတယ်တစ်ခုကတော့ containment လို့ခေါ်ပါတယ်ဒီပြဿနာတွေကိုကျွန်တော်တို့ကထိန်းသိမ်းနိုင်အောင်လေးလှုပ်ထားပြီးတော့လုံလာတဲ့အနေထားမျိုးပေါ့အဲပြဿနာတွေကိုဖျားအောက်ထဲမှာလှည့်ဟိုထည့်ပြီးတော့ဖုံးလာတဲ့အနေထားမျိုးပဲဖြစ်ပါတယ်ဆိုတော့အဲ့လိုအနေထားမှာပြဿနာတွေကတော့ထိမ့်သိမ်းထားသလိုလိုရကောင်းရနိုင်ပါတယ်ဆိုတော့ဒါမှမဟုတ်ဘလို့ဖြစ်လာလဲဆိုတဲ့ခါကျတော့ကျွန်တော်တို့မစည်းစင်းတော့ဘဲနဲ့အိုင်နေတဲ့ရေသေးကန်ကြီးလိုဖြစ်သွားနိုင်ပါတယ်ဆိုတော့အဲ့တော့ဒါလိုအခြေအနေမျိုးကိုကျွန်တော်တို့လူလာသလားပေါ့နော်ဆိုတော့အဲ့လိုမှမဟုတ်ဘူးဆိုလို့ရှိရင်တကယ်ကျွန်တော်တို့လူလာတာကပို့ပြီးတော့ဆွေးနွေးတိုင်ပင်မှုရှိတဲ့ပို့ပြီးတော့ရှင်သန်လှုပ်ရှားနေတဲ့ဒီလိုလူအဖွဲ့အစည်းမျိုးပေါ့ဆိုတော့ဒီလိုမျိုးကျွန်တော်တို့လူလာပါတယ်အဲ့တော့ရှင်သန်စည်းစင်းခွင့်ပေးဖို့လဲဒါကျွန်တော်တို့မျှော်လင့်ပါတယ်ဆိုတော့ဒီလိုအနေထားကြောင့်ပဲအခုလိုဆွေးနွေးပွဲဖြစ်လာရတာဖြစ်ပါတယ်အဲ့တော့ဆွေးနွေးပွဲမှာဒီကျွန်တော်တို့ဟိုမစတင်ခင်မှာကျွန်တော်တို့ဒီမှာမတက်ရောက်လာနိုင်တဲ့ဒေါက်တာစင်သီယာမောင်အတွက်ကျွန်တော်တို့သူ့ရဲ့သတင်းစကား message ကိုပထမဆုံးဖွင့်ပြခြင်းပါတယ်အဲ့တော့ဆရာမကတော့ဒေါက်တာစင်သီယာမောင်ကပြောမယ်ဆိုလို့ရှိရင်အာရှတိုက်ရဲ့အော်ကျွန်တော်တို့မြန်မာပြည်ရဲ့ကျွန်တော်တို့ Mother Teresa လို့တောင်တင်စားပြီးပြောကြပါတယ်လူမှုရေးလုပ်ငန်းတွေကိုတေချာလုပ်တယ်နောက်တစ်ခါကျတော့နေဇတ်ဒေသမှာရှိတဲ့သူ့ရဲ့ဈေးကမှာလာပြတဲ့အကျင့်ရေပေါင်းအောင်ဆိုလို့ရှိရင်တစ်နှစ်ကိုတသိန်းကျော်ပါတယ်ဆိုတော့အဲ့ဒါအပြင်မှာသူ့ကလေး400ကျော်လောက်ကိုလည်းဒီစာသင်ကျောင်းကိစ္စတွေနဲ့ကူနေတဲ့ဟာတွေရှိပါတယ်ဆိုတော့ကျန်တဲ့လူမှုရေးကိစ္စတွေမှာလည်းနှစ်30ကျော်မြုပ်နှံပြီးတော့လုပ်ကင်လာတဲ့သူဖြစ်ပါတယ်ဆိုတော့အဲ့တော့ကျေးဇူးပြုပြီးတော့ဆရာမဒေါက်တာစင်သီယာမောင်ရဲ့ message ကိုနားထောင်ပြဖို့မေတ္တာရပ်ခံခြင်းပါတယ်သူလက်ရှိအခြေအနေမှာပေါ့ဒီခိုင်းမြန်မာနေဇတ်မှာရှိတဲ့ရွှေပြောင်းလူတို့ဒုက္ခတဲ့လို့ပြောမယ်ဆိုရင်တော့ဒီအမျိုးအစားတွေကိုကျွန်တော်တို့ခွဲပြီးတော့စဉ်းစားမှဖြစ်ပါတယ်ဒီခိုင်းမြန်မာနယ်စပ်တခြားမှာဒီဒုက္ခတဲ့စခန်းလက်ရှိမှာပို့ဖို့ပေါ့နော်ဒီအဲ့ဒီမှာလူဦးရေ
တိန်ကျော်ရှိရပေါ့နော်ဒီကျမတို့မဲ6ဒေတာပေါ့ထပ်ခရိုင်မှာဆိုရင်တော့ဒုက္ခတဲ့စခန်းသုံးမှုမှာတော့6တိန်ကျော်ရှိတယ်နောက်ဒီတွင်ဒုက္ခတဲ့ပေါ့နော်ဒီဒီတွင်ဒုက္ခတဲ့ဆိုတော့ဒီဒီကရက်ဆက်စုံနဲ့နောက်တရားနေပြီးတော့ဒီရှမ်းနဲ့စတဲ့ကရင်ပြည်နယ်ထဲမှာရှိနေတဲ့ဒီဒီတွင်ဒုက္ခတဲ့စခန်းလေးဆိုတာလည်းရှိတယ်အဲတစ်ချိန်တည်းမှာပဲဒီတချို့အင်ပြန်လို့မရသေးတဲ့ရွှေပြောင်းဒုက္ခတဲ့တွေဆိုတာလည်းရှိနေသေးတယ်ပေါ့နော်ဒီခုရင်းဒေတာအောင်မပြောင်းနိုင်ဘူးတော့တစ်ချိန်တည်းမှာပဲဒီထိုင်းနိုင်ငံမြန်မာဆိုလို့ရှိရင်တော့ဒီမဲဆောက်ဒေတာမှာကျွန်တော်တို့ဦးရေ3ဒိန်းလောက်ရှိပါတယ်အဲဒီဦးရေ3ဒိန်းမှာတော့တရားမဝင်တရားမဝင်ပေါ့နော်အဲ့ဒီထဲမှာတော့ဒီအနည်းဆုံးတော့ကလေးတွေကဒီတက်ဟိုကြောင်းနေနိုင်တဲ့ကလေးအွယ်လို့ပြောမယ်ဆိုရင်တော့20ရာခိုင်နှုန်းကကြောင်းနေနိုင်တဲ့ကလေးအွယ်ဆိုတော့ကျွန်တော်တို့ဦးရေဘူးရသူတည်နာအချက်လက်တွေအနေနဲ့သိရှိနိုင်တယ်ဆိုတော့ကျမတို့ဒီမက်တော်စီကားကိုစပြီးတော့ဒီဆောက်ခဲ့တဲ့အချိန်ကတော့ဒီ1988ကျမနဲ့အတူပေါ့နော်ဒီနေဆက်ဒေတာကိုရောက်ရှိလာတဲ့အကြောင်းသူအကြောင်းသားတွေနောက်တော့ဒီတချို့သောပညာရှင်တွေပေါ့နော်ဒါစုဖွဲ့ပြီးတဲ့အခါကျတော့ဒီကျမရေးလုပ်ငန်းပညာရေးလုပ်ငန်းတွေနောက်တော့ဒီလူမှုဖွံ့ဖြိုးရေးလုပ်ငန်းတွေကိုဟိုတက်တအားနဲ့ပေါ့နော်ဒီဒေတာကတိုင်းရင်းသားတွေနဲ့ပူးပေါင်းပြီးတော့စားတော့ပေါ်ဆောင်တာအခုလက်ရှိရှိပါပဲနော်ဒီကိစ္စတော့ကျမတို့ဉာဏ်စက်ဒေတာမှာတော့ပြောင်းလဲမှုတွေကဟိုဆက်စုပ်တစ်ခုတိုင်းမှာပြောင်းလဲတွေအများကြီးတွေ့ရပါတယ်ဒီကိစ္စတော့ကျမတို့ဟိုပထမဆယ်နှစ်ဆယ်စုနှစ်မှာတော့ကျမတို့ဟိုတိဆောက်ခဲ့တဲ့ကာလမှာတော့အများစုကတော့ကျမတို့ဒီအကြောင်းသားတွေနဲ့ဒီရွှေပြောင်းလူငယ်ဒီပေါ့နော်လူငယ်ဆိုတာကတော့ဟိုလူလက်ပိုင်တွေပေါ့နော်အများဆုံးလည်းကျမတို့ထိတွေ့ဆက်ဆံပြီးတော့ကုသဓာတ်လေးရှိတယ်နောက်ပြန်နှံ့နေပေးတာရှိတယ်အဲသို့တော်လည်းနောက်ထပ်ဆယ်စုနှစ်အဲမှာတော့ဒီမြန်မာနိုင်ငံရဲ့စီးပွားရေးအခြေအနေထိုင်းနိုင်ငံစီးပွားရေးအခြေအနေမှာမူတည်ပြီးတော့နော်ဒီရွှေပြောင်းလူမှုတွေမြန်မာကလေးတွေအမျိုးသမီးတွေများလာတာရှိတယ်လို့နော်တစ်ချိန်တည်းမှာပဲအဲဒီစစ်ပွဲတွေအကြောင်းလည်းဒုက္ခတွေတွေလည်းပိုပြီးတော့များလာတဲ့အခါမှာကြတော့ဒီ1995ခုနှစ်နဲ့တော့ဆက်ပြီးတော့ကျွန်တော်တို့ကပိုပြီးတော့ဟိုစိတ်ခေါ်မှုအသက်တွေတွေ့ရတယ်ပေါ့နော်အထူးသဖြင့်တော့ကျမရေးလုပ်ငန်းမှာကလေးအခွင့်အရေးကပ်ပြီးဆောက်ရှောက်ရေးလုပ်ငန်းတွေပညာရေးလုပ်ငန်းတွေစသဖြင့်ပေါ့နော်ဒီဆောင်ရတဲ့အခါမှာကျမတို့ကဒီကိုအဖွဲ့စီတစ်ဖွဲ့ချင်းတစ်ဖွဲ့ချင်းစီလက်နံပြရာကြည့်ပဲမဟုတ်တော့ဘဲနဲ့ပို့ပြီးတော့ကြေပြန်းနဲ့เนาะဒီချစ်ချစ်ရောက်လဲဖြစ်အောင်ဆိုပြီးတဲ့အခါကျတော့ကျမတို့ဒီသူကေတာတက်လိုက်ဖွဲ့စီထားတဲ့ဒီကိုအဖွဲ့စီလေးအားလုံးပြီးတော့ကျမတို့ဟိုရေရှည်အတွက်လည်းစဉ်းစားရင်းနဲ့တစ်ဖက်ကလည်းအရေးပေါ်အခြေအနေတွေကိုဟိုဖြေရှင်းနိုင်လို့ဆိုပြီးတော့စစ်ဖွဲ့မှုတွေပို့ပြီးတော့ကောင်းလာတယ်ဆိုတော့အဲ့ဒီမှာကျမတို့ခက်ခဲစိတ်ခေါ်ကျလို့ပြောမယ်ဆိုရင်တော့ဒါတရားဝင်မှုတွေနော်တော့ဒီအမြဲတမ်းစုပြောင်းနေထိုင်တဲ့လူကြီးကြားမှာအလုံးလုံးနဲ့အခြေအနေတွေအလိုအပ်တဲ့ဉာဏ်တွေဉာဏ်ပုံတွေကိုကျွန်တော်တို့ဟိုဖြည်းဖြည်းရောင်းနဲ့နော်ဒီရရှိနိုင်တဲ့အခြေအနေတွေရလဲဒါကျွန်တော်တို့ကဒါအမြဲတွေးကြုံရတဲ့စိတ်ခေါ်မှုတွေပါပဲအဲသို့တော်လည်းဒါကျွန်တော်ရဲ့စုဖွဲ့မှုနဲ့ပူးပေါင်းဆောင်ရွက်မှုတွေကလည်းဒီဖိုင်းနိုင်ငံမှာရှိတဲ့တချို့သောအစိုးရအဖွဲ့အစည်းတွေဒါဖြစ်စေနိုင်ငံတကာအမ်ရမုံကြီးဖွဲ့စီပြဖြစ်စီပေါ့နော်ကျွန်တော်တို့ရရှိတဲ့အတွက်ကြောင့်เนาะဒီဒေတာတစ်ခုချင်းစီအတွက်ဖြစ်စီဖွဲ့စီတစ်ခုချင်းစီဖြစ်စီเนาะဒီပို့ပြီးတော့ဟိုကြည်လက်ခံပါတဲ့စုဖွဲ့မှုတွေရလာတယ်လို့တစ်ခါကလည်းဒီရေရှည်အတွက်เนาะပြည်ပြင်ပြောင်းလဲမှုမှာပိုအပ်နေတဲ့ဒီအရာညတာမှုเนาะဒီတစ်ခါကလည်းဒီဟိုအပြန်အလှန်ဆွေးနွေးတိုင်ပင်ပြီးတဲ့အခါမှာကြတော့ကောင်းမွန်တဲ့အုပ်ချုပ်မှုစနစ်တွေပေါ်ပေါက်လာတဲ့ဒီဒီကိချီပြုဖွဲ့စည်းတွေပါဝင်လာအောင်အချိန်ထဲမှာပဲဒီနိုင်ငံကအဖွဲ့အစည်းတွေနဲ့ဖြစ်စီเนาะဒီအစိုးရနဲ့ဖြစ်စီအခုအချိန်ချင်းချာမှဖြစ်စီပေါ့เนาะပူးပေါင်းဆောင်ရွက်တဲ့အခါမှာဒီနေ့တော့ဒီ partnership ဆိုတဲ့အလုပ်ငန်းစဉ်လေးမှာကျွန်တော်တို့ပို့ပြီးတော့အလေးပေးဆောင်ရွက်လာတဲ့အခါကျတော့เนาะဒီအပြန်အလှန်ဒီစားမှုနဲ့เนาะစုပေါင်းပေါင်းဆောင်မှုကိစ္စတွေလည်းကျွန်တော်တို့လေ့ထားပြီးတော့เนาะပို့ပြီးတော့တွေးမြင်ဆောင်ရွက်နိုင်ရပါတယ်เนาะဒီစုဆောင်မှုနဲ့ပတ်သက်လို့ကျွန်တော်တို့အတွေ့အကြုံရပြောရင်တော့ဆိုတော့ဥစ္စာဥဆောင်မှုဆိုတာတော့ဒီစုပေါင်းမှုနဲ့တဲ့အခြေခံပြီးတော့เนาะဒီတောင်းရင်မှုတောင်းခံမှုတွေအများကြီးလောက်ရပါလားเนาะဒီကိုဒီဆောက်ထားတဲ့လူမှုအတိုင်းဝိုင်းလေးမှာဖြစ်စေကိုယ့်အဖွဲ့အစည်းမှာဖြစ်စေပေါ့เนาะဒီစုပေါင်းဥဆောင်မှုဆိုတာကတော့ဒီဟိုထိပ်ပိုင်းကနေပြီးတော့မှဒီအောက်ခြေဝန်ထမ်းအဖြစ်မှာတယောက်နဲ့တယောက်ပြန်လှန်ပြီးစားမှုတွေဖြစ်လေမှုတွေပူပေါင်းပါဝင်မှုတွေဘယ်လောက်ထိကျွန်တော်တို့ဆောင်ဆောင်နိုင်တဲ့ပုံမှာမူတည်တာဖြစ်လို့เนาะဒီကိုထုတ်ထားတဲ့အလုပ်တွေပေါ်မှာတောင်းရင်မှုတောင်းအောင်ခံဖို့ပေါ့เนาะအရေးပေးပိုင်းဆိုင်ရာအရာဖြစ်စီပွင့်နေနေတာမှုအရာဖြစ်စီနောက်တစ်ချိန်တည်းမှာပဲဒီရှိရှိအတွက်เนาะဒီတည်ဆောက်ရမယ်เนาะကျမတို့ရဲ့ဒီပြောင်းလဲချက်တွေအားเนาะဒီတောင်းတမိုးထားမှုတွေအားစံတစ်ခုထဲမှာရှိနေကြသလားဆိုတော့ကျမတို့ဆက်ဆက်မပြတ်လေ့လာသုံးသပ်ပြီးတော့เนาะဒီအားလုံးပါဝင်နိုင်တဲ့
เนาะที่ท่านที่มีเนี่ยผู้ชี้แนะเนาะที่มีเยอะแยะเนาะคือลูกศิษย์เนี่ยผู้ที่ชาวไหนผู้ด้วยจูซาแม่ลงงานศิลป์ขึ้นได้เจ้าถ้าจะมารู้การดูเงี้ยดีด้วยพิเศษเนาะที่การนัดวีมาพิเศษบ่เนาะที่ในงานพิเศษพิเศษเท่าเส้นเส้นแบบเนาะที่เขาชอบผู้ที่ชาวเลยเนาะกูเย่สิ่งเพื่อได้มากูเย่ดูผู้ตายมาเนี่ยมาเนี่ยเลยเนาะแกกว่าบอกที่ชาวไหนผู้ที่ชี้แจงကျွန်တော်အနေနဲ့ဆရာမဒေါက်တာစင်စီယာမောင်ကိုဒီလိုဗီဒီယိုမက်ဆေ့ချ်အတွက်ကျေးဇူးတင်ကြောင်းပြောပြလိုပါလေ။ဆိုတော့ဒုတိယအနေနဲ့ကျွန်တော်အနေနဲ့ဖိတ်ခေါ်ချင်တာကတော့အရှင်ပညောဘာသာကိုဖိတ်ခေါ်ချင်ပါတယ်။အဲ့တော့ကျွန်တော်တို့လူအဖွဲ့စည်းထဲမှာကြည်ကျင်ပြန့်ပြန့်ပြောလာကြတာရှိပါတယ်။လူတွေအကျင့်စရိတ်တာပျက်စီးနေကြပြီလို့ပြောလာတာတွေရှိပါတယ်။လူတွေစာရဏတရားခေါင်းပါလာပြီလို့ပြောလာနေကြတဲ့ပြဿနာတွေရှိပါတယ်။ဆိုတော့တစ်ဖက်မှာလည်းတန်ဃာတွေဘက်ကတန်ဃာအည်အတွက်အင်အားရော့ကျလာတယ်ဆိုတော့ဒီလိုပြဿနာမျိုးတွေပြောတာတွေရှိပါတယ်တချို့ဆိုလို့ရှိရင်အမျိုးဘာသာသာသနာကိုကာကွယ်စောင့်ရှောက်ရမယ်လို့ဒီလောက်ထိဟိုကြွေးကြော်လာကြတာလည်းရှိပါတယ်ဆိုတော့ဒီလိုအနေအထားမှာတပည့်တော်တို့ကောင်းဆိုးကြိုးကြောင်းစီလျော်ပေါ့ဒီလိုစဉ်းစားနိုင်အောင်ဆုံးမသွန်သင်တဲ့ဒီဘာသာရေးရဲ့အခန်းကဏ္ဍအနေနဲ့ဘယ်လိုရှိမလဲပေါ့အရှင်ပညောဘာသာအနေနဲ့ဟိုမိန့်ကြားပေးဖို့တင်လျှောက်ပါတယ်ဗျာဆရာမေးသွားတဲ့အချက်၃ချက်ပထမချက်ကလူများစုအပြင်လူများစုအမြင်မှာလူတွေအကျင့်သီလပြတ်ကုန်ပြီလားဆိုတဲ့စကားနဲ့ပြောလို့ရှိရင်ဆရာကကအဖွဲ့မှာပြောသွားသလိုတစ်နှစ်နဲ့တစ်နှစ်အမှုတွေ rape case တွေ murder case တွေလူသားမှုပဋိပက္ခမှုတွေများလာတယ်ဆိုတော့ဒါကကိုကျင့်သီလတွေပေါ်ပြီးတော့ပြည့်ရွှန်းလာတယ်ဆိုတဲ့အထိပ္ပယ်ကိုဖော်ပြနေတာပါ။ယဟန်တန်ဃာဒီဘက်မှာလည်းဝိနည်းဆံမှုတွေပို့ပို့ပြီးများလာတယ်လို့ဆရာတော်ဘုရားများထံမှဒီလိုသိရတာဖြစ်တဲ့အတွက်ဒါကလည်းတကယ်အရှိတရားလက်ခံမဲ့တရားတစ်ခုဖြစ်မြင်ပါလေ။တန်ဃာဒီအခြေအတွက်ရောက်လာတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ပြီးခဲ့တဲ့တနင်္လာနေ့ကရန်ကုန်မြို့ဆိုင်ဟော့ကော်မတီကဦးဆောင်ပြီးတော့ပခိုးတတိုင်းလုံးတန်ဃာနိုင်ကဆရာတော်ကြီးမဟာနာဆရာတော်ကြီးပဲခူးတိုင်းလုံးမှာရှိတဲ့ဆရာတော်အကြီးအကဲတွေနဲ့ပဲခူးမြို့မှာအစည်းအဝေးတစ်ခုသာသနာရေးကိစ္စတွေဆွေးနွေးခဲ့တဲ့အထက်မှာတန်ခါရေအတွက်ရောက်တဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဆရာတော်ကြီးတွေအမြင်တွေအမျိုးမျိုးရှိခဲ့ကြတယ်တချို့ဆရာတော်ဘုရားများကဒီခေတ်ဒီခါမှာတယ်လီဖုန်းတွေပေါ်ပေါ်များများသုံးလာတဲ့အတွက်အဲ့ဒီရဲ့ဘေးထွက်ဆိုးကျိုးတွေကြောင့်တန်ဃာတွေရောကုန်တယ်လို့ပြောကြတယ်လို့တချို့ဆရာတော်ဘုရားများမိန့်ကြတာကစာမေးပွဲတွေခက်လို့တန်ဃာတွေလူထွက်ကုန်တယ်လို့ဒီလိုလဲမိန့်ကြကြတယ်ပြီးခဲ့တဲ့နှစ်ရက်ကမကုန်းမြို့တခါပိုင်းဆရာတော်ဘုရားကြီးဘုံဘုံကြောင်ရောက်ရှိလာတော့အဲ့ဒီကိစ္စရင်းနဲ့ဆရာတော်ဘုရားကြီးနဲ့ဘုံတို့ဆွေးနွေးတဲ့အခါမှာဆရာတော်ဘုရားကြီးအမြင်ကတော့ငါရဲ့အမြင်ကတော့နိုင်ငံဆင်းရဲလို့အဓိကပါမယ်လို့ထင်တယ်လို့ဒီလိုပြောပါတယ်အဲ့ဒီကိစ္စနဲ့ဆွေးနွေးရမယ်ဆိုလို့ရှိရင်လည်းပဲဘုံဘုံတို့ငငယ်တုန်းကဘုံတို့ကြောင်းနေမှာဆိုရင်တန်ငါ50ကွင်50ရှိခဲ့တဲ့အနေအထားမှာဒီနေ့ကွင်တဘာမှမရှိတော့တဲ့အနေအထားမျိုးသာသနာကုန်ကြမ်းပြက်လန့်မှုတွေကြုံတွေ့လာရတယ်။တောရွာတွေကနေပြီးတော့ကွင်လေးတွေသာသနာကုန်ကြမ်းတွေမထုတ်ပေးနိုင်လို့ရှိရင်ကုန်ကြောတွေထုတ်ပေးနိုင်တဲ့စာတိုက်တွေကိုမရောက်ရှိဘူးဆိုရင်သာသနာပြုဆရာတော်တွေပေါ်ထွက်လာနိုင်မှာမဟုတ်ပါဘူး။အဲ့ဒါတွေကလည်းပဲဘုရားဆရာတော်ဘုရားကြီးမင်းရှိသွားတဲ့နိုင်ငံဆင်းရဲတဲ့ကိစ္စနဲ့ဆက်ဆက်ပြီးကြည့်မယ်ဆိုရင်ငါတို့အိမ်ပင်နာကဘယ်အင်ကားတော့ဖြစ်မလေးရှားမှာစင်ကာပူမှာအလုပ်သွားလုပ်နေတာခလေးတရားငွေဘလောက်ပြန်ပို့နိုင်လဲငါတို့သားကိုရင်ကကိုရင်ဝင့်နေတယ်ဘာမှအိမ်ကိုပြန်မထောက်ပံ့နိုင်ဘူးအဲ့ဒီလိုမျိုးတွေဖိနှိပ်မှုတွေများလာတဲ့မိသားစုတွေကအဲ့ဒီကိုရင်တွေကသာသနာမှာမပြောတော့ဘူးငါတငယ်ချင်းတွေကတော့နိုင်ငံညာသွားပြီးတော့အလုပ်လုပ်ပြီးငါမိသားစုကိုရှာဖွေပေးနိုင်တယ်ကျွေးမွေးနိုင်တယ်စောင့်ရှောက်နိုင်တယ်ငါကသာသနာထဲဝင်ပြီးငါမိဘကိုဘာမှမလုပ်ပေးနိုင်ဘူးဆိုတော့အဲ့ဒီအမြင်တွေကြောင့်ဖလာရာတွေလည်းပဲဘုံတို့ကြာတိကြုံတွေ့နေရတယ်ပြီးခဲ့တဲ့နှစ်နှစ်အတွင်းမှာဘမွေရဲ့တပည့်တာမနေကျော်ဓမ္မစီယာဖြစ်နေတဲ့ဦးစင်၄ပါးတစ်နှစ်တည်းလှူထွက်သွားကြတယ်။ဘာကြောင့်လဲလို့စာသင်တန်းမှာရှိတဲ့သူတို့ရဲ့ဆရာတော်ကြီးနဲ့တွေ့တဲ့အခါကျတော့အဓိကအဲ့ဒီဦးစင်ကိုရင်တွေလှူထွက်သွားတဲ့ကိစ္စကတော့တယ်လီဖုန်းသုံးများတဲ့ကိစ္စကိုသူတို့ရဲ့ဆရာသမားတွေကထောက်ပြကြပါတယ်။အတန်ကရေအတွက်ရောတာလည်းနဲ့ပတ်သက်ပြီးတော့
Pagoja kawan siapa yang biaya juga. Di kira sesuatu nak kulau doang asing. Terus jauh mah tengah tertawa jauh sih kira biro. Di ni semua tengah liar bersiroade. Pemulu ni kira saat najis itu bimbing jodi kaum pelita ke doang asing lewe. Di kira ni nasehlau ka tengah ngaya jolau sih kira ni tengah di ni semua tengah jaga nalau bersiroade. Dari uci jangan biar tengah jedwe. Jago misurai ni tengah muriya lewe dekewa be. Biro Cina jauh-jauh miu-miu bom, mudi biro tengah hari jadi di yoda jalan balik. Miu-miu pada tanda kagwe sangsia pu loa bila wake up ko, lopu lo bila sura ni ama loa balik. Tapi me soya ude miuce sedam miuri mepi bu ro loa melu temale. Ro ayas lo lo pogoharan lo lo ngaru lumiu ngaru bahasa be ngaru ne miu mature. Pogori ha, ngaruh ajan tu suram Yunus Sweno, pihak sujuri pihak labali me. Pihak ada dong ni lauga. Tanya ngan mampu untuk suni berku tuanya ne demokrasi kawasan dia lauga. Piorali, lila, mata gebule. Madu gue biar cahana mumi aku. Nale lekam pihai jendih ber demokrasi lu sura dua. Tiap ni memang ngan ha demokrasi langsengu. Shaulan ni rapih dia dua. Tapi pasti madu gue biar cahana mumi aku. Nale lekam pihai mumi sih ber ne. Mewah dah dah nak kagui sangsiawa me, mungkin mewah ni nih semua piatanari ha, bobiro, cima larau, jendui, jensan jendui jangan melu, pengurut lubin biarlah. Rom mewah dah dah nak sangsiawa ia pada alung ku pada nak gulung jangan macam apa ni. Rom jauh juri, nih cia me solusian o dari wo alung pihsi nai muka ro, mana siapa piaji menjaga makadi wama, dia biwa nalung lado, kisah jinge sauda puelin, jenje tuanpa. Piada luar pinain suai, ini kebawa jeje lep, jemian biar ni jare, IQ ni IQ bawa. Pianya piwa ni suraga, nalong dah lara suraga, IQ biar bawa. Pianya piwa ni suraga, orang pun biar mubaingu biar bawa. Kalau orang pun biar mubaing, intelligent question ni, nalong dah piwa ni, emotional question, aina ku biar sengaja mesolusian, ti piada nari ku kauzo. Pesen jualan ini melu, biar jaga malah. Cepat juga malah piak. So dulu, contoh yang lepas nak tu, api belok sini ni melu, tu belok nak cemas sesuatu yang apa. So nalu tak pekoh jenaka lo, umama orang pekoh jemalah. Elok jenaru nyaman dengan ma, tak kira netau seni ma, jenaru yakin bini tu ma, yakin lumiure ni di muslim, lumiu suri jah, piak nari pekai malah. Pekai kama jenaru. Lu sesuatu yang sejauh ini semua itu, OA netang aja biasa juga barulah. Lu kon kodang yo, umai umai pikir ada kisah ini barulah. So A nak bayar malah netang, semua ni mah wajib juga biar tahu pikir apa barulah. Elo, pihak mesolusi jenaruh dahaga, dekai aja terjah leya kongsong muka, loko ya lah. So di luar ni thama, umum awak ya kain biru luju galah tahukan elu dia barulah. Tapi lupa ni ulah awam yang lupa ni ada ni thama. Jenaruh aja dia jalan mah belu usah mune lupa ya le sura tu jom li pujah bisi je mana kau. Okay wah. Jenaruh tahu sate thazon ni cendol mah tu dulu ye kain biniaro susun cini yang ni apa no. Kena belu bawa ben. Jenaruh tamu wah pujau ningsa tua pemalu mewa. Jenaruh ni ni ye kain binia mah tamu thazon lah. Emenda. KK siapa? Ya kan dulu orang yang jemuk kamera, bukan lemakan mau. Jangan tahu sahaja tanam macam tu macam situ mewa, tambung di mana tu dulu dijawab. Tiga orang mati ke awal. Jangan ye nik nengu le, dulu aku khobar le, bohong di lu khobar. Bohong di ojek kau melu le, jengwa kejar bukan? Jangan awak sahaja ajar dia urut orang yang sayang. Jadi ya kan bini, wujud tahu sahaja tanam macam tu macam. Tunggak barai, jangan ngaji lau tu barai. Nama tiga ro, yang jemuri, yang ini, kemen ini, yang jemusi yang luar me. Nampak gua, mita ngan ini, jangan mita piya me. Tadi ada cakar ro, Bengali community bono, jadi nengan ro soya karo, yang kami di masjid Muslim Taiwan bono. Turu bama, tadi feeling ni, jangan attention ni, jangan usaha macam tu mien. Nampak jangan di development, punyamu luar me. Nampak tu cakar ro. Nengah dekah pergi di UN ini, pada biro, jangan lo memang nengah ya kain bini, ya kain lalu upama. Mangkang do amni ne, kaum mimbusurau, jangan lo, tanah yang sungguh sah, sahui amat jangan ngajak utui bar.
ဒါကြောင့်ကျွန်တော်အဲ့တုန်းကနိုင်ငံတော်တမန်တော်ကြီးကိုတင်ပြပြီးတော့ကျွန်တော်ကိုခွင့်လန်းတစ်ခုပေးပါကျွန်တော်မူပေါင်းမလို့ပဲနဲ့ကျွန်တော်လူတူကိုသူ့ရနဲ့သူ့ဇန်နဲ့ကျွန်တော်အချင်းနဲ့တပည့်ကြီးကျွန်တော်ဆောင်ရွက်လုပ်ပါတယ်ဆိုတော့လွတ်လပ်ခွင့်ကိုတောင်းတဲ့အခါမှာတမန်တော်ကြီးကပေးပါတယ်ကျွန်တော်ဒီတိုင်းပဲဆောင်ရွက်ခဲ့ပါတယ်ဒါကြောင့်ချင်းကျွန်တော်ဆရာတော်ဖျားကြီးကနေစပြီးတော့မှမြို့ပေါ်မှာရှိတဲ့အခြေခံရန်တိုင်းကျွန်တော်တွေ့ပါတယ်မေးပါတယ်နားထောင်ပါတယ်ပြီးရင်ကျွန်တော်အဲ့တုန်းက ECC လို့ခေါ်တဲ့ Emergency Coordinate Center ပေါ့နော်အဲ့ Center မှာကျွန်တော်ဒီဘက်က UNING တွေလူထုတွေနဲ့ Face to Face ကျွန်တော်ဆွေးနွေးခိုင်းတယ်အဲ့တော့အမြင်တူတဲ့အဖွဲ့တွေဆိုတော့ရန်ဖြစ်တာပဲဘလို့မှနှိမ့်လို့မရဘူးသို့တော်အခြေအနေမှန်တယ်ကိုသိတဲ့အခါမှာတစ်ဖက်နဲ့တစ်ဖက်ထိန်းချောင်းထိန်းတဲ့အခါမှာအခြေအနေတွေကတည်ငြိမ်တဲ့အနေအထားရှိတယ်ဆိုတော့ကျွန်တော်တွေ့ရတယ်ဆိုတော့ဒီရခိုင်ပြည်နယ်မှာအကြောင်းဆွေးနွေးပြီးတော့၃ချက်ကတော့ဖြစ်မနေကျွန်တော်တို့စဉ်းစားသုံးသပ်မှာနံပါတ်၁ကတော့ရခိုင်လူထုဒီနေပြတယ်ဒုတိယကတော့ခုနကျွန်တော်ပြောတဲ့ community ကိစ္စဖြစ်တယ်တတိယကတော့ UN ဘိုင်းပေါ့အဲ့တော့ကျွန်တော်လူထုဘိုင်းကိုကြည့်ရင်လေလူထုဘိုင်းကကျွန်တော်ခုနကပြောတဲ့ယုံကြည်မှုတွေရော့တယ်မေတ္တာတွေငတ်တယ်ဒါကိုကျွန်တော်ဘယ်လိုကုစားမလဲဒါကကျွန်တော်တို့ကတော့တာမန်လူထုရိုးရိုးသားသားပြောတာပါပညာရှင်တို့ကျွန်တော်ခက်မိမိပြောတော့ဘူးကြည့်တော့မေတ္တာကိုကျွန်တော်ပေးရမယ်နားထောင်ရမယ်ပေးစားရမယ်ပြီးရင်ဖွံ့ဖြိုးတိုးတက်မှုပေါ့အဲဒီတော့ကနိုင်ငံတော်ကရခိုင်ပြည်နယ်နဲ့ချင်းပြည်နယ်ကိုကျွန်တော်တို့နိုင်ငံတော်တမန်တော်ရဲ့အထူးရံပုံငွေချပေးတာရှိတယ်ကျွန်တော်မျိုးတွေမှာဒီဟို18မျိုးနယ်ပေါ့နော်ရခိုင်ပြည်နယ်တွေရမျိုးတွေကျွန်တော်အထူးရေတွေမြေတွေလန်ဒတာစာတင်ကြောင်းတိုင်းကျွန်တော်လုပ်ပေးတယ်အထူးခြားခြားရခိုင်လူထုအတွက်ဆိုရင်ကျွန်တော်လျှက်စစ်မိကြတဲ့ခန္ဓာကြီးတစ်ခုကိုကျွန်တော်ပြည်နယ်နေခန္ဓာနဲ့ပေါင်းပြီးတော့မှတကယ်အစင်းနှရှိလုပ်ခဲ့တယ်အဲ့ဒီတုန်းကဒီလောက်အကြက်တဲတွေဖြစ်တဲ့ဂျားတဲကကျွန်တော်တို့ဒီဟိုနေပြည်တော်မှာကျင်းပတဲ့အာဆီယံတိုင်ပွဲဖွင့်ပွဲလိုမျိုးပေါ့ကျောင်းသား3000လောက်နဲ့တိတန်ရှင်နီနီခင်စောကိုခေါ်ပြီးကျွန်တော်အဲ့ဒီမှာလုတ်ပြခဲ့တယ်ဒါဘာလဲဆိုတော့ကဘာကိုကျွန်တော်ပြောလိုက်တာရခိုင်ပြည်နယ်ကတည်ငြိမ်နေခင်ဗျားတို့ထင်တယ်လို့မဟုတ်ဘူးရခိုင်လူမျိုးတွေကနော်အစင်းနှရှိတဲ့လူမျိုးဖြစ်တယ်လုံနိုင်တယ် must be must do ဒီခန္ဓာလုပ်တဲ့ခါမှာနိုင်ငံတကာရဲ့အမြင်ကြီးရော့သွားတယ်တိုင်းသားတွေလူလူရဲ့ယုံကြည်မှုကိုကျွန်တော်ရရရှိတယ်။ကျန်တဲ့ဖွံ့ဖြိုးတိုးတက်မှုတွေအများကြီးပေါ့ဗျာ။ဒါတွေကကျွန်တော်ပြောတော့ပါ။ဒီတော့ဒီရခိုင်လူထုအပေါ်မှာလည်းကျွန်တော်တို့ကတော့အလေးထားရမယ်၊မေတ္တာထားရမယ်၊ယုံကြည်မှုဆိုတာပါဇက်ကပြောလို့မရဘူး။လက်ကပါရမယ်။ဒီလူလေးကျွန်တော်ပြောချင်ပါတယ်။ဒုတိယတစ်ပိုင်းခုနကဒီဘင်္ဂါလီကွန်မြူနတီကိစ္စတွေပေါ့နော်။ကျွန်တော်ခက်တက်ပြပြပြောပါတယ်။ခင်ဗျားတို့ရိုရင်ဂျာလူကျင်လာနိုင်ငံသားပြည်ကျင်လာနိုင်ငံသားပြည်ထောင်ကျွန်တော်လုပ်ပေးမယ် 82 act နဲ့ ranger တော့လုံးဝမရအောင်ကျွန်တော်နိုင်ငံ ranger မရှိဘူးကျွန်တော်ပြက်ပြက်တာပြောတယ်မကြည့်နိုင်လဲကျွန်တော်မတန်းနဲ့ဒါကျွန်တော်တို့ရဲ့နိုင်ငံရဲ့မူပဲသို့တော်လုပ်ပေးတဲ့အခွင့်အရေးကျွန်တော်အကုန်လုပ်ပေးခဲ့တယ်မြေပုံမြို့နယ်မှာကျွန်တော်နိုင်ငံသားစီစီကတထောင်ကျော်လုပ်ပေးခဲ့တယ်ကျွန်တော်ရခိုင်တမျိုးကဝိုင်းဆဲတယ်ဒီစီစီကပြေလို့ဆိုတော့ကျွန်တော်မြေပုံသွားတဲ့အခါမှာမြို့ကကျွန်တော်ကိုတကားပိတ်ကျိုးဆိုတယ်ဝင်ကြည့်တို့တောက်သွားတဲ့အခါမှာမြို့ကတကားပိတ်ကြိုးတော့ကျွန်တော်ဘယ်လိုခံစားရမလဲတို့တော့ဒါလုံးတဲ့တဲ့လူတခုပေးတဲ့လူကိုပေးရမယ်ဒီလိုကျွန်တော်ပြန်ဟိုချိန်ဖြတ်တာပေါ့နော်ကျန်တဲ့ဒီဒီ IDP နဲ့ပတ်သက်လို့လေကျွန်တော်ဒီလူအခွင့်အရေးနဲ့ပတ်သက်ပြီးမှနိုင်ငံတကာစံနှုန်းနဲ့အတက်နိုင်ဆုံးကြိုက်ညီအောင်ကျွန်တော်အမုန်းခံလုပ်ခဲ့တယ်ဒါလည်းဒီအဖွဲ့အစည်းတွေပေါ့နောက်တစ်ခါ UN ကျွန်တော် group ကပါကလတ်တမကအထွေထွေအတွေ့အမှုကြောင့်မစ္စတာဘာကီမွန်ကိုကျွန်တော်စာရေးကန့်ကွက်ခဲ့တယ်အာဆီယံဆမ်မစ်လာတဲ့အခါမှာရိုဟင်ဂျာဆိုတဲ့ဟာကိုတုံးလို့အဲ့ဒီတုန်းကအဲ့လိုသားကျွန်တော်မကန့်ကွက်လို့ရှိရင်တန်နိုင်ငံလုံးနဲ့ရခိုင်လူတို့ကဆန္ဒပြတော့မယ်ဆန္ဒပြရင်ကျွန်တော်တို့နိုင်ငံတိုက်ခါကြတယ်ဒါကြောင့်ကျွန်တော်တို့နိုင်ငံတော်တိုက်ခါမကြအောင်ကျွန်တော်တို့ရှင်းရှင်းပြောရင်စတိခံရတာပေါ့ဗျာကျွန်တော်စာရေးတဲ့အခါကျတော့အားလုံးကဆန္ဒပြမယ်ဒါဒီဆမ်မစ်ကြီးရတယ်အော်မြင်ပြီးသွားတော့ပေါ့အဲ့ဒီကိစ္စကြီးကကစင်းနိုင်အနေနဲ့အင်မတန်ကြီးပါတယ်ဟုတ်လားကပတ်ခေါင်းဆောင်လို့တယောက်ကိုကျွန်တော်တို့တယောက်ကဒီလိုမျိုးအာဆီယံဆမ်မစ်မှာကိုယ့်နိုင်ငံတိုင်းမှာစာရေးရဲဆိုတာအချင်းချင်းမကောင်းရင်ကျွန်တော်အထဲဝင်သွားနိုင်တယ်။သို့တော့ကိုယ့်ပြည်နယ်ကိုယ့်လူမျိုးတွေတာကျွန်တော်လုတ်ခတာရှိတာပေါ့။နောက်တစ်ခုကတော့ဟိုမှတ်မှတ်ထင်ထင်ပြောပါရမယ်ဒီ Boat People ကိစ္စပေါ့နော်။ဒါလည်းတော်တော် Hot Item တစ်ခုပါပဲနော်။တခါဥမာဒီလေလေးစီးဒုက္ခတွေလူမျိုးဒုက္ခတွေကိုမြန်မာနိုင်ငံကဖြစ်တယ်မြန်မာနိုင်ငံကလူသားချင်းလုံးဝမရှိဘူးမြန်မာနိုင်ငံကိုဖိနှိပ်ရမယ်နှစ်ကိုရမယ်ထောက်လျှောက်ကျွန်တော်မပါလို့မလဲအဲ့ဒီအချိန်မှာကံဆိုးရလားကံကောင်းရလားမသိပါဘူးဘုတ်ပီးပွဲ900ကရခိုင်ပြည်နယ်ကျွန်တော်ကန်းစပ်ကိုကတ်လာနေပြီကျွန်တော်စဉ်းစားတယ်ဘာလို့ရင်ကောင်းမလဲနောက်ဆုံးကျွန်တော်စဉ်းစားပါတယ်ကျွန်တော်ကိုယ်တိုင်သွားကြိုလိုက်တယ်
ဒီ900ကျော်ဦးပေါ့နော်အဲ့ဒီအချိန်မှာတက်တိုက်ဆန်ဆန်ပဲကျွန်တော်ဘန်ဂီမွန်းရဲ့အထူးကိုယ်စားလှယ်မစ္စတာပီဂျင်နမ်ဘီယာလည်းရောက်နေတယ်ဒီကျွန်တော်တို့ရောင်းကမရှိတဲ့ UN အကြီးအကဲမစ္စစ်ရီနာတာတို့လည်းရောက်နေတယ်သူတို့ကျွန်တော်ခေါ်သွားတိုင်းရိုက်ခင်ဗျားကိုယ်တိုင်မေးခင်ဗျားတို့ကိုယ်တိုင်ကဘာကိုချပြကျွန်တော်တေချာကြိုးသူတွေတေချာကြွေးမွေးတယ်လာတုန်းကနန်ယိုးအပြိုင်ပြိုင်နဲ့အဝိစားမဲ့တဲ့ဒီဒုက္ခတွေတွေကသူတို့ကဟိုဘက်နိုင်ငံကဘင်္ဂလားဒေ့ရှ်နိုင်ငံနိုင်ငံသားတွေပေါ့နော်သူတို့တွေကပြန်သွားတဲ့အခါမှာကဝဝဖြူဖြူနဲ့အထုပ်တွေထိုင်းပြီးပြန်သွားတယ်ကဘာဟုတ်တော့ဒါဒီတချို့ဒီကျွန်တော်ဗစက်မပြောတော့ဘူးဒါလုတ်ပြလိုက်တယ်ကဘာကြီးကမြန်မာနိုင်ငံကပုတ်ပြီးပဲကိစ္စမှာသူတို့ထင်တယ်လို့မဟုတ်ပါလားဆိုတဲ့အမြင်ကိုတွေ့ရတော့ပေါ့ဆိုတော့ပြန်ချုံပြောရရင်တော့ရခိုင်ပြည်နယ်မှာအဆောင်ရမစနာဒီ၃ချက်ကိုဟန်ချက်ညီဆောင်ရွက်ဖို့လိုတယ်လို့ကျွန်တော်ကလိုတယ်ရခိုင်ပြည်သူတွေရဲ့စာနာကြီးပဲလိုက်လို့ရတယ်မအောင်မြင်ဘူးအပေါ်စားစီရင်မှုပဲဖြစ်သွားမယ်ဆိုတော့နိုင်ငံတကာစံနှုန်းကဘာလဲကျွန်တော်ကကပတ်ကလတ်တမကအဖွဲ့ဝင်နိုင်ငံဖြစ်တယ်ဘာလို့တင်တယ်လဲနိုင်ငံတော်ရဲ့မူကဘာလဲ National Interest ကဘာလဲအချုပ်ချာအာဏာကဘာလဲရခိုင်လူမျိုးတွေရဲ့စာနာကဘာလဲအားလုံးကတော့ကျွန်တော်ထင်တယ်တထပ်တည်းမကြနိုင်ဘူးတော့ကျွန်တော်တာဝန်ရှိတဲ့ဝန်ကြီးချုပ်တယောက်အနေနဲ့ဘာလုပ်မလဲအဲ့တော့ခြုံပြောရရင်တော့ကျွန်တော်ပြက်ပြက်တက်တက်ရေးရေးရင်လုတ်ပါတယ်တကယ်တော့ဝန်ကြီးချုပ်တယောက်ဆိုတော့စိတ်ဒိတ်ခံမှုပါပဲရခိုင်ပြည်နယ်မှာတော့ကျွန်တော်မုံရစရာမချို့ကျွန်တော်ဒုတ်ပဲရမှာနော်ဖြစ်နိုင်ကျွန်တော်မင်းကျွန်တော်မလုတ်ချင်ဘူးရတယ်သို့တော့ကိုယ်နိုင်ငံအရေးကိုယ်လူမျိုးအရေးပဲကျွန်တော်မင်းစိတ်မိကျွန်တော်လုတ်ဆောင်ရတာဖြစ်တယ်ဒီတော့ဒီဝန်ကြီးချုပ်တယောက်အနေနဲ့ကတော့ဓာရီကိုခေါင်းခံရမယ်ကျွန်တော်အပြတ်ပြောပါတယ်နိုင်ငံတော်အပွန်ပဲအထူးကမခံနိုင်ဘူးကျွန်တော်ပြောချင်ပြောတာပြည်နောက်တော့တက်လိမ့်မယ်ဒီလိုလွတ်တဲ့ခံမှာ ਨੇ ရခိုင်လူတို့ရဲ့စာနာကိုတော့ဒီနေ့ကျွန်တော်အလေးထားဖို့လိုတယ်လို့ကျွန်တော်ပြောချင်တယ်ဘလောက်ပဲအစိုးရကကောင်းအောင်လုပ်လို့လူတို့မပါရင်တော့ကျွန်တော်ထင်တယ် minus ပဲတဲ့တဲ့ညီဖြစ်သွားမယ်ဒီတော့အခုချိန်ကာလမှာရခိုင်ပြည်နယ်ရေးက very sensitive ဖြစ်တယ်ဒီတော့ဟိုအားလုံးကိုတမ်းပြီးတော့ခြုံပြောရရင်တော့ဒီအချင်းကျက်အတွင်းကနေခေါင်းဆောင်မှုယူတဲ့ခံမှာခုနဟန်ညင်းညီ၃ခုလုပ်ဖို့လိုတယ်လို့အထူးက main ဖြစ်တဲ့ရခိုင်လူတို့ရဲ့စာနာနဲ့ဒါကိုဆက်ဆက်ပြီးတော့မှเนาะဒီမူပေါင်းအတွင်းကနေပါအတတ်နိုင်ဆုံးเนาะတာဝန်ခံမှုတာဝန်ယူမှုနဲ့လုပ်မယ်ဆိုရင်တော့အခုလိုမျိုးပေါ့เนาะအတော်တန်ယုံကြည်မှုတည်ငြိမ်မှုတွေရလာမယ်လို့တော့ဒီလိုပဲကျွန်တော်ဆွေးနွေးလို့ပါတယ်ခင်ဗျာဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးတင်ပါတယ်ခင်ဗျာဆိုတော့ဒေကြတာကတော့ကျွန်တော်တို့ခက်ခဲမှာတော့ဈေးကြပါတယ်ဆိုတော့အခုလိုအင်အားစုပေါင်းစုံရဲ့သဘောဆန္ဒကိုယူရတယ်နောက်တစ်ခုကကျတော့ကျွန်တော်တို့တင်းမာမှုတွေလျှော့ချနိုင်အောင်ကြိုးစားရတယ်။နောက်တစ်ခုကကိုယ်နိုင်ငံရဲ့စံချိန်စံညွှန်းနိုင်ငံတကာစံချိန်စံညွှန်းဒါတွေလည်းအလေးပေးရမယ်ပေါ့ဆွေးနွေးသွားတဲ့အတွက်ကြောင့်ကျေးဇူးတင်ပါတယ်ခင်ဗျ။ဆိုတော့အဲ့တော့ကျွန်တော်တို့နောက်တစ်ခုဆွေးနွေးဖို့ဖိတ်ခေါ်ချင်တာကတော့ကျွန်တော်တို့ဒေါ်ခိုင်ခိုင်လေးဖြစ်ပါတယ်။အဲ့တော့ဒေါ်ခိုင်ခိုင်လေးမဆွေးနွေးခင်မှာကျွန်တော်တို့2မိနစ်စာလောက်ဗီဒီယိုမက်ဆေ့ချ်လေးတစ်ခုပြချင်ပါတယ်။ပြပြီးတဲ့နောက်ပိုင်းမှာပဲဒေါ်ခိုင်ခိုင်လေးကိုကျွန်တော်ဆွေးနွေးဖို့ဖိတ်ခေါ်ပါမယ်ခင်ဗျ။ရှိခင်တော့ကဆိုအော်ပျော်ပါရှင်တဲ့စိတ်အော်မင်းကလေးဆိုတော့လေကိုသွားဒီသွားအဲယောက်ျားလေးနဲ့ပတ်သက်ဆိုလဲအေးရီစာသားတို့ဘာညာတို့အဲ့လိုမျိုးစိတ်တွေပျော်ပါမိတော့ပေါ့နော်နောက်ပိုင်းစိတ်ရှိပြီးတော့နောက်ပိုင်းသူပြောတဲ့အဆုံးအမစကားကြောင့်ကျမတို့နားထောင်နိုင်ကျမတို့အတွက်ပဲကောင်းသွားမယ်လေအဲ့ရှိတဲ့ဆိုတူဦးတူဦးမေတ္တာထားတယ်ဒါမဲ့တဏမပါရမေတ္တာတအားစီမံတဲ့မေတ္တာပေါ့မေတ္တာအာအီရှာတဲ့မေတ္တာတရားနဲ့တရားလက်ရှိတယ်ဆိုလဲအဲယဟန်တန်ကရရှိမှာနောက်ပြီးတော့နှုတ်ဦးနှစ်ဖက်သဘောတူတယ်နှုတ်ဦးနှစ်ဖက်လည်းသဘောတူတယ်မိဘစီမှာလည်းခွင့်တောင်းပြီးတော့လက်ရှိတယ်အခုလို့သူ့ရဲ့အဆုံးအမစကားနဲ့လက်ရှိရတယ်အဲ့လိုမျိုးဆိုအင်မတန်ကျွန်တော်တို့လေဝမ်းသာတယ်ပီတိလည်းဖြစ်တယ်ဒါဖြစ်လို့လဲဆိုတမန်မင်းကလေးတရားအနေနဲ့ဆိုအထူးထိတ်မင်းကလေးကိုသူလမ်းပြတာလေအဲ့အဲ့ဒီတော့ဒါကျွန်တော်တို့မရှောင်ဘူးဆိုရင်ကျွန်တော်တို့ဖြီးရရှောင်ပြီပေါ့လို့မနာလို့တဲ့သူကတော့အညူရှိုးပြည့်တယ်မင်းမပြောဘူးအညူရှိုးပြည့်တယ်ဆိုပြီးတော့သူတို့မတရားစုဆွဲတယ်အဲ့ဒါဟာဘလော့ထိထိခိုက်သွားလဲဆိုတော့သဒ္ဒနာရေးတော့ထိခိုက်တယ်နောက်ပြီးတော့ကျမတို့ကအိုတမျိုးသားလုံးရဲ့ဂုံသိက္ခာနောက်ပြီးမင်းကလေးနဲ့ပတ်သက်တဲ့ဂုံသိက္ခာအဲ့ဒါကိုကောင်းလို့ထိခိုက်အညူဖြစ်သွားတော့ပေါ့နော်အဲကျမတို့အနေနဲ့ဆိုတော်တော်ရင်နာဖို့ကောင်းတယ်သူတို့လောက်ရတယ်ပေါ့နော်ကြက်ကန်ရှာကျမတို့ပဲဟာက
จมารู้ดังมาบ้ามาไม่พี่ยังบ้าที่ใครมุดคู่มาไม่ชิวจมารู้บัวดังปูพี่พี่ห้องเล่ตัวเลยมันแกเนี่ยสักเอาจมารู้ว่าอัตเต้เนี่ยเล็กที่ตาบ้าอักกงล้อเต้เนี่ยเล็กที่ตาจมารู้เดียวมากับน้องอัตเต้ไปใส่เยอะเลยจะห้องเปียกสิเช่นจมารู้ว่าทองจ้าเวพี่อัตเต้เนี่ยเป็นลูกไปใส่ยาเวพี่จมารู้ว่าไปใส่พี่ตาแต่พี่ลูกเล่สอแมนเดียวแมนเดียวจมารู้ก็ปีได้อยู่จมารู้บ้ามาไม่ที่ใครเอาเลยตัวเปียเร่ใช้ช่องนี้เอารู้อารมณ์อยู่เรื่อยดูคอเร่สุราและดูคอเร่เขาเลยจะมาชิมยาไหมเนาะนี่มาเลี้ยงเดียวดูคอเร่นี่มาเลี้ยงเดียวหาอายันยันใส่เลยตัวอายันใส่อะไรเจ้ามาตัวจีบีดอกตัวน่ารักมีบ้างเลยโอ้ตัวตาดมีอะไรลูกพี่นี่ละเอ็งงาเกตินไล่มาคำบุลาอารมณ์อยู่ใส่ละมาตีตัวคอเปียเร่สกัดเปียเร่นี่บ้าอยู่ตีเนาะนี่บ้าเปียเร่สกัดเปียไม่เปียเน่เพียสุนโดรุตเอก้าพี่มีสิมีแป้งหรือแต่ก็ตัวอารมณ์อยู่แบบสิ่งเดียวเลยดีแมงกะเล่ค่ะตามมาแมงกะเล่แท้ทุกทีแมงกะเล่พี่เอาอันยาเย่ดูด้วยอันยากองจูด้วยผู้ส่องปีนายเอาดูยุ่ยเชลัยเดี๋ยวจะมาอยู่อารมณ์อยู่อย่างจีบสักกูพี่เอาตัวเลยดีวิดีโอว่ารอได้เอาวันนี้ตื่นทันนักตื่นพี่ไปเลยดีกว่าแล้วจันรู้คิดที่ยามานี่ยามาดีกิจสารพิจารณาเลยส่วนพิจารณาเลยกิจสารก็รอดีดอกคันคันเลยเมื่อสันนะเนี่ยมีตะทงเนี่ยมาสิเลยดีอันนั้นเดียร์ดีตามมาพิจารณาเลยดีคนทั้งโลกคนเลยจะไล่ปุ๊บส่วนตัวดีมีดมีเนี่ยจะเล่ากูเลี้ยงมูสายาจูจอมูเลี้ยงมูสายาอาจารย์เป็นมูดีพิจารณาเลยส่วนดีมีดมีเงินเลยมาจันทร์รู้เสพมาพิจารณาเมงกลีเลยป้าบาร์เลยส่วนใดแม้พิจารณาการเป็นรูปเช่นนี้แล้วส่วนจันทร์รู้มาดูกล้วยพิจารณาเห็นจิ้มมือเลยตู้ต้นใต้จ่าเลยอันนี้ทำมือพิจารณาไว้จันทร์รู้คิดสิกับบาการทำบูธาเลยเห็นจิ้มมือเลยจันทร์รู้ตะชู่ยายว่าลูดูดีมาสี่นี่เดี๋ยวที่อายุสามเรื่องพิจารณาเห็นจิ้มมือเด็กเช่นต้นใต้ตู้ใต้ต้นใต้มือจะบ่มีพิจารณาอันนี้ทำพิจารณาส่วนไอ้นี่ทำมาไปดอกคันคันเล่นนี่เนี่ยดีนะท้องสักคนโอ้โหเราก็สาบิดอกดีคนจังหวะจะเอาอุบลีจังหวะยาเยี่ยูไหนมูสู้นี่เนี่ยสาบิดอกเลือกเช้าอะไรสิบาทเลยอันเดียร์เช่นชาวมุดเนี่ยเลยยังสังเกตอะไรสิบาทส่วนไอ้นี่มาจันโอเช้ามาดอกคันคันเล่นไม่เจนอะไรจันโอรู้ดีลูกโคชิมามาตียาเลยกิซามานี่เลยกิซาร์คุกุด้วยเองจันโอรู้เบลูเลือกบิดอกส่งพิจเช่ชาติยันเลยวะไอ้นี่ทำมาเลยแต่พักอันเดียก็เลยสิเดียดีอันเดียกูยังใช้ไม่สุดเลยส่งพิจเช่มีโอกาสจันโอรู้ตัวเขาแค่ชาเลยส่งพิจเช่พี่ป่าเลยนั่นคือจันโอรู้ใช่ไหมดอกคันคันเลยก็ดีมุมปีเนี่ยลุ้นตัวเองมีดมีเนี่ยกลิ่นยาเยียก็มาดีมาเลยแต่อุกทาพี่อุซาวนี่เลยดูพี่ป่าเลยส่วนดีนี่ทำมาคุณน่ารู้กิจสาวกูเป็นลมอยู่จังจังดีลูกอุซาวมีดอกดีลูกที่ยาสวยสูบอุบลีจังแต่ยังพี่ผู้สาบีดอกลูกชายแก่อะไรบ่เนาะส่วนทารีเนี่ยพัตตลุสุนีปีจีจังมาฮัลโหลจมูกอ่ะนัทเท่าเนี่ยสั่งชอบบ่เนาะทุกมือเนี่ยเมื่อสนานเนี่ยมีมาติการเนี่ยบีร์ดช่วยก้าวแข่งกู้สเลพี่จมูกสาบีร์ดจาวันช่วยยาไปที่แลนดี้อาร์ดีตามาพิจิตรพิจิตรนาคาลงเอเร่ลิงอาเท่าเนี่ยเดียพิจิตรเนี่ยอีชูดคู่พิจิตรสระคุณอากรูพี่ว่าตัวเรื่องใจเมย์เจดีอายุลูกพิจิตรจ้าบ้าบีสรุปจมารู้ดอกกุศลเพื่อเฉยมาสานะยีตาบีแต่งจ้าจัดที่ชีบาร์สานะยีตาบีแต่งจ้าจัดที่อาคงลงอ่ะใครนี่บ้างเว้ยอุบมาไซเกอรีปงมีมิชูราไซงานิวมิชูราเอเนวมิชูราสุดท้ายมีอะไรใครนี่ไม่ใช่จมารู้แต่งจ้าบาร์เลยถ้าเป็นแม่จมารู้เลิกกันรู้ดอกกุศลเป็นเพื่อบาร์ดีแค่ไหนรู้พี่เสียมาเจ้าวิริสมุยเนี่ยตัดสายเนี่ยโอชุยอานาไปเนี่ยลบเชื่อปะชั่วโมงเนี่ยใจใหญ่มาตัดสายมาถ้าเป็นแม่ชั่วโมงก็ที่แม่สันนันเห็นมีการเนี่ยบีร้องแม่เบบีร้องช่วยเชลัยเจกุศลเดียวเชื่อปะสำหรับชั่วโมงเนี่ยจาวเองอ่ะที่บิดูรูดูเย่ลงจงยี่ห้าชั่วโมงเนี่ยเลยตัดสายมาสำหรับที่เป็นตานาเรียบสิลาเรนี่อามาชั่วโมงนี่แหละมีส่งเนี่ยจูซังเก็บบูบาร์เลยตัวตอนนี้เลยเทนเดล่าอาจารย์มาเที่ยงเงี้ยบ่สําหรับจมูกปีเนี่ยเส้นบ่เนาะปีเนี่ยเส้นปกกูรีตรีได้ป่วยได้ป่วยบ่เซ็นเตอร์เบสไบโอแลนซ์โซเรไอ้คาวเซ็นเนี่ยลงได้ป่วยมาปีเนี่ยเส้นฐานะสายอย่างลงบ่บ่าเร
အဲ့ဒီပွဲမှာဝမ်နဲ့ပေါင်းပြီးတော့လှုပ်တာပေါ့ဆိုတော့အကုန်လုံးကကိုယ်နယ်မြေရဲ့ issue တွေကိုထုတ်ပြောကြတယ်ကျွန်မရဲ့ရှေ့မှာပုတ်တိုင်းသားကြီးရဝန်ကြီးဒေါ်ဆန်ဝင်းခိုင်ကဒီ issue ကိုစပြောပါတယ်စပြောတဲ့နေရာမှာဆရာမကြီးကတော့သူ့ရဲ့လူမျိုးတွေခြားထဲမှာဒီကိစ္စဖြစ်နေတဲ့အတွက်ကြောင့်အကင်တွယ်ပေးပါဆိုတဲ့ဟာလောက်ပဲသူကပြောသွားပါတယ်ဒါပေမဲ့ကျွန်မကလည်းရောက်တဲ့အချိန်မှာကျွန်မကအမှန်တကယ်တော့ emotional နဲ့ပါနေပြီနှစ်တည်အကြာကြီးဖြစ်နေပြီကျွန်မတော်မှလွတ်တော်ကိုယ်စားလှယ်တယောက်ဖြစ်တာတနှစ်ကျော်ဖြစ်နေတဲ့အထိ case ကအထူးကြီးဖြစ်နေပြီဘသူမှတုတ်တုတ်မလှုပ်ဖဲနဲ့ရေးသေးအိုင်လို့ဖြစ်နေတဲ့အချိန်မှာကျွန်မဖောက်ခွဲထွက်လိုက်တာပါပဲအော်နာသာခံခက်စကလုံးတစ်လုံးမျိုးကိုသုံးပေးလိုက်တယ်ဆိုတော့အဲ့ဒီစကလုံးနဲ့ media လောကမှာတအား hit ဖြစ်ခဲ့ပါဆိုတော့ဒီစကားကိုဒီနေရာမှာပြောရင်ကျွန်မကိုဘယ်သူမှတော့ထောက်ခံမှာမဟုတ်ဘူးခစ်သစ်ပန်းကိုလွတ်တယ်ဆိုရဲစကလုံးဟာအရန်ကို sensitive ဖြစ်ခဲ့ပါတယ်ဆိုတော့အားလုံးကကျွန်မကိုမုန်းချမှာအသေးချပါပဲဆိုတော့ကျွန်မကဒီမဲဆန္ဒနဲ့မြေမှာဥဆောင်ရတဲ့သူတူးလို့လည်းပြောလို့ရပါတယ်ဆိုတော့လူတွေပြောကြတယ်စကားလေးတွေကတအားလှတယ်တောင်ဝင်ယူတယ်လို့တောင်ဝင်ခံတယ်လို့ဒါပေမဲ့နောက်ဆက်တွဲစကလုံးတစ်လုံးချက်มาသေးတယ်ဒါကဘာလဲဆိုတောင်ဝင်ကြည်ရပါလိမ့်မယ်ကျွန်မတောင်ဝင်ကြည်ခြင်းပါတယ်အဓိကကျွန်မ၅နှစ်တာကာလလွတ်တော်ကိုယ်စားလှယ်ဖြစ်တောင်ဝင်ထမ်းဆောင်တဲ့အချိန်မှာကျွန်မတောင်ဝင်ကြည်ဖို့လိုပါတယ်အဲ့ဒီတောင်ဝင်ကြည်ဖို့လုံရက်တစ်ခုကိုလုပ်တဲ့နေရာမှာကျွန်မ risk တွေအများကြီးရှိပါတယ်ကျွန်မကိုထိုးလာတဲ့လက်ညိုးတွေဟာဘာသာရေးရှုထောင့်ကလည်းပါပါတယ်လူမျိုးရေးရှုထောင့်ကလည်းပါပါတယ်ဒါမဲ့ကျမသွားတဲ့ direction သည် sexually violence ကိုသွားတာပါ sexually violence ကိုကျမဘာကြောင့်သွားတာလဲဆိုတော့ကျမတို့ဒီမဲဆန္ဒနယ်မြေကပုတ်တိုင်းသားတွေကအင်မတန်မှယိုးသားကြပါတယ်ဆိုတော့ပညာရေးချင်းအရာကြည့်မယ်ဆိုရင်လဲပညာရေးဘိုင်းမှာအနည်းငယ်သူတို့ကနောက်ကျနေတဲ့အနေအထားမှာရှိပါဆိုတဲ့အခါကျတော့ဒါကျမရဲ့အမြင်မှာတော့ဘာသာရေးကိုအခြေခံနေ culture ကိုအခြေခံပြီးတော့ balance လုပ်နေတယ်လို့ပဲကျမမြင်တယ်။ဒါပေမဲ့ခုနကကိုရိုးဖွင့်ပြထားတဲ့ video clip ထဲက main ကလေးတွေရှိသလိုလက်မခံခြင်းပဲနဲ့လိုက်ရောခဲ့ရတဲ့ main ကလေးတွေလည်းအများကြီးရှိပါတယ်။ဒါတွေကကျမစီမှာလူတစ်ယောက်ရဲ့ dignity ရသူတို့ရဲ့ဟာရကျမမှာအကုန်လုံး keep လုပ်ထားတာရှိပါတယ်ဒါကြောင့်မှချပြလို့လည်းမကောင်းပါဘူးထုတ်ဖော်ပြသလို့လည်းမကောင်းပါဘူးဆိုတော့ဓာကြီးတွေကိုချပြမှဒီလူကိုနိုင်မယ်ဆိုရင်တော့ကျွန်မမချပြပါဘူးသို့တော်냐လဲ action plan တခုတော့ယူကိုယူရမယ်ဆိုတော့အတွေ့အကြုံကျွန်မစီမှာအများရန်ရှိပါတယ်ကျွန်မဘလို့ action plan တခုကိုဆွဲမလဲပေါ့နော်ဆိုတော့ကျွန်မတို့ဒီလွတ်တော်ကိုယ်စားလှယ်ဖြစ်ပါတယ်လွတ်တော်ကိုယ်စားလှယ်ရဲ့အလုတ်ကလူโซဖမ်းပေးလို့လည်းမရဘူးတခိုးဖမ်းပေးလို့လည်းမရကျွန်မတို့ကအတန်တစ်ခုကိုပဲထုတ်ရတဲ့လူမျိုးဖြစ်ပါတယ်ဆိုတော့ကျွန်မအဲ့ဒီအတန်ကိုကြဲကြဲလောင်လောင်ပြောခဲ့တာပါအဲ့ဒီလောက်ကိုလုတဲ့ချိန်မှာတော့ကျွန်မ race တွေအများကြီးရှိပါတယ် Facebook Messenger ရောဖုန်းနဲ့ရော message ကရောကျွန်မကိုချိန်ချောက်တဲ့ဟာမျိုးတွေအများကြီးရှိပါတယ်နောက်ပြီးတော့ online media တွေပေါ်မှာကျွန်မကိုအော် cyber bullying လောက်တာတွေလည်းအများကြီးခံရပါတယ်တော်တော်လေးကိုရုပ်ပြက်စင်ပြက်လောက်တာမျိုးကြုံရပါတယ်ဒါပေမဲ့ဓာရီဖြစ်လာလိမ့်မယ်လို့လည်းကျွန်မထင်ပြီးသားပါနောက်တစ်ခုကကျွန်မကိုလူမျိုးရေးနဲ့လှည့်ပြီးတော့တိုက်ပါတယ်ဒါပေမဲ့သူတို့မသိတဲ့အချက်ကကျွန်မအမေကပအိုတိုင်းရင်းသူတယောက်ဖြစ်ပါအဲ့တော့ကျွန်မက hard blood ပါဆိုတော့သူတို့ကပအိုမဟုတ်လို့ပအိုလူမျိုးတွေကိုနှိမ်နေလို့ပြောပေမဲ့ကျွန်မဟာဘိုးတိုင်းရင်းသူတယောက်ဖြစ်နေတယ်ဆိုတော့အကြောင်းအရာကိုသိတဲ့အချိန်မှာကျမကိုအဲ့ဒီ tactic နဲ့ပြန်ရုပ်သွားပါတယ်ဒါပေမဲ့ဘာသာရေးဆိုတဲ့အကြောင်းပြချက်ကိုပြလာပါတယ်ကျမဘာသာရေးကိုစော်ကားတာမဟုတ်ပါဘူးကျမဗုဒ္ဓဘာသာဝင်တူဖြစ်ပါတယ်သို့တော်ညာလဲဘာသာရေးယဉ်ကျေးမှုအဆရှိတာတွေနဲ့ balance လုပ်နေတာမျိုးကိုတော့ကျမလက်မခံပါဘူးအဲ့ဒီအတွက်ကြောင့်ဒီ risk ကိုယူတဲ့နေရာမှာကျမဆုံးဖြတ်ချက်တစ်ခုကိုဆတဲ့နေရာမှာကျမဘက်မှာဘသူမှမရှိပါဘူးဒါကိုကျမပုံမှန်လင်းလင်းပြောချင်တာကဒီပြဿနာကိုဖြစ်တဲ့နေရာမှာ
ကျွန်တော်တို့တထုံရဲပေါ့နော်ခရရဲမြို့နယ်ရဲ့အဆင့်ဆင့်ပေါ့သူတို့က report တွေတက်ပါတယ်ဒီဖြစ်ပျက်မှုမရှိဘူးဆိုတော့ report ကိုတက်ပါတယ်ဆိုတော့ကျမဘက်မှာ nothing ပဲဘယ်သူမှမထောက်ခံဘူးကျမသာဒီဖြစ်စဉ်ကြီးဖြစ်တယ်ပြောတယ်တရားဝင် report ကဘာမှမဖြစ်ဘူးလို့ရဲတွေ report တက်တယ် interview တွေဘက်မှာဒီဘက်အုပ်ချုပ်ရေးပိုင်းဆိုင်ရာဒါမျိုးတွေမရှိပါဘူးလို့ပြောတယ်ဒါပေမဲ့ကျမတို့ရဲ့ဝန်ကြီးချုပ်ကသူ့ရဲ့ဟိုဟာတခုနဲ့ authority တခုနဲ့တခြားသောစာသုံးလုံးတို့တခြားသောအဖွဲ့အစည်းတွေနဲ့စုံစမ်းထောက်လှမ်းမှုတွေလုပ်ပြီးတော့မှန်ကန်တဲ့ report တခုကိုကျွန်တော်တာသနာရေးဝန်ကြီးဌာနကိုပို့ပေးနိုင်ခဲ့ပါတယ်။အဲ့ဒီနောက်ပိုင်းမှာတရားစီရင်လမ်းကြောင်းပေါ်ကိုကျွန်တော်တို့တင်နိုင်ခဲ့ပါတယ်။အခုချိန်ထိလည်းကျမမှာနှီးမျိုးစုံနဲ့တိုက်ခိုက်ခြင်းတွေခံရပါတယ်။တို့တော်냐လေကျမခံယူထားတဲ့ခံယူချက်ကခေါင်းဆောင်ပဲဖြစ်ဖြစ်ဒီနေရာမှာတာဝန်ယူနေရတဲ့တာဝန်ရှိတဲ့ပုဂ္ဂိုလ်ပဲဖြစ်ဖြစ်တာဝန်ကျေဖို့လိုပါတယ်ကျမတို့လက်ခုပ်တန်နေကြီးပဲလိုချင်လို့တော့မရဘူးတစ်ခါတလေကြာရင်ကျမတို့ကဒီလိုပါပဲခက်ဆက်ဆက်လေးလဲအရိုက်ခံရတာပါဟိုလူတွေကတော့ comfort zone မှာနေချင်ကြတာပေါ့ကျမလည်း comfort zone မှာနေချင်ပါတယ်တို့တော်ညာလေလှုပ်တင်နေလှုပ်ကိုလှုပ်ရမယ်ဆိုရင်ဒီလှုပ်ကိုငါမငါကလွယ်ပြီးလှုပ်မဲ့သူမရှိဘူးဆိုရင်တော့လှုပ်ကိုလှုပ်ရမှာပါပဲဒါကတော့ကျမရဲ့ခံယူချက်ဖြစ်ပါတယ်လို့ဟုတ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ကျေးဇူးကျေးဇူးတင်ပါတယ်ဆိုတော့အခုလိုမျိုးစွန့်စားပြီးတော့ဆုံးဖြတ်တဲ့ခေါင်းဆောင်မှုမျိုးလည်းကျွန်တော်တို့လိုအပ်ပါလိမ့်မယ်တခါတလေမှာဆိုတော့နောက်တစ်ခါကျတော့ကျွန်တော်တို့ဖိတ်ခေါ်ကျင်တာကတော့ဥကုကိုကြီးကိုဖိတ်ခေါ်ကျင်ပါတယ်ဥကုကိုကြီးကထင်ရှားတဲ့88ကျောင်းသားခေါင်းဆောင်တစ်ယောက်လည်းဖြစ်ပါတယ်1992ခုနှစ်မှာကျွန်တော်တို့တစ်သက်တစ်ကျွန်းအထိပြည်ထောင်ပေးခံရပါတယ်ဆိုတော့အဲ့ဒါအပြင်မှာကျွန်တော်တို့2008ခုနှစ်မှာလည်းနောက်တစ်ခါကျွန်တော်တို့ထောင်ဒဏ်65နှစ်နဲ့6လအမိန့်ချခံရတဲ့သူဖြစ်ပါတယ်ဆိုတော့ဒီနိုင်ငံရေးအတွက်ဟိုဆုံးဖြတ်ချက်တွေချရတာလည်းသိပ်လွယ်လာတဲ့ကိစ္စတော့မဟုတ်ပါဘူးဆိုတော့တခုကျွန်တော်တို့စပြီးတော့မေးချင်တာကတော့ဒီကျွန်တော်တို့ရှစ်လေးလုံးဒီအရေးတော်ပုံလှုပ်ရှားမှုပေါ့နော်ဆိုတော့ဒါကပြောမယ်ဆိုလို့ရှိရင်ကျွန်တော်တို့နိုင်ငံအတွက်လည်းအကြက်အသေးကြီးတခုကိုဖြတ်ခဲ့ရတဲ့ကာလလို့ဆိုနိုင်ပါတယ်ဆိုတော့အဲ့ဒီအတွက်ရောကျွန်တော်တို့ခေါင်းဆောင်မှုနဲ့ပတ်သက်လို့ကိုကိုကြီးအနေနဲ့သုံးသပ်ပြီးတော့နည်းနည်းပြန်ပြောပြပေးဖို့ရှိမလားပေါ့နော်ကျွန်တော်မေးချင်ပါတယ်ကျွန်တော်တို့ရှစ်လေးလုံးလို့ပြောရင်နှစ်30ကာလတိုင်ခဲ့ပြီပေါ့နော်ကျွန်တော်တို့မကြသေးခင်ကပဲကျွန်တော်တို့အခမ်းအနားတွေလည်းလုပ်ခဲ့ကြတယ်ဆိုတော့တကယ်တော့ရှစ်လလုံးကာလခေါင်းဆောင်မှုဆိုတာဟိုနိုင်ငံရေးသမားရှုထောင့်ကကြီးပဲမဟုတ်ဘဲနဲ့ပညာရေးဆိုင်ရာရှုထောင့်ကလည်းစနစ်တကျလေ့လာဖို့ကောင်းတဲ့ခေါင်းစဉ်လို့ကျွန်တော်မြင်ပါတယ်အဲ့တော့ကျွန်တော်တို့ဒီနိုင်ငံရေးတဲ့စဝင်တဲ့အချိန်တုန်းကပြောရရင်တော့ခေါင်းဆောင်ရှာလို့ကိုမရအောင်နောက်ဆုံးကိုကျွန်တော်တို့အမှန်ကြော်ကြားတဲ့စကားတစ်ခုရှိပါတယ်ဟလာဒီမှာလဲပန်ဖလက်မှာလဲထုတ်ထားတော့လူတိုင်းကခေါင်းဆောင်ပဲဆိုတော့အဲ့ဒီအချိန်မှာတုန်းကကျွန်တော်တို့ကျောင်းထဲမှာကြိတ်ဝိုင်းနေနဲ့အစိုးရအတင်းပြောတဲ့အချိန်ပေါ့အချိန်ကြီးကတော့ကြက်တဲတဲရောက်နေပြီတဖြည်းဖြည်းနဲ့ကျွန်တော်တို့နိုင်ငံဟာတဖြည်းဖြည်းဆုတ်ယုတ်နေပြီဆိုတာကိုမြင်သာထင်သာတဲ့အင်ဒီကေတာတွေကတော့ပြနေပြီငွေစကူသိမ်းနေဒါဖွံ့ဖြိုးမှုအနိုင်ဆုံးနိုင်ငံအဖြစ်နဲ့ကိုပါကိုလျှောက်ထားတဲ့အခြေအနေတွေရောက်နေပြီ။တိုးတော့ကျွန်တော်တို့အဲ့ဒီအခြေအနေကနိုင်ငံပိုင်ရေဒီယိုသတင်းစာတွေကြည့်လိုက်ရင်ကျွန်တော်မှတ်မိနေသေးတယ်။ရေဒီယိုမှာလုပ်ငန်းတခွင်လှည့်လည်စဉ်တို့ပါတို့အခမ်းကဏ္ဍတွေမှာအဲ့နိုင်ငံပိုင်ဆက်ယုံနေရနေပြီးတော့မိခိုးတော်လူလူနဲ့အကြီးအကျယ်အောင်မြင်နေတော့မယ်။တကယ်မြေပြင်ပေါ်မှာကတော်တော်ကိုဆက်ဆွမ်းရည်ရစကြပြီးထိုးလို့မှုတွေကတော်တော်ကိုကြာနေပြီ။အဲ့တော့ကိုကျွန်တော်တို့ထောင်စကားနဲ့ပဲပြောရရင်တော့ဟိုပြောရတာလေထောင်ထဲမှာနေရတာများတော့စကားပြောရင်ထောင်ချောင်းကပပလာဆိုတော့ကျွန်တော်အလုံးကောင်းပါတယ်ဆရာကြီးဆိုတော့ကျွန်တော်ညညကြရင်អော်ကြအဲ့တော့နိုင်ငံရေးမှာအဲ့ဒါတော်တော်အန္တရာယ်ကြီးတယ်အဲ့တော့အဲ့ဒီခေတ်ကအစိုးရကလည်းသူကအလုံးကောင်းပါတယ်ဆရာကြီးလို့ဝိုင်းអော်နေတဲ့သူတွေကြားထဲမှာတကယ်အဖြစ်အပျက်တွေပြဿနာတွေကပျောက်ပြီးတော့တကယ်ပြုပြင်ပြောင်းလဲဖို့လိုအပ်တဲ့ဟာကိုအချိန်မီမပြောင်းလဲနိုင်တဲ့ပြဿနာကနေနောက်ဆုံးကျွန်တော်တို့ဒါရှစ်လေးလုံးပောက်ကွဲမှုစိုက်လာတော့စိုက်လာတော့ကျွန်တော်ကရှစ်လေးလုံးကိုပြန်ပြီးတော့အခုနေကျွန်တော်ပြန်ပြီးမြင်ရောင်ကြားရောင်ကြည့်လိုက်တော့ကျွေးကြော်တန်းတွေကိုပြန်ကြည့်တော့အခုနေရှစ်လေးလုံးနောက်ပိုင်းမွေးတဲ့လူငယ်တွေဆိုရင်ရည်ကြမှာ
တေမာမကြောက်လို့ပေတရာလျှောက်အာနာရှင်တွေ get out get out တို့ဟုတ်လားဟိုဘဲဦးတလုံးတကြက်ခွဲစိန်လွင်ခေါင်းကိုခွဲတို့ဘာလို့ဒါကျွန်တော်ပြန်ပြောတာကဟိုလူပုဂ္ဂိုလ်ကိုကျွန်တော်တို့ယူသေးလေးစားမှုအသက်အရွယ်အဖြစ်ကျွန်တော်တို့ရှိပြီးသားပါပြန်မြင်အောင်အောင်လို့အဲ့တော့ဘာလဲဆိုတော့ तू ကနိုင်ငံရေးခေါင်းဆောင်နိုင်ငံရေးပါတီအဖွဲ့အစည်းတစ်ခုခုကချပေးတဲ့ slogan မျိုးတွေမဟုတ်ဘဲနဲ့ပြည်သူတွေကသူတို့ယင်ထဲမှာသူတို့ဆန္ဒကိုရိုးရိုးသားသားထုတ်ပြောကြတော့ဒီလှုပ်ရှားမှုကြီးကတကယ်တော့ကျွန်တော်ကခဏခဏပြောတယ် mass initiative လူထုကဦးဆောင်သွားတဲ့တော်လှန်ရေးကြီးဖြစ်တယ်လို့ကျွန်တော်ကအဲ့ဒါလို့မြင်ပါတယ်အဲ့ဒီလှုပ်ရှားမှုကြီးကနေပြီးတော့မှ public figure တွေကိုသူကမွေးထုတ်ပေးလိုက်တာပေါ့ဆိုတော့ဒီရှင်လေးလုံးရိုးတော်ပုံကြီးမှာခေါင်းဆောင်မှုကိုကျွန်တော်တို့ပြန်ပြီးသုံးသပ်ရင်ထင်ထင်ရှားရှားတော့ကျွန်တော်နှစ်ခုသတိထားမိတယ်တစ်ခုကဒီအချက်တည်းအမြင့်ဆုံးအခြေအနေရောက်တဲ့အချိန်မှာတကယ်လို့ခေါင်းဆောင်လို့ပြောရင် तू ကဒီ pre crisis ပေါ့ crisis မတိုင်ခင်မှာ crisis ဖြစ်တော့မယ်ဆိုတာကို तू ကိုယ်၌ကဟိုသတိပြုမိရမယ်အဝဲဖြစ်ရမယ်အဲ့ဒီ crisis ကိုမဖြစ်အောင်ဘယ်လို short ချမလဲဘယ်လို transform လုပ်မလဲဘယ်လိုပုံပြောင်းမလဲဘယ်လိုပြင်ဆင်မလဲဆိုတာရှိရမယ်သို့တော့ကျွန်တော်တော့မတွေ့မိဘူးလို့ပဲပြောရမှာပေါ့နောက်တစ်ခုကအဲ့ဒီအကြက်အတဲကာလ crisis မှာ crisis response လုပ်ဖို့အဲ့ဒီအကြက်အတဲကိုဘယ်လိုတုံ့ပြန်မလဲလို့လုပ်တဲ့အခါမှာလည်းပဲကျွန်တော်တို့ဘာမှတွေ့ရဘူးပြောကြစို့ဆိုရင်လူတွေအားလုံးလမ်းပေါ်ရောက်နေပြီအုပ်ချုပ်ရေးအားလုံးဟာဌာနဆိုင်ရာတွေအုပ်ချုပ်မှုပြက်ပြားပြီးတော့ဟိုကိုမျိုးကိုကင်းဆောင်ပြီးတော့ကိုမျိုးကိုကိုရွာကိုအုပ်ချုပ်ရတဲ့အခြေအနေမျိုးရောက်နေပြီအဲ့ဒီအခြေအနေရောက်တဲ့အထိခေါင်းဆောင်မှုဘိုင်းကဘယ်လိုသူဒီအောင်တုံ့ပြန်မယ်ဆိုတာမျိုးနဲ့ပတ်သက်လို့မတွေ့ရဘူးအဲ့ဒီမှာထူးထူးခြားခြားနှစ်ခုတွေ့ရတယ်တစ်ခုကပါလဲဆိုတော့စင်ပြိုင်အစိုးရဖွဲ့စည်းတဲ့လှုပ်ရှားမှုနောက်တစ်ခုကတော့ဂျာပြအစိုးရဖွဲ့စည်းရေးတောင်းဆိုမှုဆိုတော့ဂျာပြအစိုးရဖွဲ့စည်းရေးတောင်းဆိုမှုကတော့ပြောရရင်ဟို defunct ဖြစ်နေတဲ့အာဏာချုပ်ကန်မှုပြက်ပြားနေပြီဖြစ်တဲ့အစိုးရစီမှာတွားပြီးတော့တောင်းဆိုနေတာဖြစ်နေတယ်အဲ့ဒါလေကြီးလေးကြီးကြီးငါကြီးကျွန်တော်တို့ဘလို့မှညှိလို့မရခဲ့ဘူး။တိုးတော့အဲ့ဒီအချိန်မှာကျွန်တော်စိတ်ဝင်စားတဲ့ဒီအချိုးအကွိတစ်ခုอ่ะပါလဲဆိုတော့ဒီဝန်ကြီးချုပ်ဦးနှုရဲ့အစဉ်တိုင်းအစိုးရကြေညာချက်ဆိုတော့စက်တင်ဘာ12ရက်နေ့ကျမှအရေးပေါ်ညီလာခံရှိတဲ့လွတ်တော်ကိုယ်စားလှယ်တွေနဲ့ကမန်းကတန်းခေါ်ပြီးတော့ပါတီစုံဒီမိုကရေစီဆိုတဲ့ဆုံးဖြတ်ချက်ကိုကြားအဲ့ဒီမတိုင်ခင်မှာစက်တင်ဘာ9ရက်နေ့မှာအရေးပေါ်ညီလာခံမတိုင်ခင်ကြိုပြီးတော့စင်ပြိုင်အစိုးရကြေညာတဲ့လှုပ်ရှားမှုလုပ်တယ်ဆိုတော့ကျွန်တော်တို့ကစင်ပြိုင်အစိုးရထောက်ခံဖို့အတွက်နေဒီမှာလှည့်ပြီးတော့လှုပ်ဝက်ပြီးတော့ကျွန်တော်တို့စီယုံနေရင်းနဲ့ကျွန်တော်ဆိုရင်ပြည်မနာရွှေဆန်တော်ဘုရားတပိတ်စခန်းမှာရောက်နေတယ်ဒီမှာစင်ပြိုင်အစိုးရကြေညာတဲ့အချိန်မှာအဲ့ဒီမှာကျွန်တော်သတိပြုမိတဲ့ဟာတစ်ခုကပြောကြစို့ဆိုရင်စင်ပြိုင်အစိုးရကလည်းအဖတ်မတင်လိုက်ဘူးပေါ့ပြည့်တဲ့အခါကျတော့ကျွန်တော်တို့စစ်တပ်ကတို့တင့်မှာကြီးငါးကြီးစုစည်းပြီးတော့ဒီ crisis ကိုကျွန်တော်တို့တုံ့ပြန်ဖို့အတွက်စ조사တဲ့အချိန်မှာဥနုပြောတဲ့ဟာလေးတစ်ခုကျွန်တော်သဘောကျတယ်ကျွန်တော်ဥဆောင်မယ်ခင်ဗျားတို့နောက်ကလိုက်ပါကျွန်တော်တာဝန်ယူတယ်ဆိုတော့ခုနကဒါတော်ခိုင်ခိုင်လေးလည်းပြောသွားတယ်တာဝန်ယူမယ်တာဝန်ခံတယ်သူကဝန်ကြီးချုပ်ဘဝနဲ့နိုင်ငံတော်အာဏာသိမ်းပိုက်ခံလိုက်ရတယ်။အခုလူထုအင်အားနဲ့သူဒီတာဝန်ကိုပြန်ယူမယ်။အဲ့တော့သူဥဆောင်မယ်။ကျန်တဲ့လူတွေနောက်ကလိုက်ပါ။သူတာဝန်ယူတယ်။ဒါမှမဟုတ်ရင်ခမည်းတော်တဲကဥဆောင်ပါ။ကျွန်တော်နောက်ကလိုက်မယ်။တာဝန်တော့ယူပါ။ဆိုတော့တကယ်အကြက်တဲအမြင့်ဆုံးရောက်နေတဲ့အချိန်မှာဒီဟာကကျွန်တော်တို့အတွက်ကူးချိန်မှာပြန်ပြီးသုံးသပ်ဖို့ကောင်းတဲ့ခေါင်းဆောင်မှုဆိုင်ရာအယူအဆလို့ကျွန်တော်မြင်တယ်ဆိုတော့ဒါထူကြတာလေးပေါ့နောက်တစ်ခုကအဲ့ဒါလို့လှုပ်လိုက်လို့တကယ်လို့ဒီ conflict ပေါ့ဒီ crisis ပြီးသွားရင် post crisis ကိုဘာလုပ်မလဲဆိုတော့သူတခါတည်းပေးတယ် message ကခြေနဲ့ခြေဝါဒကိုကြီးညာတယ်သူနိုင်ငံတော်အာဏာကိုပြန်လဲရယူလိုက်တယ်ဆိုပေမဲ့လက်စားမချေဘူးတင်ပုံးချေမယ်ဆိုတော့ခြေနဲ့ခြေဝါဒကိုကြီးညာတယ်အဲ့ဒီအချိန်တုန်းကပြောကြစို့ဆိုလို့ရှိရင်ဟိုလူထုကအမတန်စိတ်ခံစားမှုမြင့်နေတဲ့အချိန်လက်စားချေမယ်ဆိုတဲ့စကားကိုပြောဖို့အမတန်ခက်တယ်။ဥမာဥအောင်ကြီးဆိုရင်စိတ်နဲ့တောင်မပြတ်မှားနဲ့ဆိုတဲ့စကားတစ်ခွန်းနဲ့ကိုတခါတည်းလူထုကြားထဲမှာတော်တော်ကိုသူထိခိုက်သွားတယ်။ဆိုတော့ခေါင်းဆောင်တစ်ယောက်ကဒီ taking risk
သူဆုံးဖြတ်ချက်တခုခုလုပ်တဲ့အခါမှာဒါဆရာဦးမောင်အောင်ရောဟလာဟိုဆရာမတော်ခန်ခန်လေးတို့ဆရာတော်တို့အကုန်လုံးကသူကအခက်အခဲတွေ risk ကိုယူကိုယူရတယ် risk ရှောင်လို့မရဘူးသူက risk ရှောင်ပြီးတော့တက်တာတလူလေးနေမယ်ဆိုရင် comfort zone ထဲမှာနေတာဒီအပြောင်းလဲကိုဘယ်လိုမှမဖန်တီးနိုင်ဘူးအဲ့တော့ကျွန်တော်ကရှစ်လေးလုံးဒီအချက်အသေးကိုမြင်တဲ့အခါမှာတခုကတော့ပြဿနာတွေကိုမြင့်တက်နေပြီတကယ် crisis တွေကိုရောက်နေပြီအလုံးကောင်းပါတယ်ဆရာကြီးဆိုပြီးတော့ဖုံးကွယ်ထားတဲ့ပြဿနာနောက်တစ်ခုကတကယ်အကျက်တဲကာလမှာတိကျတဲ့ decisiveness ဆုံးဖြတ်ချက်ခိုင်ခိုင်မာမာချပြီးတော့သူက risk ကိုယူရမယ်ကိစ္စနောက်ဖြစ်လာမဲ့နောက်ဆက်တွဲကိစ္စတွေအတွက်ကိုလည်းတခါတည်းအာမခံချက်ပေးတယ်လက်စားမချေဘူးတင်ပုံးချေမယ်ဆိုပြီးတော့သူကဒါဟာဒါကျွန်တော်အဲ့ဒီကာလမှာထင်ရှားတဲ့နိုင်ငံရေးအချိုးအကွေ့တွေနဲ့ပတ်သက်လို့ကျွန်တော်တို့ကိုယ်တိုင်လည်းဒါဒီကာလမှာဖြတ်တန်းခဲ့တယ်နောက်တစ်ခုကကျွန်တော်တို့အခုចောင်းသားကောင်းဆောင်ចောင်းသားကောင်းဆောင်လို့ပြောနေတဲ့ကိစ္စလည်းပဲတစ်ဖက်ကဟိုဘသူမှပေါ်ပေါ်ထင်ထင်မလုပ်ရဲတဲ့အချိန်မှာဟိုစွန့်စွန့်စားစားနဲ့လှုပ်ခဲ့တဲ့အတွက်ကြောင့်ကျွန်တော်တို့ကဥဆောင်မှုနေရာကိုရလာတာအဲ့ဒီလှုပ်ရှားမှုကြီးကိုကြွလာအောင်မြင့်တက်လာအောင်လှုပ်ပြီးလို့နောက်ဆုံးအဆုံးဖြတ်ကိုပြီးတော့မယ်လဲဆိုရောကျွန်တော်တို့ကိုယ်တိုင်လည်းမရဲဘူးမရဲတော့ကျွန်တော်တို့ကကောင်းဆောင်ရှာပြီးတော့အဲ့ဒီခက်ကထင်ရှားတဲ့ပုဂ္ဂိုလ်တွေပေါ့နော်ဟို figure ဖြစ်လာတာပေါ့ public figure ဖြစ်လာတဲ့သူတွေကိုလိုက်ချင်းကပ်ရင်းနဲ့အဲကြီးလေးကြီးကြီးငါးကြီးဆိုတာနဲ့နောက်ဆုံးပြောရရင်တော့အာနာသိမ့်ပြီးတော့အခု230ဖြစ်သွားတာပေါ့နော်ဆိုတော့ဒါကြောင့်မလို့ဒီကာလကိုကျွန်တော်ပြန်ပြီးသုံးသပ်ရရင်တော့ခေါင်းဆောင်မှုရဲ့အခန်းကဏ္ဍဟာအင်မတန်အရေးကြီးတယ်လို့ကျွန်တော်တော့အဲ့လိုမြင်ပါတယ်ဆိုတော့ကျေးဇူးတင်ပါတယ်ခင်ဗျာဆိုတော့အခုချိန်မှာကျတော့230ရှိလာတဲ့ကာလမှာကျွန်တော်တို့သွေးအေးအေးနဲ့ဆန္ဒဆွဲကင်းကင်းနဲ့ဒီပညာရှင်ရှုထောင့်မက်ကလည်းပြန်လည်လာတဲ့ကိစ္စတခုလို့ထင်ပါတယ်ဆိုတော့ကျွန်တော်နောက်တစ်ခါဖိတ်ခေါ်ချင်တာကတော့ဥငွေထွန်းဖြစ်ပါတယ်ဆိုတော့ဥငွေထွန်းကအမှန်ပြောရရင် IT သမားတစ်ယောက်ပါဆိုတော့အဲ့ဒီအချိန်မှာ तू ကအခုချိန်မှာကော်ဖီထုတ်ပါတယ်ဆိုတော့ဒါတော်တော်စိတ်ဝင်စားစရာကောင်းတဲ့အပြောင်းလဲဖြစ်ပါတယ်ဆိုတော့ကျွန်တော်တို့မြင်တာကတော့စွန့်ဦးတီထွန်းလုပ်ငန်းရှင်တစ်ယောက်လို့မြင်ပါတယ်အခုချိန်မှာကော်ဖီကတော်တော်အောင်မြင်နေပါတယ်နိုင်ငံတကာကိုလည်းပို့တဲ့ကိစ္စတွေကတော်တော်အောင်မြင်တဲ့အနေအထားရှိပါတယ်ဆိုတော့အဲ့ဒီအနေအထားမှာဟိုသူ့ရဲ့ကြွေးကြော်သံပေါ့ seat to cup ကျွန်တော်တို့ကော်ဖီအစီအရနေပြီးတော့လဖိတ်ကော်ဖီခွက်ရောက်တဲ့အထိကိုပြောင်းလာတဲ့ platform တစ်ခုကိုသူတည်ဆောက်ပါတယ်ကော်ဖီရင်ကျေးမှုအသစ်တစ်ခုကိုသူတည်ထောင်ပါတယ်အဲဖက်မှာလည်း share economy လို့ခေါ်တဲ့သူတွေမဟုတ်ဘူးရှမ်းပြည်ကျွန်တော်တို့မကွေးတိုင်းကယားပြည်နယ်ချင်းပြည်နယ်ပေါ့အခုထတ်ချဲ့လာပါတယ်အဲ့ဒီဒေသကကော်ဖီစိုက်တဲ့တောင်သူ1000ကျော်နဲ့လဲစီးပွားရေးမျှဝေခံစားမှုသဘောမျိုးစနစ်တစ်ခုကိုတည်ထောင်လုပ်လာတာတွေ့ရပါတယ်ဆိုတော့ဒါကစိတ်ဝင်စားစရာကောင်းတယ်လို့ထင်ပါတယ်အဲ့တော့ဥငွေထွန်းအနေနဲ့ဘာဖြစ်လို့ဒီလိုမျိုးပြောင်းသွားရတာလဲဘာဖြစ်လို့ဒီလိုမျိုးလှုပ်ဖို့စိတ်ကူးရတာလဲဆိုတာကျွန်တော်ဆွေးနွေးပေးစီခြင်းပါတယ်ကျေးဇူးပါခင်ဗျာဟိုကျွန်တော်ဒီမှာလာပြီးတော့မှစုံတီထွင်တယောက်အနေနဲ့နောက်လူငယ်တွေကိုစားကျွန်တော်ပြောခွင့်ရတဲ့အတွက်အားလုံးကျေးဇူးတင်တယ်လို့ပြောချင်ပါတယ်ပထမဆုံးပြောရရင်တော့ကျွန်တော်ရဲ့ဟိုပထမဦးဆုံးဘဝက9နှစ်တာကကျွန်တော်အစိုးရဝန်ထမ်းပါခင်ဗျကျွန်တော်လေစိတ်မှာကျွန်တော်လှုပ်လှုပ်ပါတယ်အဲ့ဒီမှာပဲကွန်ပျူတာတွေကိုကျွန်တော်လေ့ကျင့်ကင်တွယ်ခဲ့ပြီးတော့ကျွန်တော်ပြင်ပလောကကိုကျွန်တော်ထွက်လာပါတယ်ဟိုပြင်ပလောကမှာကျွန်တော်ကွန်ပျူတာနဲ့အဲ့အချိန်မှာစပြီးတော့မှလုပ်ငန်းတွေစကောင်းတဲ့အချိန်တွေဖြစ်တော့ကျွန်တော်ကွန်ပျူတာနဲ့တမွေးဝမ်းကြောင်းပြုဖို့ဆိုပြီးတော့လွန်ခဲ့တဲ့နှစ်20လောက်ကကျွန်တော်စပြီးတော့ IT ပညာကိုကိုယ်တိုင်းလေ့လာတယ်ကျောင်းနေတက်တယ်နောက်တစ်ခါကျတော့ပြင်ပမှာလှုပ်ဆောင်ပြီးတော့မှလှုပ်လာပါတယ်သို့တော်လည်း2017လောက်ကျတော့ကျွန်တော်မှစဉ်းစားတဲ့ပုံစံတစ်ခုပြောင်းလာတယ်ကျွန်တော်နိုင်ငံရဲ့ထုတ်ကုန်ပစ္စည်းတွေထဲမှာ IT software တွေ hardware တွေထုတ်ဖို့ဆိုတာကျွန်တော်နိုင်ငံရဲ့အခြေအနေနဲ့ဘလို့မှမဖြစ်နိုင်ဘူးဝန်လင်းဆုံးပြောရင်ကျွန်တော်နိုင်ငံရဲ့ပညာရေးနေထားဤပညာတက်ကြွမှုရင်းနှီးမြှုပ်နှံမှုနောက်နိုင်ငံရဲ့လူစွာအရင်းမြစ်တွေအကုန်လုံးကဒီလို software တွေ hardware တွေလုပ်ဖို့အတွက်ကျွန်တော်နိုင်ငံမှာအခက်ခဲတွေအတားအဆီးတွေနောက်တစ်ခါကျတော့ကျွန်တော်ရဲ့လူမျိုးရဲ့အနေထားရကျွန်တော်လိုအပ်ချက်တွေအများကြီးရှိနေအောင်ကျွန်တော်တွေးပါတယ်အဲ့ဒီအချိန်မှာပဲကျွန်တော် statistics တွေကိုကြည့်ပါတယ်နိုင်ငံရဲ့ GDP မှာဘယ်လိုကဏ္ဍတွေက contribution များနေလဲလို့ကြည့်တဲ့အခါမှာကျွန်တော် site view ကိုတွေးပါတယ်အဲ့ဒီအချိန်အဲ့ဒီကာလမှာ IT နဲ့ပတ်သက်လို့လုပ်ငန်းတွေတော်တော်များများချဲ့ထွင်ကြတာများပေမဲ့ကျွန်တော်တို့နီးပညာသမားတွေက80ရာခိုင်နှုန်းဈေးကွက်ရှိတဲ့စိုက်ပျိုးရေးကဏ္ဍကိုကျွန်တော်လေ့လာရှုလာတာကိုကျွန်တော်သွားတွေ့ပါတယ်ကျွန်တော်ကိုယ်တိုင် IT သမားပါကျွန်တော်ကိုယ်တိုင်လှုပ်ဆောင်ခဲ့တဲ့လုပ်ငန်းတွေအကုန်လုံးကမြို့ပေါ်မှာရှိတဲ့စီးပွားရေးလုပ်ငန်းတွေကိုအထောက်ပံ့ပေးတဲ့ဒါမှမဟုတ်ဘူးဆိုရင်ကျွန်တော်တို့ရဲ့
အစိုးရကိုထောက်ပံ့ပေးတဲ့ဆော့ဖ်ဝဲတွေကိုဒါမှမဟုတ်ဟတ်ဝဲတွေကိုကျွန်တော်ရေးတာဒါမှမဟုတ်ရောင်းတာပဲဖြစ်ပါတယ်တော်တော်လေးစိုက်ပျိုးရေးကဏ္ဍကိုကျွန်တော်လစ်လျူရှုထားခဲ့ပါတယ်အဲ့တော့ကျွန်တော်အနေနဲ့စဉ်းစားတယ်ကျွန်တော်တို့ဘာတွေလုပ်ရင်ကောင်းမလဲဘယ်လိုမျိုးလုပ်ကြည့်ရင်ကောင်းမလဲစိုက်ပျိုးရေးကဏ္ဍမှာတကယ်အဓိကကျွန်တော်တို့နင့်နာနေတဲ့လူကဘယ်လိုတွေ
Now the Kajaro Tasi Shila be so in General Bahu Web and Lesoro. Let she need a chinima. Low put a coin baby. Low put a coin ye go general Tasi Mihaji she need a tago wet and old two jobai. To the legend or general in a matubao. General Sinzare Pond Ranga. And there's no cool let she need a chiniani biroma. A council efficiency if you so bar told. Ran a general Neri to me yaupi bare, a pionly noun cho, chow me, yes up. ကျွန်တော်တို့ဒီဘက်ဟိုရွာငန်းအောင်ပန်းပြောမယ်ဆိုရင်2000ဆနစ်မတိုင်ခင်တုန်းကကော်ဖီလို့ပြောလိုက်အားလုံးသိကြတာပြင်းလွင်မင်းမျိုးပါတရားဥပမာရွာငန်ဆိုတဲ့နာမည်ကိုကြားဘူးတဲ့လူတော်တော်ကိုရှားပါတယ်အဲ့လိုအခြေအနေမျိုးအချိန်မှာကျွန်တော်အဲ့ဒီကိုရောက်သွားတဲ့အချိန်မှာအခက်အခဲဖြစ်နေပါတယ်အခက်အခဲရပါလဲဆိုတော့တောင်းသူတွေကအဲ့ဒီကော်ဖီတွေဈေးအရန်ကျလို့အပင်တွေကိုခုတ်ပြီးတော့ကျွန်တော
ပြဿနာပါလဲဆိုတော့ကျွန်တော်တို့အခုအဲ့ဒီမှာသွားပြီးတော့မှကဲတင်မယ်ဆိုရင်လဲကျွန်တော်တို့မှာနှီးပညာရှိအောင်မှအရင်းနှီးရှိအောင်မှနောက်တစ်ခါကျွန်တော်မှဈေးကွက်ရှိအောင်မှကျွန်တော်အားလုံးဖြစ်နေတဲ့ပြဿနာပါလဲဆိုတော့စိုက်ပျိုးရေးမှာဈေးကွက်ပြဿနာပါဈေးကွက်ကကျွန်တော်အများကြီးစိုက်လို့ရှိရင်ဆပ်ပလိုင်းကအရန်များလို့ဒီမန်းကမရှိဘူးအဲဒါမဲ့နောက်နှစ်ကျတော့ကျွန်တော်ကဆက်မစိုက်တော့ပြန
let do it, General Galad Kupchekere, Kesava. Are you chaining a Golongo, General D, Indi Nibinane, a Golongo, information a Golong, Scout Barre, a Chalade Golo, interview low barre, General Lu Yao, Naya, John, General interview low barre, Genoma, deep analysis, a Golongo, General Assassin low barre. Now look at Miri, Jiri, Liri, Yadamia, a Chalade Golong Juare, Janine. Mayana Muso Yana in a chin to Kupian, Kokurai, Quincy Milo Barre. Are a go long, low like the Kama, General, appear to Kutuva, and Ara Palazoro, General Nangama, Sibui Ganagani Biroma, Dambumi and Tokon Topusure, appear to Kutuva. Dambumi and Tokon Blue Lomley, General Richin Timatibao, General Indi Nibinane, Internet Diboma Shaware, Tanai do it, now so much in Australia, Mima Bima, FAO Project and Ladware. တယောက်ကိုသွားတွေ့ပါတယ်တော်တော်လည်းပြည်တွင်းမှာအချိန်ချင်းရှားပါတယ်ကျွန်တော်တို့ဘယ်လိုမှဟိုအဖြေရှားဖို့အတွက်မတွေ့နိုင်ပါဘူးအားလုံးကလည်းအဲ့အချိန်မှာကော်ဖီကိုမလုပ်ချင်ကြပါဘူးအဲ့အချိန်တုန်းကအရင်ဟော့တော့ပစ်ဖြစ်နေတာဆန်ပါခင်ဗျာကျွန်တော်တို့စိုက်ပျိုးရေးထဏာကိုသွားပြီးပြောတဲ့အခါမှာကော်ဖီဆိုရင်မလာခဲ့နဲ့ဆန်ဆိုရင်အချိန်မီးတွေ့မယ်လို့ပြောတဲ့အချိန်နေပါအဲ့တော့ကျွန်
တို့ပြောင်းလဲပြီးတော့ထုတ်တော့မယ်ကျွန်တော်အနေနဲ့ထုတ်ပိုးတဲ့ပုံသဏ္ဍာန်ကိုပြောင်းမယ်နောက်တစ်ခါကျတော့တောက်သုံးမှုတွေကိုပုံသဏ္ဍာန်ပြောင်းမယ်နောက်တစ်ခါကျတော့ကျွန်တော်စိုက်ပျိုးမှုတွေကိုပုံသဏ္ဍာန်ပြောင်းမယ်ခုနကအကိုပြောသွားသလိုပဲကျွန်တော်တို့ C to Get မျိုးစိမျိုးပင်တွေပေးတာကနေစပြီးတော့နောက်ဆုံး coffee ဆိုင်မှာ coffee တောက်တဲ့အထိကျွန်တော်တို့ရအောင်လုပ်ပါတယ်နောက်ဆုံးတစ်ခုကတော့ share economy ပါ share economy ဆိုတဲ့ terms ကကျွန်တော်တို့အနေနဲ့မစိမ့်ပါဘူးခင်ဗျကျွန်တော်တို့တွေမြန်မာပြည်မှာအလှူဒန်းတွေလုပ်တဲ့အချိန်မှာဘုံကထိန်ဆိုတာရှိပါတယ်အဲဘုံကထိန်ဆိုတဲ့သဘာဝက share economy ပါပဲအဓိကတော့ဘာလဲဆိုတော့ကျွန်တော်တို့ရဲ့လုပ်ငန်းစဉ်တွေအားလုံးမှာကျွန်တော်တို့ partner တွေရှိပါတယ်အဲ့ partner တွေကဒီ coffee တစ်ခွက်တောက်ရဖို့အတွက်သူ့ရဲ့ကျွမ်းကျင်တဲ့နေရာကနေပြီးတော့ကူညီပြီးတော့လှုပ်ဆောင်ပေးတာဖြစ်ပါတယ်ကျွန်တော်အားလုံးကအုံတီးတောက်ရဖို့အတွက်ဘယ်သူမှအုံမေမော်တက်မခူးပါဘူးအုံတက်အုံမေမော်တက်ခူးတဲ့လူကတယောက်ဖြစ်ပါလိမ့်မယ်နောက်တစ်ခါကျတော့အုံတီးကိုကျွန်တော်စီတယ်လာတဲ့လူကတယောက်ဖြစ်ပါလိမ့်မယ်တိုးပေမဲ့အခက်ခဲရတော့ဘာလဲဆိုတော့အုံမေမော်တက်ခူးနေတဲ့တကယ်လူတွေကတကယ်တန်ရာတန်ကြီးကိုမရဘဲနဲ့ကားလေးတစ်စီးဝယ်ထောင်လိုက်ပြီးတော့အဲ့ဒီအုံတီးတွေကိုတယ်ပြီးကျွန်တော်စီကိုတယ်နေတဲ့လူကရနေတာပါအဲ့အတွက်ကျွန်တော်တို့က share economy ကိုလုပ်ပါတယ် direct trade ကိုလုပ်ပါတယ်နောက်တစ်ခုကတော့ transparency ဖြစ်အောင်ဆိုပြီးတော့ကျွန်တော်တို့ဘယ်ဈေးနဲ့ coffee ကိုကောက်တယ်ဆိုတာကိုစားသုံးတဲ့လူတွေအထိကျွန်တော်အသိပေးတဲ့စနစ်ကိုကျွန်တော်တို့စပြီးတော့လုပ်ပါတယ်ဒီလိုဟာမျိုးကကျွန်တော်နိုင်ငံမှာပထမဆုံးကျွန်တော်တို့လုပ်တာဖြစ်ပါတယ်တော်တော်များများကဘာလဲဆိုတော့
ဒီ coffee ကိုကျွန်တော်တို့ထုတ်တဲ့အချိန်မှာဘယ်လောက်ဝယ်ရင်းစည်းနဲ့ဆိုတာကိုဘယ်သူမှမပြောရဲပါဘူး။ဘာကြောင့်လဲဆိုတော့သူတို့အဲ့လိုမျိုးဝယ်ရင်းစည်းကိုပြောလိုက်လို့ရှိရင်အကျိုးမြတ်တွေကိုအကုန်လုံးတည်သွားပြီးတော့သူတို့နဲ့ပြိုင်ဘက်တွေဖြစ်ဖို့ပါ။ကျွန်တော်အနေနဲ့ကတော့ကျွန်တော်လုပ်ငန်းနဲ့ပြိုင်လာမဲ့လူတွေကိုကျွန်တော်ပို့ပြီးကြိုဆိုချင်ပါတယ်။နိုင်ငံတိုးတက်ဖို့အတွက်ကိုကြည့်မယ်ဆိုလို့ရှိရင်ဒီလိုမျိုး share economy တွေလုပ်ဖို့ direct trade တွေလုပ်ဖို့ကျွန်တော်တွေကနီးပေးလမ်းပြအနေနဲ့လုပ်တာဖြစ်ပါတယ်။အဲ့တော့ကျွန်တော်ပြန်ပြီးတော့နောက်တစ်ခုပြောရရင်တော့ IT မှာကျွန်တော်ခုနကတော့ပြောတဲ့ agriculture နေရာမှာ sector မှာဘယ်သူမှမလုပ်လို့စုံဦးတီထွင်တဲ့အနေနဲ့ကျွန်တော်လုပ်ရင်းနဲ့ဒီ coffee ကိုထုတ်ဖြစ်တာပါ။ coffee ပြင်လဲကျွန်တော်နောက်ပိုင်းမှာတခြားသောထုတ်ကုန်တွေကိုဒီလိုနီးစနစ်တွေဒီလိုမျိုးတောင်သူတွေကိုအကျိုးရှိစေမဲ့ပုံသဏ္ဍာန်တွေနဲ့ကျွန်တော်ဆက်ပြီးတော့ထုတ်သွားဖို့စီစဉ်ရှိပါတယ်။ကျေးဇူးတင်ပါတယ်ခင်ဗျ။ဟုတ်ကဲ့ကျေးဇူးတင်ပါတယ်ခင်ဗျ။စိတ်ဝင်စားကြလည်းကောင်းပါတယ်ဆိုတော့ကျွန်တော်တို့စနစ်တကျသုတေသနလုပ်တာတစ်ဖက်က IT နီးပညာနဲ့စဉ်းစားတာနဲ့ကျွန်တော်တို့နောက်ပိုင်းမှာအခုဖြစ်လာတဲ့ smart farming လို့ခေါ်တာပေါ့ပို့ပြီးတော့ smart ကြတဲ့ layer ကဏ္ဍပေါ့နော်ဆိုတော့ဒီလိုကဏ္ဍမျိုးကိုကျွန်တော်တို့နောက်လာမယ့်တစ်ချိန်မှာထပ်ဆွေးနွေးကြအောင်ပါဆိုတော့အခုတစ်ခါထပ်ဖိတ်ခေါ်ချင်တာကတော့မတ်တီရာစံကြောင်းဖြစ်ပါတယ်ဆိုတော့မတ်တီရာစံကြောင်းကထင်ရှားတဲ့အမျိုးသမီးစာရေးဆရာမဖြစ်သလိုကျွန်တော်တို့ Pan International လို့ခေါ်တဲ့နိုင်ငံတကာစာရေးဆရာများအဖွဲ့မှလည်းဗုဒ္ဓဗုဒ္ဓအဖွဲ့ဝင်ဖြစ်ပါတယ်ဆိုတော့အဲ့တော့ဒီနိုင်ငံတကာစာရေးဆရာများအဖွဲ့ဆိုတာကျွန်တော်တို့နိုင်ငံကအဖွဲ့ဝင်ဖြစ်တာတော့မကြသေးပါဘူး2023မှာပါဖြစ်တာပါဖြစ်ပြီးတဲ့အခါမှာမတ်တီရာကဒီအဖွဲ့ကြီးမှာရွေးချယ်တင်မြှောက်ခံရတဲ့ဗုဒ္ဓအဖွဲ့ဝင်တူဖြစ်ပါတယ်ဆိုတော့အဲ့တော့ဟိုကျွန်တော်နဲ့မတ်တီရာနဲ့ဆိုရင်လည်းဟိုမျိုးဆက်အတူတူလောက်ဖြစ်ပါတယ်အဲ့တော့မတ်တီရာအနေနဲ့ဒီလိုအကြက်တဲတွေလည်းဘောင်းလုံးဖြတ်ခဲ့ရပူပါတယ်ဖြတ်ခဲ့ရပူပြီးတဲ့ခါကျတော့ကျွန်တော်တို့အကြက်တဲတွေမှာပဲတချို့ကတဝဲလေလေနဲ့ရှေ့ဆက်မသွားနိုင်တဲ့အနေဒါရှိပါတယ်ဆိုတော့ဒါပေမဲ့လည်းတချို့တွေကကျတော့ဒီအကြက်တဲတွေကနေဖောက်ထွက်ပြီးတော့ကျွန်တော်တို့တခြားလမ်းကြောင်းတစ်ခုရှာသွားနိုင်တဲ့အနေထားလည်းရှိပါတယ်ဒီကြားထဲမှာပဲလည်းကျွန်တော်တို့ခေါင်းဆောင်မှုဘောင်းလုံးကျွန်တော်ဖြတ်သန်းရင်ဆိုင်ခဲ့ရတာတွေလည်းရှိပါတယ်ဆိုတော့အဲ့ဒီအနေထားမှာတော့ကျွန်တော်မေးချင်တာကတော့ဒီအခုလိုအကြက်တဲတွေကြားထဲကနေဘယ်လိုမျိုးပေါက်ထွက်စဉ်းစားပြီးတော့ကျွန်တော်တို့အခုလိုစာပေလောကဖြစ်ဖြစ်နိုင်ငံတကာအခုလိုစာရေးဆရာအသင်းဖြစ်ဖြစ်ပေါ့နော်ဒါမျိုးမှာကျွန်တော်တို့အောင်မြင်လာအောင်ကျွန်တော်တို့ဘယ်လိုများဖြတ်သန်းခဲ့သလဲပေါ့နော်ဘယ်လိုစဉ်းစားခဲ့သလဲတကယ်တော့ဒီကျွန်မ National ရဲ့ Annual Conference အရင်ကကျွန်မ Happy Tene အဲ့ဒီအချိန်တုန်းကတကယ်တမ်းကျမဘေဘဝနဲ့စလဲလို့မေးလို့ရှင်တော့ empty chair ပေါ့နော်ကျမတို့ Pan International Conference ဒီမှာအချင်းကြစာရေးဆရာတွေကိုနေရာလွတ်လေးပေးပြီးတော့ဂုဏ်ပြုကြတယ်ပေါ့ဆိုတော့တစ်ချိန်ကကျမထောင်ထဲမှာရောက်နေတဲ့အချိန်မှာကျမဟာခုံနေရာလွတ်ဘဝနဲ့စခဲ့တယ်ပေါ့နော်ဒါတော့အဲ့လိုနေရာလွတ်မတိုင်ခင်လေးကမှတနည်းအားဖြင့်ထောင်မကျခင်လေးကမှကဘာမှပန်တနေရှင်နယ်ဆိုတာရှိပါလားဆိုတာကိုသိရတယ်။အဲဆိုတော့ကျွန်တော်တို့စီမှာ censorship ရှိခဲ့တယ်ဟုတ်လား။ဝါရဖြန့်ချီရေးတွေ censorship တွေနဲ့ကျွန်မဘာမှမသိခဲ့ရဘူးပေါ့နော်။အဲ့တော့တကယ်တမ်း1921ကလေးကထောင်ထားတဲ့ပထမကဘာစစ်အပြီးမှာကလေးကထောင်ထားတဲ့ကဘာလုံးဆိုင်ရာဒီအဖွဲ့ကြီးရှိတယ်ဆိုတာကိုထောင်မကြခင်လေးကမှသိတဲ့သူတယောက်ပေါ့နော်။အဲ့ဒီအနေထားကနေပြီးတော့လွတ်လာတဲ့အချိန်မှာကျွန်မစဉ်းစားတာကဘာလဲဆိုတော့ကျမတို့က self isolation လုပ်ခဲ့ကြတယ်။တနိုင်ငံလုံးအတိုင်းတာနဲ့နိုင်ငံရေးအရာဟုတ်လားကျမတို့ကိုဟာကိုပဲအထီးကျန်ဝါရကိုကျင့်သုံးခဲ့တယ်။အဲ့တော့အဲ့အထီးကျန်ဝါရကနေပြီးတော့ကြော်လွန်ဖို့လို့အတွက်နိုင်ငံရေးအရာကိုကတနိုင်ငံလုံးအတိုင်းတာနဲ့စဉ်းစားလာကြပြီပေါ့နော်။စဉ်းစားလာကြပြီဆိုလို့ရှိရင်ကျမတို့ကရောစာရေးဆရာအနေနဲ့ကောဒီဟာကိုလွန်မြောက်ဖို့လို့အတွက်တခုခုတော့လုပ်ရမယ်ဟာလားတနိုင်ငံလုံးအတိုင်းတာနဲ့လူတိုင်းကောင်းဆောင်ဆိုတဲ့ဟာနဲ့တွားဖို့ဆိုရင်ရေရှည်အမျော်အမြင်တခုရှိမှအတိအကျရှိမှဖြစ်မယ်အဲ့တော့ဒါကိုကြော်လွှားဖို့ဆိုလို့ရှိရင်ကျမတို့တူးချင်းတယောက်ချင်းဟာလားဘယ်လောက်လုံနိုင်သလဲပေါ့နော်အခုဆိုလို့ရှိရင်တကယ်တမ်းဒီစာပေလောကသမိုင်းကိုပြန်ကြည့်မယ်ဆိုလို့ရှိရင်များသောအားဖြင့်အနောက်နိုင်ငံစာရေးဆရာတွေကပဲနိုဘယ်ဆုတွေရကြတယ်ဒါပေမဲ့အခုကိုရီးယားကတကယ်ကိုtarget တရည်ရွယ်ပြီးတော့လှုပ်လာရကနေအာရှကနေပြီးတော့နိုဘယ်ဆုရတဲ့စာရေးဆရာမျိုးထွက်အောင်ဆိုပြီးလုပ်နေတဲ့အချိန်မျိုးပေါ့နော်အဲ့လိုအချိန်မျိုးမှာဆိုလို့ရှိရင်ကျမတို့ဘာလုပ်နိုင်မလဲကိုဟာကိုထောင်မယ်ပေါ့ဟုတ်လားဆိုတဲ့ဟာကအစုအဖွဲ့တစ်ခုထောင်လိုက်မယ်ဒါကိုကဘာအတိမတ်ပြအောင်လုပ်မယ်ဆိုတဲ့ကိစ္စကကျမထင်တယ်တော်တော်လေးအန်ဒီရများတယ်ဘာဖြစ်လို့လဲဆိုတော့ကျမတို့မှာကဘာအတိတဲ့စာရေးဆရာလုံလုံလောက်လောက်မရှိဘူး
နံပါတ်1တစ်ချက်ပေါ့နော်နံပါတ်2တစ်ချက်ကဆိုင်းရေးဆရာကြီးရဲ့လုပ်ငန်းသဘာဝအရာ team work အစုအဖွဲ့နဲ့လုပ်ဖို့လို့ဟာလိုအပ်ချက်မဖြစ်နေဘူးအဲ့တော့ဆိုင်းဆရာအများစုဒီ individualist ကြီးပဲတကိုယ်တော်သမားတွေတကိုယ်တော်ထူထောင်ရတာကိုကြိုက်တယ်ဟဲ့လားတကိုယ်တော်လွတ်လပ်ခွင့်ကိုပျော်ပိုက်တယ်ဆိုတဲ့သူတွေအဲ့ဒါတွေအားလုံးကို identity တစ်ခုတည်းပေါ့နော် common identity တစ်ခုတည်းမှာပျော်ပိုက်သွားအောင်စုဖွဲ့ဖို့ဆိုတဲ့ကိစ္စဟာတကယ်တမ်းပြောရကြည်ဆိုလို့ရှိရင်တော်တော်လေးစူးစမ်းရမယ့်ကိစ္စဖြစ်လာတယ်။အဲ့ဒီမှာ Pan International ဒီ literature တသက်မဟုတ်တော့ဘဲနဲ့ freedom of expression ဆိုတဲ့ဟာလာလူတိုင်းလူတိုင်းရဲ့လွတ်လပ်စွာပြောဆိုရေးသားခွင့်ကိုအကာအကွယ်ပေးတယ်ဆိုတဲ့အကြီးကြီးပေါ့နော် mission အကြီးကြီးရှိနေတယ်။အဲ့ဒီအတွက်ကြောင့်မလို့ကျွန်မအဲ့ဒီ global network ထဲကိုသွားချင်တယ်တကယ်တမ်းပြောရကြည်ဆိုရင်ဒါဟာပိုအဆင်ပြေတယ်ပေါ့နော်။ကျွန်မတို့ဖာသားကျွန်မတို့ထူထောင်ပြီးတော့အတိမတ်ပြုပါလို့ပြောရင်ပို့ပြီးတော့ခက်ခဲတဲ့လမ်းကြောင်းဖြစ်မယ်။ဒါကြောင့်မလို့2013ပေါ့2012နောက်ပိုင်းမှာဟလာလွတ်လပ်စွာသင်ပင်းဖွဲ့စည်းခွင့်ကိစ္စတွေစကားပြောလာတဲ့အချိန်မျိုးမှာအစင်သစ်ဖြစ်အောင်လို့ပေါ့နော်။ဒီအိမ်မက်ကကျွန်မအစိုးရတရားမက်ခဲ့ရတာ။ကျွန်မထောင်ကလွတ်ပြီးတဲ့နောက်ပိုင်းမှာတောက်လျှောက်တစ်ချိန်ချိန်မှာဒီအခွင့်အရေးရမယ်ဆိုတဲ့မျောလင်းချက်နဲ့ Pan International ကိုကျွန်မနှီးပေါင်းစုံနဲ့ဆက်သွယ်ခဲ့တယ်။သူ့ရဲ့ဒီအစီအစဉ်တွေမှာindividualist အဖြစ်နဲ့ပူပေါင်းခဲ့တယ်ကျွန်မမှာအဖွဲ့မရှိခင်ကာလပေါ့နော်ဒီနည်းနဲ့လုပ်ခဲ့တဲ့အတွက်ကြောင့်2013မှာတော့ဒီ network ကြီးတဲ့ကိုသွားချင်တယ်ကမ္ဘာနိုင်ငံပေါင်း150လောက်ရဲ့ network ကြီးပဲတနည်းအားဖြင့် confederation ပေါ့နော် center တိုင်းမှာသူဟာသူကိုပိုင် autonomy တွေရှိတယ်ကိုပိုင်မူဝါဒနဲ့ကိုပိုင်အုပ်ချုပ်ပြီးတော့ကိုပိုင်ရမုံငွေရှာကိုဟာကိုဆုံးဖြတ်လို့ရတယ်ကိုဦးစားပေးခြင်းနဲ့အကြောင်းအရာကိုဦးစားပေးပြီးကိုဟာကိုလုတ်ကြတယ်ဒါပေမဲ့အဲ့ဒါက confederation network ကြီးဖြစ်တယ်ဒါပေမဲ့ very democratic စပြီးတော့တီထောင်ကလေးကိုကသူက democracy နီးကြပဲသွားတာဖြစ်တဲ့အတွက်ကြောင့်မလို့တော့ဒီဟာကြီးထဲမှာအတိမတ်ပြုခံရဖို့လို့ဆိုလို့ရှိရင်ကျမတို့ကကိုနိုင်ငံမှာကိုအဖွဲ့ရဲ့စည်းမျဉ်းပေါ့နော်ကျမတို့ own constitution တွေဘာတွေကအစအလုံးလက်ခံမှ vote လုပ်ပြီးမှဒါဟာစင်တာတစ်ခုအဖြစ်လက်ခံနိုင်ပါတယ်လို့ဆုံးဖြတ်မှတည်ထောင်ခွင့်ရတာဒီတိုင်းလဲပူပေါင်းလို့ရတာမဟုတ်ဘူးဆိုတော့ဒါကြောင့်မလို့ဒီအစင်းစင်ကိုလုတ်တဲ့အခါမှာခုနလိုတဦးတယောက်ချင်းစီတွေကို freedom of expression ကိုအားလုံးကတပြေးညီယုံကြည်ပါတယ်ဆိုတော့ဒီ identity တစ်ခုတည်းကိုတက်ဝင်ယုံကြည်သွားအောင်လို့အရင်ဆုံးတော့အားထုတ်ရတဲ့အလုပ်လုပ်ရတယ်ပေါ့နော်အဲ့တော့ freedom of expression အတိုကောက်ပြောရင် FOE ဆိုတော့ဟာရန်သူပဲဆိုတော့အတွေးရှိခဲ့တဲ့နိုင်ငံပေါ့နော်အဲ့ဒီအတွက်ကြောင့်မလို့လောရပို့ပြီးခက်တယ်တနည်းအားဖြင့် freedom of expression လို့ပြောလိုက်တာ ਨੇ နိုင်ငံရေးလို့ပဲထင်တယ်အဲ့ဒီအခါမှာခုခံတိုက်ခိုက်မှုတွေများလာတယ်ခုနလိုတကိုယ်ရောနေလို့ရတဲ့စာရေးဆရာကြီးစီကပူးပေါင်းဆောင်ရွက်မှုကလည်းအင်မတန်အကန့်အသတ်ရှိတယ်တကယ်တမ်းပြောရကြည်ဆိုရင်ဆိုတော့အဲ့ဒီအကြက်အတဲကတစ်ဖက်မှာရှိနေတယ်ဒါပေမဲ့တစ်ဖက်မှာကျွန်မကတသက်ပြရလိမ့်မယ်ဘာလဲဆိုတော့ပင်မြန်မာလို့ခေါ်တဲ့မြန်မာစင်တာဒီကျန်တဲ့စင်တာတွေနဲ့ဒန်းတူရီတူအလုံးလုံးနိုင်တဲ့စင်တာတစ်ခုဖြစ်တယ်။ကဘာလုံးဆိုင်ရာဟာလာလွတ်လပ်စွာရေးသားထုတ်ပေါ်ပြောဆိုခွင့်တွေမှာလည်းတက်တက်ကြွကြွပါဝင်တဲ့နော်အဲ့ဒီ issue တွေကိုပါ concern ဖြစ်တဲ့စင်တာမျိုးဖြစ်တယ်။ဒီတနည်းအားဖြင့်စင်တာဇင်မီတဲ့စင်တာတစ်ခုဖြစ်တယ်ဆိုတာလည်းသက်သေပြမှဆက်လက်ပြီးတော့ရည်တည်လို့ရတယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ရဲ့မူအရာအဲ့လိုမျိုးဟာလာစန်ဒါဇင်မမှီဘူးဆိုလို့ရှိရင်ကျမတို့ကဒီ activate လုပ်ခွင့်ရှိတယ် terminate လုပ်ခွင့်ရှိတယ်ဒါလည်း vote နဲ့လုပ်တာပဲဆိုတော့ဒါလည်းတစ်ဖက်က threat ကဟိုပြည်ရင်းနဲ့မကောက်ပြည်ပမှာပါရှိတယ်တကယ်တမ်းပြောရကြည့်ဆိုအဲ့တော့အဲ့ဒီဂျာထဲမှာကျမကရှင်းရှင်းပြောရလို့ရှိရင်တော့ကျမတို့ကတခြားလုံးပြောလာတယ်ပေါ့နော်နောက်ဆုံးစစ်ဆိုးရလက်ထက်တခြားလုံးပြောလာတယ်အဲဒီမိုကရေစီဟာတကယ်တမ်းကျတော့အားလုံးကလက်ခံခဲ့တယ်လို့ဖြစ်ခဲ့တယ်ပေါ့နော်စီကတ်နဲ့ပြေဝသောဒီမိုကရေစီဆိုတဲ့စကားလုံးမျိုးပြောတယ်ဒါပေမဲ့ဒီမိုကရေစီဘာလဲဆိုတာလူတို့မသိတယ်လို့ဟုတ်လားဒီမိုကရေစီဒီရပိုင်ခွင့်တွေနဲ့ဆက်ဆက်တယ် human rights တွေနဲ့ဆက်ဆက်တယ်ဆိုတာဒါတခြားလုံးပြောတယ်ကျမတို့အဲ့ဒီ rights တွေဟာတောင်းစရာလိုတာမဟုတ်ဘူးလေ့ကျင့်ရတယ် practice လုပ်ရတဲ့အရာပါဆိုတဲ့အသိမရှိဘူးအဲ့ practice လုပ်နိုင်လောက်တဲ့ environment ကိုမဖန်ပြီးပေးနိုင်ခဲ့ဘူးအဲ့အတွက်ကြောင့်မလို့ကျွန်မရဲ့ဒီ center ရဲ့ vision နေရာမှာဒါတွေအကုန်လုံးပါကျန်တယ်ကျွန်တော်တို့ကဒီအခွင့်အရေးကိုဒီရပိုင်ခွင့်ကိုကျင့်သုံးနိုင်လောက်တဲ့ platform တစ်ခုဖြစ်အောင်လုပ်မှရမယ်ဒါဟာရှင်းရှင်းပြောရင်ဟာလာကိုယ်နိုင်ငံရဲ့ရေရှည်အမျှော်အမြင်ကို center နဲ့ပို့ပြီးတော့ပေါ့နော်လက်လုံးညီတွေဖြစ်အောင်လုပ်သွားခြင်းတယ်ပေါ့ဆိုတော့အဲ့ဒါတွေအကုန်လုံး
ူပေါင်းနိုင်ဖို့လို့ဆိုပြီးတော့တစ်ဖက်မှာစ조사ရတယ်ပေါ့နော်အဲ့တော့ဟိုလွယ်လားလို့မေးရင်တော့မလွယ်ဘူးသို့တော့ကျွန်မအားလုံးကိုတတ်နိုင်သလောက် convince လုပ်တယ်ဒီတဲကိုပူပေါင်းလာမဲ့လူတွေအကုန်လုံးကိုပေါ့နော်ဒီ freedom of expression ကိုကာကွယ်ပါတယ်ဆိုတဲ့ပဲမြမ identity တစ်ခုတည်းကိုအားလုံးစုပြုံပြီးတတ်ဝင်ယုံကြည်လာအောင်ပေါ့နော်ကိုယ့်ရဲ့ individual တကူတော့ထူထောင်ထားတာတွေကတော့တက္ကန္တပဲဒါပေမဲ့ဒါဟာဘယ်လိုလုပ်မလဲဆိုတာဆိုတော့တနည်းပြောရရင်လေကျွန်တော်တို့ election လုပ်တဲ့အခါကျတော့3နှစ်လောက်ဖြစ်လာတဲ့အချိန်2013ကနေPAN International ရဲ့ Director Board Election က2016မှာဖြစ်တယ်ဆိုတော့ဒီ3နှစ်အတွင်းမှာကျမတို့ Center လုပ်ခဲ့တဲ့အလုပ်တွေအများကြီးရှိခဲ့တယ်ပေါ့နော် PAN မြန်မာအနေနဲ့ဒီConflict Sensitive Media Monitoring ဆိုတဲ့ဟာမျိုးပေါ့2014 2015မှာအမုန်းစကားတွေစလာတဲ့အချိန်မှာအဲ့ဒါတွေလုပ်တယ်ငြိမ်းချမ်းရေးနဲ့ပတ်သက်တဲ့ဝတ္ထုပြိုင်ပွဲမျိုးတွေလုပ်တယ်ဆိုတာမျိုးပေါ့နော်ဒီနိုင်ငံရဲ့ဖြစ်နေတဲ့လက်ရှိအခြေအနေရဲ့လွတ်လပ်စွာရေးသားထုတ်ဖို့ပြောဆိုခွင့်ရဲ့စာပေရဲ့ပေါင်းကူးနိုင်တဲ့activity အများကြီးလှုပ်လာတဲ့အခါကျတော့2016 director board နေရာလစ်လက်တဲ့အခါမှာဝင်ပြီးအရွေးခံပါဆိုတဲ့ဟာမျိုးဖြစ်လာတယ် PAN International ရဲ့ညီလာခံတိုင်းမှာသူတို့ရဲ့အောင်မြင်တဲ့ပေါ့နော်အချိန်တိုတိုအတွင်းမှာအောင်မြင်တဲ့ center ကို mention လုပ်တဲ့အခါတိုင်းမှာ PAN မြန်မာမဖြစ်မနေပါလာပြီအထူးသဖြင့်ဒီအရှိတောင်အာရှမှာဆိုလို့ရှိရင် time ပေါ့ PAN time အနေနဲ့ဆိုလို့ရှိရင်ဘာမှမလုတ်ဘူးဆိုတာမျိုးတွေရှိနေတော့တကယ်လုံနိုင်တဲ့အလုတ်လုံနေတဲ့စင်တာကျွန်မဖြစ်တယ်အဲ့တော့ဒီ2016 election မှာဘာဖြစ်လာလဲဆိုတော့ဝင်အရွေးခံတဲ့ဟာမှာတခြားစင်တာတွေကလူတွေလည်းအများကြီးပါလာတယ်ကျွန်တော်နဲ့အတူဝင်ရွေးခံတဲ့တယောက်က PAN Bangladesh ကဟာမျိုးပေါ့နော်အဲ့အချိန်ကတကယ်တမ်းပြောရကြည့်ဆိုရင်နိုင်ငံရေးအရာဒီရခိုင် issue အရာပြဿနာဖြစ်နေတဲ့အချိန်မှာတနည်းအားဖြင့်ပြောရင်တော့ကျွန်တော်တို့ဒီဟလာဘလို့ပဲပြည်တွင်းမှာခုနလိုပေါ်သတင်းတောက်တွေဘလို့ဖန်းခံရတယ်အဲ့လိုဖြစ်နေပေမဲ့မြန်မာနိုင်ငံတွင်းမှာရှိတဲ့ဆိုင်းရေးဆရာအုပ်စုတစုကတော့ဟုတ်လား concern ရှိပါတယ်လွတ်လပ်စွာရေးသားထုတ်ဖို့ပြောဆိုခွင့်အတွက်တော့အာသွန်ခွန်ဆိုင်လုံနေပါတယ်ဆိုတော့တက်တည်ပြဖို့သိအရေးကြီးတဲ့အချိန်ပေါ့နော်အဲ့တော့ဆိုပါတော့ကျွန်မဒါကို elect လုတ်ခံလိုက်ရပြီပေါ့နော်နောက်ဆုံးတော့Bangladesh ကအမျိုးသမီးအရွေးမခံရမယ်ကျွန်မအရွေးခံရတယ်ဒီနေရာမှာတခုပြောချင်တာကျွန်မအင်မတန်ကျဉ်တ်သွားတာတခုရှိတယ်ဒီ PAN International တခုလုံးရဲ့ BOD ဖြစ်လာရတဲ့အချိန်မှာမနှစ်က2019 Annual Conference မှာကျွန်မအမေဆုံးနေတယ်ကျွန်မသွားမတက်နိုင်ဘူးဒါပေမဲ့ကျွန်မတို့ကနှစ်တိုင်း resolution တွေချတယ်နော်ဒီဆုံးဖြတ်ချက်တွေလုပ်တယ်တကဘာလုံးတိုင်းတာနဲ့လုပ်တဲ့အခါမှာ2019 September ဖြစ်တဲ့တဲ့ကြောင့် August ပြဿနာအရရခိုင်ကိစ္စနဲ့ပတ်သက်တဲ့ resolution ချဖို့ဖြစ်လာတယ်အဲ့တော့ကျမတို့အဲ့နှစ်ကပဲမြန်မာက Ukraine မှာလုပ်တာဖြစ်တဲ့တဲ့ကြောင့်မလို့ visa အခက်အခဲကြောင့်ပဲမြန်မာရဲ့လက်ရှိဥက္ကဋ္ဌကလည်းမသွားနိုင်နိုင်ဘူးတနည်းအားဖြင့်မြန်မာတယောက်မှမရှိတဲ့အချိန်ပေါ့နော်အဲ့တော့အဲ့ resolution ကချကျင်တယ်လို့ချလိုက်လို့ရတဲ့အနေအထားပဲသို့တော့မြန်မာကတယောက်က director book ထဲမှာပါနေတဲ့အတွက်ကြောင့်မလို့သူတို့ကျမကိုလှမ်းပြောတယ်နဖန်မှာရေဒီအဖြေကိုထွက်မယ်အဲ့ဒီအတွက်ကြောင့်ဘာချက်တွေကိုပါစေခြင်းလဲဘာအချက်တွေကိုထည့်စေခြင်းလဲဆိုတဲ့အခါမှာကျွန်မဒါတွေကို mention လုပ်နိုင်ခဲ့တယ်ဟုတ်လားမျိုးခမီးစတဲ့တိုင်းရင်းသားများဒီအသက် NDA ချိန်ချောက်ခံရမှုတွေကိုမဖြစ်မနေ mention လုပ်ပေးပါဟုတ်လားကြံတဲ့ဟာမှာလဲဒီသတင်းတောက်တွေကိုလွတ်လပ်စွာသတင်းရယူပိုင်ခွင့်ကိုအမခန်တဲ့ resolution ကိုပဲလုပ်ပေးပါဆိုတာမျိုးကျွန်မ request လုပ်နိုင်တယ်ပေါ့နော်ဆိုတော့ဟို vision ပေါ့ဒါဒါအရေးကြီးတယ်လို့ကျွန်မထင်တယ်တလျှောက်လုံးသွားတဲ့ဒီအတွေးအားလုံးဒီရေရှည်အမျောအမြင်ကိုဥတီပြီးတော့သွားထားတာဖြစ်တဲ့အတွက်ကြောင့်ဒါဟာလေကိုတကူတော့ပေါ့နော်စာရေးဆရာကွက်ကွက်လေးကိုသွားထားတာမဟုတ်ဘဲနဲ့တနိုင်ငံလုံးရဲ့ဒီရေရှည်အမျောအမြင်နဲ့ကိုက်ညီအောင်သွားထားတာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒါကိုအရေးကြီးတဲ့ကိစ္စတစ်ခုပေါ့နော်နောက်တစ်ခုက platform ပေါ့ခုနလိုကိုလှုပ်ချင်တာဒီမိုကရေစီဖြစ်တယ်ဆိုရင် rights တွေကိုestablish ဖြစ်ချင်တယ်ဟလာဒီရပိုင်ခွင့်တွေကိုအတိမတ်ပြုခံခြင်းနဲ့ရစေခြင်းနဲ့ဆိုလို့ရှိရင်အဲ့ဒီရပိုင်ခွင့်တွေကိုကျင့်သုံးနိုင်လောက်တဲ့အခင်းအချင်းကိုကိုကိုတိုင်းကဖန်တီးဖို့တော့လိုတယ်အဲ့ဒီအတွက်ကိုတော့ကျမတို့အားထည့်ရမယ်ပေါ့နော်အဲ့လိုမှပဲရေဟိုဆက်ပြီးတော့ရွေးလို့ရတယ်ဒီဒီဟာကိုသွားလို့ရတယ်ပေါ့ဒါကြောင့်မလို့ဟိုစဉ်းစားမယ်ဆိုလို့ရှိရင်တနိုင်ငံလုံးအတိုင်းအတာနဲ့ခြုံငုံစဉ်းစားတဲ့ vision မျိုးနောက်တစ်ခါအတိတ်ကိုအခြေခံတဲ့အတိတ်ကဖြစ်နေတဲ့အနေအထားတွေကိုသုံးသပ်ပြီးတော့လက်ရှိကိုယ်ပဲနေရာမှာရောက်နေလဲဆိုတာပေါ်မှာအမှန်တိုင်းမြင်ပြီးတော့မှအတိတ်နဲ့မတူတဲ့အတိတ်ထက်ပိုကောင်းတဲ့လက်ရှိအခြေအနေရနေတကယ်သွားလို့ရနိုင်တဲ့အနာဂတ်ကိုမျှော်မြင်တဲ့အမျှော်မြင်မျိုးပေါ့ဒါမျိုးမပါလို့ရှင်တော့ကျွန်မထင်တယ်ခေါင်းဆောင်မှုကအဆင်မပြေဘူးပေါ့နော်ကျေးဇူးပါဟုတ်ကဲ့ကျေးဇူးပါခင်ဗျအထူးသဖြင့်တော့ဆရာမမတိတာက
ကျွန်တော်တို့တူးကျဲလွတ်လပ်မှုကိုသိကြမှုထားတဲ့စာရေးဆရာတွေအနေနဲ့ပေါ့နော်ပူပေါင်းဆောင်ရွက်ပြီးတော့ဒီ freedom of expression ပေါ့လွတ်လပ်စွာပြောဆိုခွင့်အတွက်ဘယ်လိုမျိုးလှုပ်ရှားရတယ်ဘယ်လိုမျိုးမြင်ချက်ထားရတယ်ဆိုတာပြောကြသွားတဲ့အပေါ်မှာအထူးကျေးဇူးတင်ပါတယ်ဆိုတော့ဒီတစ်ခါမှာတော့ကျွန်တော်ဖိတ်ခေါ်ချင်တာဒေါက်တာဖြိုးစီဟာကိုဖိတ်ခေါ်ချင်ပါတယ်အထူးသဖြင့်တော့သူကကျွန်တော်တို့လူငယ်တွေနဲ့ပတ်သက်တဲ့စာပေတွေတော်တော်များများရေးသားပါတယ်ဆိုတော့အဲ့တော့ကျွန်တော်သူ့ကိုမေးချင်တဲ့မေးခွန်းရှိပါတယ
တဲ့ကိစ္စတွေတော်တော်များများရှိပါတယ်။အဲ့ဒါကတော့လူငယ်တွေမှာအခွင့်အလမ်းရှိရလားပေါ့။ဆိုတော့ကျွန်တော်တို့မှာအလုပ်ကိုင်တွေကလည်းရှားပါတယ်။လူငယ်တော်တော်များများလည်းနိုင်ငံခြားကိုထွက်ကြတာတွေရှိတယ်။တခါအခုမူရစ်ဆေးဝါးလို့ပြဿနာမျိုးလည်းကျွန်တော်တို့ဒီမှာတော်တော်များလာတဲ့အနေအထားမျိုးတွေရှိတယ်။အဲ့တော့လူငယ်တွေအတွက်အခွင့်အလမ်းရှိရလားပေါ့နော်။အဲ့တော့နောက်ထပ်မိကုန်တစ်ခုထပ်ဆင်းရရင်တော့လူငယ်တွေမှာအနာဂတ်ရှိရလားပေါ့။ဆိုတော့တချို့တွေကပြောတယ်လူငယ်တွေမှာ future ပေါ့နော်ကျွန်တော်အနာဂတ်ပျောက်နေပြီဆိုတော့ဟာမျိုးလောက်ထိကိုပြောနေတဲ့အနေအထားမှာဟိုဆရာဖြူသီဟာအနေနဲ့ဘယ်လိုများဟိုအကြံပေးခြင်းတလဲပေါ့နော်အဲ့တော့ဒီနေ့အခမ်းအနားမှာကျွန်တော်ဒီလူမျိုးပေါင်းကွဲရတဲ့ပထမဆုံးကျေးဇူးတင်ကြောင်းပြောခြင်းပါတယ်အနောက်တစ်ခုကကျတော့ကျွန်တော်ဒီလူငယ်နဲ့ပတ်သက်လို့ရှိရင်ခုနဆရာပြောသလိုပဲကျွန်တော်ဆောင်းပါးရရေးတယ်ဟောပြောပွဲတွေလုပ်ဖြစ်တဲ့အခါကျတော့များသောအားဖြင့်တော့ကျွန်တော်လူငယ်တွေကိုတိုက်ရိုက်ပြောတာပေါ့နော်လူငယ်တွေအနေနဲ့ဘယ်လိုမျိုးလေးတွေလုပ်တဲ့နယ်ပညာနဲ့စသဖြင့်ပြောပြီးတော့ဒီနေ့ပွဲကတော့ကျွန်တော်ခေါင်းစဉ်နဲ့လည်းကြိုက်သွားအောင်လို့ leadership နဲ့လည်းချိတ်ပြီးတော့မှကျွန်တော်ပြောမယ်လို့စဉ်းစားထားပါတယ်အဲ့တော့ကျွန်တော်တို့ဒီခုနဆရာတို့ပြောထားတဲ့အထက်မှလည်းပါပါတယ် wake up calls ပေါ့နော်ဒီ note ထားတဲ့နေပြီဆိုတော့ call ကလည်းတော့ဟိုကြားပါပြီကျွန်တော်လူငယ်တွေအတွက်ဆိုရင်လေဘာလို့ဆိုတော့ဟိုနိုင်ငံခြားတစ်ခေါက်တစ်ခေါက်သွားလိုက်ရင်ကျွန်တော်တို့ပြန်လာရင်စိတ်ဆင်းရဲပြီးတော့မှပြန်လာပါတယ်ဘာလို့ဆိုတော့တခြားနိုင်ငံတွေမှာလူငယ်တွေကတော်တော်ကြီးဟိုအသေးအတန်လေးလုပ်နေကြပြီဆိုတဲ့အချိန်မှာကျွန်တော်တို့စီကလူငယ်တွေကတော့ကြံနေခဲ့ရပေါ့နော်ဆိုတော့ဟို competition ဒီနေ့ခေတ်ရဲ့တယုတ်တကံဟိုအတူဆုံးပြောဆိုကျွန်တော်တို့ competition လို့ပြောအောင်ပါအရင်ရှင်ပြိုင်မှုကအရင်များလာတဲ့ဟိုကိုယ်နိုင်ငံထဲမှာပဲတော်တဲ့လူတွေအရင်များလာသလိုဒီတခြားနိုင်ငံနဲ့ရှင်လာရင်ကျွန်တော်တို့ဒီတော်တော်ကြီးကိုကြံခဲ့ပြီပေါ့နော်ကြံခဲ့တဲ့အတွက်ကျွန်တော် competition ကဟိုတအားများလာများလာတော့အဲ့မှာကျွန်တော်တို့ထည့်ပြောမယ်အပိုင်းကပါလဲဆိုတော့ကျွန်တော်နိုင်ငံရဲ့ပြဿနာတစ်ခုအနေနဲ့ဆိုရင်ဘာရှိလဲဆိုတော့ဒီဆင်းရဲချမ်းသာကွာဟမှုကရှိတယ်ဆင်းရဲချမ်းသာကွာဟမှုရှိတဲ့အတွက်ဟိုတချို့နည်းနည်းဆိုရင်မျိုးအစင်တမ်းမြင့်နဲ့မိသားစုကမွေးဖွားလာတဲ့လူငယ်တွေကကြတော့ဒီကဘာနဲ့ပို့ပြီးတော့မှထိတွေ့တယ်နေပညာနဲ့ပို့ပြီးတော့မှရင်းနေတယ်ကဘာအစင်မီပညာကြီးကိုသူတို့လက်လန်းမိတယ်ပေါ့အဲ့တော့သူတို့အတွက်ကြတော့အခွင့်အလမ်းတို့ခုနအလောက်ကိုင်းအခွင့်အလမ်းတို့ဆိုတာတွေကလွတ်လွတ်လေးပဲကျွန်တော်တို့လုပ်ငန်းတစ်ခုစထောင်ကျင်နေဆိုလေသူတို့မိဘကငွေကြေးအပြည့်တော်လောက်အောင်ဆက်သွယ်အပြည့်တော်အထောက်ပံ့ပေးနိုင်တော့ညာလေဒီဘက်မှာအပြတ်သက်ကြံနေခဲ့တဲ့လူငယ်အင်အားစုကလည်းအများကြီးရှိတယ်အထူးသဖြင့်နေရလူငယ်တွေပေါ့နော်ကျွန်တော်ဆိုနေရနေမှာဆိုတော့၄နှစ်ခွဲလောက်အလုပ်လုပ်တဲ့အခါကျတော့သူတို့ ਨੇ ပို့ပြီးတော့ရင်းနေတဲ့အခါကျတော့သူတို့မှတော်တော်လေးပြဿနာပေးတယ်ခုမှကဘာမှာ artificial intelligence ဆိုပြီးတော့တော်တော်ကြီးကြေကြေလောင်လောင်ပြောနေတဲ့အချိန်မှာကျွန်တော်တို့လူငယ်တွေကကွန်ပျူတာတော့ဟိုတိပတိမကင်တက်တဲ့လူငယ်တွေအများကြီးရှိသေးရဲ့ဆိုတော့အပြတ်သက်ကကြံနေတဲ့အခါမှာတကယ်တော့တော်တော်ကြီးထားတဲ့အချိန်ကာလကိုရောက်နေပြီပေါ့နော်အဲ့တော့ note ထားဖို့လေကျွန်တော်လူငယ်တွေပြောနေတဲ့အချိန်မှာတစ်ဖက်ကလည်းလူငယ်တွေကိုပဲပြောနေလို့မရဘဲနဲ့ကျွန်တော် enabling environment လို့ခေါ်ရဖြစ်နိုင်လောက်တဲ့ပတ်ဝန်းကျင်နဲ့ဖန်တီးပေးဖို့လိုတယ်အဲ့တော့ဒီနေ့ခေတ်လူငယ်တွေမှာဘာပြဿနာကြုံနေလဲကျွန်တော်မေးလိုက်လို့ရှင်အများစုကြားတတ်တဲ့ပြဿနာတစ်ခုကဘာဖြစ်ချင်မှမသိဘူးပေါ့ passion ပေါ့အဲ့တော့ဒီနေ့ခေတ်မှာ passion ကတော်တော်ကြီးကိုကြည်ကြည်ပြန့်ပြန့်ပြောလာတယ်အင်မတန်လိုအပ်တယ်ဟို passion question ဆိုပြီးဆရာတို့ပြောထားတဲ့ IQ EQ အပြင် passion question ဆိုစကားလုံးတော့ထွင်ပြီးတော့မှသုံးလာကြတဲ့အချိန်မှာကျွန်တော်ဆရာလူငယ်တွေကဘာဖြစ်ချင်လို့ဖြစ်ချင်မှတော့မသိဘူးပေါ့ဘာလို့ဖြစ်ချင်မှမသိတာလဲဆိုတော့အကြောင်းရင်းနဲ့ရှိတယ်။ဥပမာကျွန်တော်ရဲ့ပညာရေးစနစ်ကဟိုစာချက်ဖို့ပဲတွန်းအားပေးတဲ့အခါကျတော့ကျွန်တော်တို့ဒီဘာဖြစ်ချင်လို့ဖြစ်ချင်မှမသိဘူးစာချက်ရင်းနဲ့ပဲတဖြည်းဖြည်းနဲ့ကြီးပြင်းလာတယ်ပေါ့။ဒါကျွန်တော်တို့ကိုယ်တိုင်လည်းဒီပညာရေးစနစ်ရဲ့ထုတ်ကုန်တွေပါပဲ။အဲ့တော့ဘာဖြစ်ချင်လို့ဖြစ်ချင်မှမသိဘူးဆိုတော့အခြေအနေတရက်ကိုကျွန်တော်တို့ကိုယ်တိုင်လည်းဖြတ်သန်းခဲ့ရတယ်။နောက်မိဘတွေကိုယ်တိုင်လည်းဒီလိုပဲစာချက်ဖို့ပဲတွန်းအားပေးတယ်။ကလေးမှဘာဝါသနာပါလဲ။ဘယ်နေရာမှာသူက passion ရှိတယ်လဲဆိုတာသူဖြစ်လူငယ်တွေဆိုမသိကြဘူးပေါ့နော်။နောက်တစ်ခုကကျွန်တော်တို့နိုင်ငံရဲ့တိုးတက်မှုအခြေအနေအရာလဲဟို passion ရှိတယ်ဝါသနာပါတဲ့အလုပ်တစ်ခုတွေ့ရဲဆိုရင်တော့မှလုပ်ဖို့ရခက်တယ်။ဘာလို့ဆိုတော့နိုင်ငံမှာကအဲ့အလုပ်အကန့်မဖွင့်ပြလို့ပေါ့။ဥပမာအပြင်ကျွန်တော်ဘောလုံးသမားဆိုတော့နိုင်ငံခြားမှာ16နှစ်လောက်နဲ့တန်းကြွယ်တရေဖြစ်တဲ့အချိန်မှာကျွန်တော်တို့စီမှာကန်စရာကွင်းတောင်မရှိဘူး။ဘာလို့ဆိုတော့ကွင်းတွေအကုန်လုံး shopping center ဖြစ်ကုန်တာပေါ့နော်။ဆိုတော့အဲ့လိုမျိုးတွေပြဿနာဖြစ်ကြတဲ့အခါကျတော့လုပ်ရကန်ရတာနည်းနည်းလေးဟိုခက်တယ်။ passion ရှိတာတော့မှနိုင်ငံရဲ့အခြေအနေအရအဆင်မပြေတာရှိတယ်။နောက်ပြီးတဲ့အခါကျတော့ကျွန်တော်တို့ passion တွေ့တယ်ထားပါတော့ဟိုအသက်အရွယ်တစ်ခုရောက်လာပြီ၊ဘွဲတစ်ခုရပြီးလုပ်ငန်းကွင်းကိုဝင်ပြီဆိုလဲဟို professional ပီတာဖို့ရခက်တယ်။ဒီနေရာမှာလဲကျွန်တော်တို့ကိုယ်တိုင်ရဲ့အားနည်းချက်တွေလည်းရှိတယ်လို့ကျွန်တော်ပတ်ဝန်းကျင်စနစ်ရဲ့အနေထားရလည်းအများကြီးရှိတာပေါ့နော်ဟိုတခြားဟို professional ဆိုတော့လွယ်လွယ်လေးပြောရရင်ကျွန်တော်တို့ကိုယ့်အလုပ်ကိုအကောင်းဆုံးဖြစ်အောင်လုပ်နိုင်တဲ့လူကို professional ခေါ်ရပေါ့အဲ့တော့စာရေးဆရာဆိုစာရေးတဲ့လုပ်မှာတော့တစ်ဖက်ခန့်ခန့်ကျွမ်းရမယ်ပေါ့နော်ဆိုတော့ဆိုတော့အလုပ်မှာတစ်ဖက်ခန့်ခန့်ကျွမ်းရမယ်ဆိုတော့အဲ့လိုမျိုးတစ်ဖက်ခန့်ခန့်ကျွမ်းကျင်ဖို့ဆိုဘာလို့လဲဆိုတော့ကိုယ့်အလုပ်ကိုဖြောင်းဖြောင်းတန်းတန်းလုပ်နိုင်ဖို့လိုတယ်အဲ့တော့ကိုယ့်အလုပ်ကိုဖြောင်းဖြောင်းတန်းတန်းလုပ်နိုင်ဖို့ဆိုတာကျွန်တော်တို့ထိုက်တဲ့နဲ့ခန်းစားခွင့်လစာပတ်စံရရမယ်ပေါ့မရတဲ့ခါကျတော့ကျွန်တော်ဘယ်လိုမှအဆင်မပြေဘူးအဲ့တော့ကျွန်တော်တို့အစိုးရဝန်ထမ်းတွေအများစုကြီးလိုက်ရင် professional မပီတော့ဘယ်လိုမပီတော့လဲသူ့အလုပ်
to Pemon and I'm alone now. So the child alone, the general cannot tabby or general Sia went alone ever since Nazi Loche. General Suya Lo when Sia went Miazu, Bono, Jag, I know not a teacher, I'm a beautiful ball. A Miazu teacher on professional Mapida, Paloma Bidales or Shene, O Lazara, Massimabu, not to catch a long and quay and the Italian General Buluma, Simabu, not be a catcher or general Sia went and made it to a teacher at the policy machine. Not to Jane, General Tenet, Ne, General Boylon Tello Yabi, not the Jan Nepitabia and Catcher or come up at policy process, come a sheet, come a lower, and a pure, Mapura, Siawani, a little tari, not by my General Chala Yaris, a shiny sheet. Or, but how bad the Siawani of a professional. Professional Bidabo, you are capable. As I'm looking at a choke and Biawalushan or the Lungayu, professional Bidabo or Dota Puru, General Dabione, Chima, Kunaga, Shima, Maru, Siaru, Piotra, Tema, who Senegal, Macomb, Medi Senego, Blue Potter, Dwales, Rehali, Pioja, Shiba, Shiro. Hello, Lungay, General Porta Labu, Lutru, Pagale, hello, you were time your lane, Neboro, Nenelli, Catabo, no? Or say a Yantu Larish, a Lotte Shulash, and Mapadumus, who say to it, they are all like me. I mean, hello, all out and say go taint Ari, what they are Mateo, Dotton, Yolan, Yama, but I'm a Janakuza, Guyogaro, Oma Bebono. As I'm a little general, Saisia, they are in Nesu, and all Lungay in a balloon, Nebulu, time, professional blue pidam, and my saga blue, Piolo, Yabeme, General that goes on the out in Nesu, and I'll leave a time Pioni, Luton, Mayaro Bene, the Lungay to a professional pidare. နိုင်ငံနဲ့တနိုင်ငံတကာနဲ့ရှင်တိုးနိုင်တဲ့လူငယ်တွေဖြစ်လာဖို့အတွက်ကျွန်တော်ပတ်ဝန်းကျင်ကောင်းတစ်ခုဖန်တီးပေးဖို့လိုမယ်ဆိုတဲ့အပိုင်းလေးတော့ကျွန်တော်ဟိုပြောချင်တယ်ပေါ့နော်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ခင်ဗျာဆိုတော့ကျွန်တော်တို့လူငယ်တွေအတွက်အကြံပေးချက်တွေဆွေးနွေးတော့ကျေးဇူးတင်ပါတယ်ဆိုတော့ခုနောက်ဆုံးကတော့ကျွန်တော်တို့ကိုဖူးချစ်ကိုဖိတ်ခေါ်ချင်ပါ
ဥက္ကဋ္ဌအဖြစ်နှစ်ကြိမ်ရွေးချယ်ခံထားတဲ့သူဖြစ်ပါတယ်ဆိုတော့လူသားငယ်တဲ့ကျွန်တော်တို့ခေါင်းဆောင်တွေရာအသိမှတ်ပြုခံရတဲ့ပုဂ္ဂိုလ်လည်းဖြစ်ပါတယ်ဆိုတော့အဲ့ဒါအပြင်မှာကျွန်တော်သိရသလောက်ကသူ့ဘာသာသူစပြီးတော့တီထောင်ထားတဲ့ဒီသဘင်ပညာရှင်တွေအတွက်လူအုံယုံရှိပါတယ်နောက်တစ်ခါသဘင်ပညာရှင်တွေအတွက်သဘင်ရွာဆိုပြီးတော့ကျွန်တော်တို့စပြီးတော့တီထောင်နေတဲ့ကိစ္
ီလိုအနေထားမှာဘယ်လိုမျိုးဥဆောင်မှုလုပ်နေတာလဲပေါ့နော်ဆိုတော့ဒါနဲ့ပတ်သက်ပြီးတော့တော်တော်စိတ်ဝင်စားစရာကောင်းတဲ့အခြေအနေရှိပါတယ်အဲ့တော့ကျွန်တော်တို့ဒီပထမဦးဆုံး round အနေနဲ့ပေါ့နော်ကျွန်တော်တို့ဇတ်သမားလည်းဖြစ်တဲ့အခါကျတော့မှတ်သားစရာလေးကြောင်းပြောပြဖို့ဒါကျွန်တော်အနေနဲ့မေတ္တာရခံကြပါတယ်အားလုံးမင်္ဂလာပါခင်ဗျာကျွန်တော်တို့သဘင်နဲ့ပတ်သက်ပြီးပြောရင်တော့ဒီယောမင်းကြီးစရာပေါ့နော်စာပေဝိုင်းတည့်ရမို့ရက်တရားလောက်ပြောလဲမကုန်ပါဘူးဘာကြောင့်လဲဆိုတော့သဘင်ကအခက်ခဲပေါင်းများစွာနဲ့ကျွန်တော်ကိုယ်တိုင်နှကောင်းရှုံးခံရတဲ့ဘဝနေကျွန်ချစ်တက်ခဲ့ရတော့ဟောဆရာဝန်လည်းပါတော့နည်းနည်းတော့အားနာတာပေါ့လေဒါပေမဲ့ဆရာဝန်တိုင်းမဟုတ်တဲ့အတွက်ပြောတော့ပါကျွန်တော်ရန်ကုန်ဆရောက်လာတဲ့အချိန်ကျွန်တော်နေမကောင်းပေါ့ဆရာကိုရှန်ထွန်းအိမ်မှာနေတဲ့အချိန်စီးထိုးတော့ကျွန်တော်ဘေးနဲ့အမကြွားတာပေါ့လေဒါမင်းသားကဘာညာပေါ့ပြောတော့အဲ့ဆရာဝန်လေးကဗီဒီယိုမင်းသားလားလို့မေးပါတယ်မိတို့ကဆံမင်းသားလို့အမဖြစ်တော့အဲ့စီထိုးပြီးတဲ့ဆရာဝန်လေးကဟွန်းဆိုနှကောင်းရှုံပါဟာကျွန်တော်လည်းဘာမှဘသူ့အမလည်းထိခဲ့အောင်မလုပ်ရဘူးပေါ့နော်ကိုလည်းဘာမှလည်းပြက်ပြားတာလည်းမရှိပဲနဲ့ဒါပေမဲ့သူ့ကိုစိတ်ဆိုးတာမဟုတ်ကျွန်တော်ခုချိန်ကြီးအမှတ်ရတယ်ဆိုတာထားဆိုရင်ငါတို့အလုံးရဲ့အမြင်တစ်ခုဟာဒီလိုရှိပါလားဆိုတဲ့အတီလေးတော့ကျွန်တော်ရတယ်ရတော့ဆရာဝန်နေသဘောကြအောင်နှာခေါင်းမရှုပ်အောင်တော့ကြိုးစားဖို့လိုတယ်ဆိုတဲ့အချက်လေးတော့ဘဝမှာမှတ်မှတ်သားသားဖြစ်သွားတာဗောလေအဲ့တော့ကရေပေါ့ထားပါတော့ကျွန်တော်ရဲ့ဒီကရည်ပဲချက်ကတော့ဇာမင်းသားတော့တိတိကျကျကြီးဟိုဒေါက်တာပြောသလိုတိကျတဲ့ရည်ပဲချက်ပြောပါဆိုကျွန်တော်ဇာမင်းသားဖြစ်ရှင်နေလို့တော့မဟုတ်ခဲ့ဘူးဒါပေမဲ့ကျွန်တော်လေးနှစ်သားတည်းကစုဂါဒီပြိုင်နေကျောင်းနေမှာဆိုကျွန်တော်ကရဲပေါ့မြေကြီးပေါ်လဲကရဲကျွန်တော်လဲပေါ်လဲကရဲပေါ့ဒါပေမဲ့ကျွန်တော်ဖြစ်ချင်တာဆောက်လို့ရေးအင်ဂျင်နီယာအရန်ဖြစ်ချင်အဲကျွန်တော်ဆက်တန်းဆံမွေးအောင်တော့လဲကျွန်တော်ဒီနေပညာပေါ့နော်ဒီစီဗင်နဲ့ပတ်သက်ပြီးတော့တက်တယ်တက်တော့ကျွန်တော်ကလည်းအရန်ချမ်းသာတယ်ပေါ့နော်တစ်လဟို9000လောက်ရှိရင်အင်ဂျင်နီယာဖြစ်မှာ9000ကိုမတက်နိုင်ဘူး
တလငါးရောင်ရှိရင်ကျောင်းဆက်တယ်လို့ရတယ်အဲ့ဒါကျောင်းလာတော့မပေးနိုင်တော့ကျောင်းထွက်ခဲ့တယ်ကျွန်တော်တလလောက်ပဲကျောင်းတက်ခဲ့ပါထွက်လာနောက်မထင်မှဖဲနဲ့ဒီလောကတွေရောက်လာတဲ့အချိန်ပေါ့လေရောက်လာတော့ကျွန်တော်ဘာမှမသိဘူးကျွန်တော်တကယ်ဆက်လောကကိုစပြီးကားတဲ့အချိန်မှာကဒီဘက်မှာကဦးမိုးဝင်းဦးမိုးမင်းနုံနဲ့ဒီတာမီတာပါလေးယောက်ကအင်အားကောင်းနေပေါ့နာမည်လေးအရင်ကြီးနေတဲ့အချိန်မှာ ဒီဘက်မှာကျွန်တော်အင်တန်ချစ်ခင်လေးစားတဲ့ဦးချမ်းသာကတူတုံးရောက်နေတူကြီးတုံးလေးငါးယောက်ကားတဲ့အချိန်ဒီဘက်ကဇက်တဖွဲ့ရကြတော့သူတို့ကပေါ့ဇက်လက်ခေါ်တာပေါ့နော်သူကဇက်ဖွဲ့ပြီးတော့နုပညာရှင်တွေနဲ့ပေါင်းကားတဲ့အချိန်ကျွန်တော်ဒီကဘာဘာအောင်များတင်းဆိုတာဒီကကန်ထရိုက်တာကြီးကခေါ်ပြီးကားတော့ခေါင်းစဉ်ကမြို့ရွှေမန်းသူဗျအငိတ်မှာကျွန်တော်ရေးမင်းသားတမင်လေးတွေထွက်ရတယ် ဟိုတောင်ပြုံးမင်းကြီးနောင်ကရင်ကျွန်တော်အဲ့လိုလေးထွက်ကားရတယ်ပေါ့နော်ရေးမင်းသားခေါ်တာပေါ့ကျွန်တော်ရဲ့လစာ 6,000 ရတယ်တညကရင် 150 ရခါတော့မြို့ရွှေမန်းသူဖိုးချစ်ဆိုပြီးရေးထားတော့ပရိသတ်တွေကယောက်ျားမန်းလည်းမသိဘူးမိန်းမမန်းလည်းမသိဘူးအငိတ်နာမည်ကတော့မြို့ရွှေမန်းသူအဲ့ဒီကမင်းသားကဖိုးချစ်ဒါပေမဲ့ရေးထားတဲ့ကြော်ညာမြို့ရွှေမန်းသူဖိုးချစ်ဆိုတော့မင်းကလေးထင်တယ်လို့လည်းထင်တယ်ပေါ့နော်အဲ့တော့ကားပေါ့ ကတော့ကျွန်တော်ကဗမ်းမသိဘူးကဆိုကတာပဲအပိုက်၄၅၀ကနိုင်တယ်စက်တိုက်ကနိုင်အဲ့တော့ကျွန်တော်ဘသူတွေနဲ့အားယူရလဲဆိုတော့ကျွန်တော်စိတ်မမဝင်စားတာအဲ့တော့ကိုတရားတင်ဆိုတော့ပေါ့အခုအရန်ရဟောနဲ့ကိုတရားတင်ဆိုကျွန်တော်ချေးစုရှိတယ်နောက်ကိုရဲအောင်တို့ကိုအောင်ခိုင်ကြီးတို့နောက်မတ်မေတန်မဆင်တို့ပေါ့နော်သူတို့နဲ့ကြော်ညာပြီးကျွန်တော်တွဲပြီးတော့ပွဲထုတ်တာပေါ့ အမှန်တော့ကျွန်တော်ပွဲထုတ်တယ်ဆိုတာထက်ကန်ထရိုက်ကလည်းပတ်စံရအောင်ရှာရတာဗျာဟိုကစက်ကြီးနဲ့ကအဲ့တော့ကျွန်တော်ရှိမှဘာကကအတရားကျန်ဆိုထောက်ပါဗျို့ပြောမေးတော်တော့ကွာကျွန်တော်ဘာကကကိုအစင်မပြေတာသူကကျွန်တော်မျက်နှာမြင်ရင်ကိုလေးကိုခင်းနဲ့ထူးချင်နေလားမသိဘူးအဲ့တော့မဟုတ်ကျွန်တော်ပွဲကားတယ်ဘဝပြောတော့တောင်းပန်ပြီးကားတာခဏနေပါဦးကျွန်တော်ကားပြရစီလူလဲလူငယ်ပဲရှိတယ်16 တော်တော်ကြီးတော့လေမခံနိုင်ဘူးပေါ့ဗျာအမှန်တော့လေဘလို့ဟိုခံနိုင်ရေးဆိုတာလေးလက်မရှိတာပေါ့အကပါဗျို့တော်တော်ကွာတရားတင်ဆိုထောက်ကွာဟဲ့မင်းမကြည့်ချင်ဘူးစင်းအဲ့တော့နှစ်ရက်လောက်တော့ကားတယ်အစဲခံဆိုခံနောက်ရက်ကျတော့ကိုတရားတင်ဆိုအကူကြီးကျွန်တော်အကူကြီးပေးပါအောင်ကိုကြီးလုပ်ပါအောင်တာပါဖြစ်လို့လေအကူကြီးတို့ကျွန်တော်တစ်ချိန်လုံးကြီးတိုင်းဖြစ်နေတယ်ကိုကြီးပေါင်းဆို တို့လည်းဘာကူညီရမှန်းမသိဘူးလေသူ့အနုပညာနဲ့သူ့လာအဲ့တော့ကဲဆိုဆိုဆိုသူတို့ရှေ့ရဆူခိုင်းလိုက်ပြန်ရောဆိုပြီးတော့ရင်တယုံလုံးပြိတ္တကပြန်တော့လာလူလေးစကားအောင်လောက်ကြံခဲ့တာအဲ့စကားအောင်ထဲမှာမူးပြီးအိမ်သာသုံးအောင်လောက်ပါသေးတယ်ကြည်လင်းကြည်ဘူးအိတ်တာမနဲ့မိုးလေးနဲ့ဒီနိုးကိုမရအောင်အဲ့အဲ့လူနဲ့ကျွန်တော်မိုးလင်းအောင်ကနောက်တော့ကပုံစံပြောင်းပြန်ရောဘောနော်ကဲကျွန်တော်ရှေ့ရ
โอ้เลยดีกว่านี้อ่ะเปล่าโอ้เส้นไกลเลยเส้นนี้ก็มาหมดแล้วกว่าสูบีหมดตัวเลยเดี๋ยวบอกว่าโอ้รอกูรอหมดแล้วว่าจันโอรออาบีมุดอยากไปหมดจีกูไม่จีอ่ะไม่จีเสียแล้วก็ไปรอมาตั้งนานตัวเลยก็อยู่น่ะเส้นเนี่ยจันโอพี่วิราลีดูจีลาเรนิทาลีตุยอ่ะไปไอ้ตัวเนี่ยจันโอนุบิญญาเส้นเนี่ยป้องกันเลยน้องนี่ก็สาบีปกุพยาบุรุษชิมอโรจันโอเปลี่ยนบ้านนุบิญญาเส้นมาปารวยจันโอเดียวเทคนอันเนี่ยจูซาจีจ้ะ โอ้พี่ว่าอันนี้แบบเนเน่เลยเจ้าเดชสุดยอดไปนี่บ้านจันโอเนเน่สาจูซาลีดาเลี้ยงเต้นรูปพี่ว่าเราช่วยมันตัวเป็นปริตกาจันโอเล็บีสุดวิดามทุยสัมผัสตัวเป็นปริตกาเลยตีองค์กันเนี่ยจันโอยูเนียวขนาดลีดองลามลีลาวอะลูอะลูอะลูบาปี้อะไรส่อสับเวมจีบูเดสับเวสุยมาลาเดตู้ปริตมาหูเดปริตดีบอนเตียวเช่นเตียวเช่นเนี่ยสุยเนี่ย ไปกากี้อะไรเอ้ยรอเอาลงเนี่ยทีวีดาวไอ้ชิมาบ้าพี่ลาเลยสิรอเงี้ยบ่เมนมีกายโจไลด้าดิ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 
Min the meat of Majida, yeah, the Yojali, Mena, Bedu, Mamaji. General Balo Alezuro. Eightima, Shumawa Nizura, Kunin Janu, Kugonjo, Yangu, Omini Chimbo. Take off your Maka and Maturu, Yaman made it that we sang eight in it. Mayo, Pian Vidulara. General Jumbina Lingi and Oda, Unin Yanji has a Mion Giare, Boa. Sang eight in it, the gay who can strike the jar, Yaman made in it. Sangai sih, nampak kau ini ni sih lula deh cembo. Jangan lupa nampak mangrove thay ni, berdua kalau mudai. So, kau siapa yang sazi cina boleh ya? Kau di lu awmian cina kajaro. Jangan aku orang, bermuncul cina boleh jangan yau papa. Tu alat di, semua bani awmian o, tu luji awmian, mana lima, semua tu ni awmian lu kau hasilbi. Tu, tawon pilih tu. Tu alat sedah zat siapa dah? Tu tawon you are. Tu alah si ni wahku nama leh. Tu tawam bilai rumah, tapi biang tu berchan dia tisin sahaja ni ada. Tapi me tu ye siapa, mampir biang lom eh, jangan jujur sih ma. Tu mampir biang lom eh kuasa si ni, jangan leh taybuat tay tu lukai na biar naya ubiya agara. Pagong kongso jangan di pagong ni kongara. Si ngaya nau ngaya sahaja biembo, di cilau di tanangbo. Di lom tu boku tu mian tak kau kaya, jangan ngaku lo sedekah kaya na, syakut tuhel. Aduh, saya pun sama, balu leso. Kau ni jangan lu kusheru si dia. Terus kau biro, na bawa aku yai mes biro, biro. Nenek ini mesti dia sentibo. Biro terlalu iu tu aro. Terlalu iya le, na bawa aku makau dah, na bawa aku balu dah le. Anjay mes dia. Mena milu kamera, mau jono mena wabo karo. Tu ale limisi mabo biar terus terlalu iya. Ngui dah lau bekong jaga kanai mes lu biro. Aikeka ngui ni jono sesi deh. Lau kumare, jono esai biro kuiyai de, kumbi aku biaya ramono, aku kuiu terlu yu pilihar. Ero, mana cuma suru balu ale suro, jono mana segabio ini, kamera rema, terus cijine, lusino kunjeng jani bau, nakar ha. Jono cibe suri next, lalu malai di ni tu ni licau sih nado ama. Tiada biaya le. Dusun orang ni bayu bo, lencho tacho korah bo, na bado masuk ye. Kebiol le bang ke seinu esu, kunjinya biol jono lay biol. Tunggu aku combine dua deh hari, mian mian jual. Kasar dole jono sedah suro, jono balu le jo. Kupare ya tu ne dua deh aji sedah. Kuji besu cium masuro, di lumiu sebiro, na bado aku ibo. Tapi aku cini di cudo miliari marang siwar. Na bado ane nying neu, makui puji nying nying lu kujarung si dire. Nampak apa? Air kuih leter lah yo. Agak kau nak biar nubi nyak kuih bo. Cepat kama. Anu saya kong lo ambo. Di kuih ya pidululu jauh. Tuh saya mian pih dua lalu mati bo. Biang dua. U belau di biang leter lalia wawa u sesalu. Cenoh melima buai karo. Ludiau ka. Nee dah intemi dasulun keliba bare. Kane sakaran yari lalabi yo. Tuh yang laut temen zafid. Jenol le jauh dah, malai bu, pema le biar le matu. Lu bawa ya, kami ada memang juga. Jenol ni lu dong, mabioti, nama piao muzo, bawa biar lu le, tipu gue ya. Tanya lau jah, ana biro, biar aku iu kau, lai doa. Tiga ade, jenol temen juga. Saat hari ni le puni buat jah, mian ibe cuci jah bu. Tapi gue le nenek bawa ya, nenek le hutu di dub. Jenol le lujar le roti mandi dah bu, zonki nak kau makan dah bu. Hari ni saat ni le cima. Tak puji sahbi dia tay sur. Hei, ane leh dekam malam mimbu boh, bener puji sahbi dia tay lepo. Piro madua like out lah biaro. Nama di nabadua kui kopi kui yari. Akan tunga zalau tetaji. Cepat leh madiu. Eh, balai suro. Kami aku di yang kau nanti dia dia aku kami tongci bipu arah di macam lu yang na kami aibesan esau dah rabi ada. Kau ceno terlalu ini macam biji lo kui ngarang lo bekon dia dua sedih lo piang bibi. Eh, temi mesah saro malu lu, tabe piang ro malu lu, kuwa lu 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 apa malai jawab dia jawab jawab dia. Eh, apa biasa naro? Padu ma malu dia cima ceno lu di na bawa kuiu. So so nong zada bo cici macam biasa yang kongja kami terlalu dia cima. Pianari respon aro, iya bono. Cuma esaji, tetapi nataungan ni ma, nasa ngadi hu, aku ya sabi dah. Kau mian lain macam tu, no? Nampi.
တော့ဒီအစည်းအဝေးနဲ့ပတ်သက်တဲ့တိဆောက်တဲ့ကိစ္စတော့ကျွန်တော်နောက်တစ်ပိုင်းမှာကျွန်တော်တပင်တုကိုစားကျွန်တော်ပြောချင်ပါတယ်တော်တော်ချုပ်တဲ့လို့ပါနောက်ယဉ်ကျေးမှုရစိန်ခေါ်မှုတွေကိုလည်းကျွန်တော်တင်ပြချင်ပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်နိုင်ငံမှာယဉ်ကျေးမှုရရုပ်ဝတ္ထုရအရင်ကြီးစိုးရင်စရာမရှိဘူးလို့ထင်ရပေမဲ့ဓာတ်ဝတ္ထုရတော့တနိုင်ငံလုံးတွေရိုးရယဉ်ကျေးမှုဟာစိုးရင်စရာရိမ်မက်တိမဟုတ်ပါဘူးကြောနေပါပြီဒါလေးကျွန်တော်ပြီးရင်တင်ပြပါမယ်ကျေးဇူးတင်ပါတယ်ဆရာခုလိုစိတ်ဝင်စားဖို့ဖြစ်အောင်တင်ပြသွားတာကျေးဇူးတင်ပါတယ်ဆိုတော့အဲ့တော့ကိုဖိုးချင်းနဲ့ကျွန်တော်စကားပြောပြတဲ့ခါကျတော့ကျွန်တော်တို့နိုင်ငံမှာအခုချိန်ထိသဘင်ဥပဒေဆိုတာမရှိသေးပါဘူးဆိုတော့အဲ့ဒါနဲ့ကျွန်တော်လည်းနားမလည်တော့မေးပါတယ်သဘင်ဥပဒေဘာဖြစ်လို့လိုအပ်တာလဲပေါ့ဆိုတော့အဲ့တော့ကျွန်တော်တို့ဒုတိယပိုင်းမှာဒီကိစ္စတွေမူဝါဒဆိုင်ရာကိစ္စတွေဆက်ပြီးတော့ဆွေးနွေးဖို့ရှိပါလိမ့်မယ်ဆိုတော့အဲ့တော့ကျွန်တော်တို့ဒီပထမပိုင်းဆွေးနွေးပွဲမှာတော့အချိန်ကိုကျွန်တော်ကစကားမပြတ်စကားအလျင်မပြတ်စေချင်လို့ကျွန်တော်တို့အချိန်ပိုယူသွားတဲ့သဘောမျိုးဖြစ်ပါတယ်။ဆိုတော့ဒုတိယပိုင်းဆွေးနွေးပွဲမှာတော့ကျွန်တော်တို့ဒီထက်နည်းနည်းလေးအချိန်ချုပ်ပြီးတော့လိုအပ်တဲ့ကိစ္စတွေကိုပို့ပြီးတော့ဆွေးနွေးကြဖို့ဖြစ်ပါတယ်။အားလုံးကျေးဇူးတင်ပါတယ်ခင်ဗျာ။အဲ့ဒါတော့များရှင်။အခုကျမတို့ဒီဘက်ဘေးပေါက်တွေအကုန်လုံးဖွင့်ပေးပါမယ်။ကျမတို့ကော်ဖီနဲ့မုန့်နဲ့အခမ်းပါမယ်ရှင်။နော်တော်ဝန်ထမ်းတွေကလည်းအဲ့ဒါတို့များပုံမမြန်ဆန်စွာနဲ့အဆင်ပြေစွာစားသုံးနိုင်အတွက်ကူညီပေးဖို့အစီအစဉ်ရှိနေပါတယ်။ကျမတို့မိနစ်20အချိန်ပေးပါမယ်ရှင်။မိနစ်20ပြည့်ရတဲ့ကျမတို့အကုန်လုံးမိကုန်းတွေပြန်ကောက်ပြီးပွဲစားပါမယ်။ဆရာတော်ဖခင်များကိုတပည့်တော်မှနေစွန်းကပ်ဖို့အတွက်ကိုလာရောက်ပြီးတော့ပင့်ဆောင်ပေးပါမယ်ဖခင်။